ပရိသတ်များအားလုံးမင်္ဂလာပါရှင်။ခေနာထိမှန်ချန်နယ်ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကစာရေးစရာမေကျော်လွာရေးသားထားတဲ့တင်မင်းတမန်သာတိုင်းဇာတ်လမ်းအစားဆုံးကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။တင်မင်းတမန်သာဆိုတဲ့နာမည်ကိုကြားရတဲ့တိုင်းလောကသားတိုင်းချက်ချင်းသတိရသွားတဲ့အရာတစ်ခုကချက်သွေးအောင်တင်မင်းတမန်ဖိတ်စာဖြစ်ပါရစေ။တနည်းအားဖြင့်ထိုဖိတ်စာကိုတိုင်းလောကမှာတင်မင်းခေါ်တန်လို့လည်းခေါ်ဆိုကြပါရစေ။တင်မင်းတမန်ဖိတ်စာကတလအတွင်းလာပြီနီနဲ့လက်ွယ်နီနှစ်ခါပေါ်လာလေးရှိပြီးတော့တင်မင်းတမန်ဖိတ်စာလက်ခံရရှိသူတိုင်းအစအနပျောက်ဆုံးသွားကြပါတယ်။ဒါကြောင့်တင်မင်းတမန်ဖိတ်စာကအဖြစ်အောင်တိုင်းလောကသားများတည်းမဟုတ်ဘဲအနောက်ရောက်တိုင်းလောကသားများအတွက်ပါတင်မင်းခေါ်တန်ဖြစ်နေရခြင်းဖြစ်ပါတယ်။ဥပေမျိုးရှိဒါနဆိုင်ကတိုင်းလောကအတွင်းဒါများထပ်ပေါ်လာတဲ့မူလဘူတနေရာတစ်ခုလို့ဆိုရရပါတယ်။ပြဲမကင်ဒါများသာမကအမျိုးမည်မသိတဲ့ထူးဆန်းတဲ့ဒါရပေါင်းများစွာကဒါနဆိုင်ကနေအဆက်မပြတ်ထပ်ပေါ်နေပါတယ်။ယနေ့ကတော့ဒါနဆိုင်အဖို့အမောင်ခွင်းကြတဲ့နေရက်တစ်ခုလို့ဆိုလို့ရပါတယ်။အကြောင်းကဆိုင်ဝင်ပေါက်တကားဝမှာတင်မင်းတမန်ဖိတ်စာရောက်ရှိနေတော့ကြောင်းဖြစ်ပါတယ်။တင်မင်းတမန်ဖိတ်စာကလူတိုင်းမြင်တာနဲ့ချက်ချင်းသိနိုင်တဲ့အဓိကအရာကချက်သွေးရောင်အစင်းရှိတဲ့ဖိတ်စာရဲ့အယောင်ဖြစ်ပြီးတော့တခြားထူးခြားလက္ခဏာတစ်ခုကတော့ဖိတ်စာပေါ်မှာရှိတဲ့တင်မင်းတမန်ဓာတ်ဆိုတဲ့နာမည်ဖြစ်ပါတယ်။တင်မင်းတမန်ဓာတ်ကိုနမေတာကြားရပြီးတော့ဘသူမှမတွေ့မမြင်မှုကြပါဘူး။နတ်ဆိုင်အတွင်းအီယာမပတိကားချက်တစ်ချက်ရှိမှအသက်40ခန်းရွယ်တားနာတဲ့လူတဦးကလက်နောက်ပြက်ပြီးရက်နေပါတယ်။သူ့ရဲ့အကြီးကပတိကားပေါ်မှာကြောက်ရွံ့နေပါတယ်။ပတိကားထဲမှာစိမ့်လန်းစုပြေလှပတဲ့တဘာဝရှုခင်းများအတွင်းကြက်စားနေကြတဲ့သမင်၊ရုံ၊ငှက်ကလေးများအုံဖွဲ့ထားတဲ့ပလူရှင်လူငယ်တဦးရဲ့ပုံကိုရေးဆွဲထားပါတယ်။ပတိကားကအသက်ဝင်နေရဲ့အလားလူငယ်ပလွေတိမုံနေစမှာတရိတ်ဆိုင်များကမြူတူပျော်ပါနေတဲ့အသွင်ကိုဟန်ယူထားပါတယ်။တင်မင်းတမန်ဖိတ်စာတင်မင်းတမန်သာဒါနဆိုင်သခင်ဟုန်ချီကုန်းကတီးတို့ရေရွတ်လိုက်ပါတယ်။ဝမ်းရည်ဝင်လာခဲ့ဟုတ်ကဲ့သခင်ကြီးတက်လက်ပိုင်းရွှေခန့်ရှိတဲ့အနေရဝစ်စုံအပြည့်ဝစ်စင်ထားတဲ့လူတူကအခန်းထဲဝင်လာပြီးဟုန်ချီကုန်းကအယူသိပေးလိုက်ပါတယ်။ဒီညအားလုံးကိုတရိတ်ရှိရှိနဲ့ကျူတင်ပြင်ဆင်ထားဖို့လိုတယ်။ဘသူမှတက်တက်လို့မဖြစ်စေနဲ့။ဘသူမှမပြောက်သွားစေနဲ့ဘသူမှအသက်မခံရစေနဲ့တခင်မကြီးတို့ရရောသူတို့ကိုတော့လောလောဆယ်အတိမပေးသေးပဲရွှေပြန်လွားဆိုင်ကိုခဏတာပို့လိုက်တင်မင်းတမန်သားကငါးတွဲရောက်လာတာပဲတိုင်းလောကတစ်ခုလုံးကတော့မရင်ဆိုင်နိုင်တဲ့တင်မင်းတမန်သားဘလောက်ကောင်းမွန်လဲဆိုတာငါလေးကြည့်တင်မိတာသူတို့ကိုရွှေပြန်လွားဆိုင်ကိုမိငါတော့ပို့လိုက်တခင်ကြီးသားကဝင်းရင်ကနေနေတုံဆိုင်တုံဆိုင်ဖြစ်နေပါတယ်ဘာလဲမိငါငါစကားကိုတော့နားမထောင်ချင်ဘူးလားထွက်သွားစမ်းဟုတ်ဟုတ်ကဲ့ပါဟိုချီကုန်းရဲ့မျက်နာထက်မှာခါးသေးတဲ့ပြုံးတစ်ချပ်ပေါ်လာခဲ့ပါတယ်ညာချိန်ကတဖြည်းဖြည်းစိုက်ကရောက်ရှိလာပါတယ်လေပြေလေးနည်းများကတီအီတိုက်ခိုက်နေပါတယ်ကောင်းငင်ပြင်ကြီးမှာလာပညာဖြစ်တဲ့အတွက်နူးနစ်ပမာဖြူစွတ်လုံးဝင်းနေတဲ့လာမင်းကြီးနဲ့အတူတဖိတ်ဖိတ်တောက်ပနေတဲ့ကောင်းကင်ရဲ့အထင်ကရကျေတာရများနဲ့လောကမြေကြီးကအလင်းပေးဆောင်နေပါတယ်တီအီတိုက်ခိုက်နေတဲ့လေပြေလေးနည်းများကအနေရရဲ့ရှိပြင်းနမိတ်လို့ဆိုရတော့မြောင်ဖြစ်နေပါတယ်။ညပေါ်ပြီးညလာတာနဲ့အမျှပဝင်းကျင်ကပုံမတိတ်ဆိတ်လာပါတယ်။ဒါပေမဲ့ဒါနဆိုင်အတွင်းမှာအဆောက်အအုံများစွာရှိနေပါတယ်။အဲ့ဒီချိန်မှာပဲအနေရဝစ်စုံဝစ်စင်ထားတဲ့လူတဦးကဒါနဆိုင်အနာကိုရောက်ရှိလာခဲ့ပါတယ်။သူ့ရဲ့ခုဖို့ပညာကဘလောက်ကောင်းမွန်သည်ဟူသည်ကတာမန်လူများရဲ့အမြင်မှာအလင်းတန်းများရွေလျားနေတဲ့ပမာဒါထင်နေရပါတယ်။လူငယ်ကဒါနဆိုင်ဝင်ပေါက်အနာသို့ရောက်ရှိလာခဲ့ပါတယ်။သူကောင်းပေါ်မှာဒါနဆိုင်လိုရွှေရောင်စလုံးများနဲ့ရေးသားထားတဲ့စိုက်မုတ်တစ်ခုရှိနေပါတယ်။ဒါနဆိုင်ရွှေလိုက်ဆန်းတကားပွင့်သွားတဲ့တပြိုင်တည်းအဆောင်လေးကချက်ချင်းရောက်လာကြပြီးသူ့ကိုဝိုင်းရံထားလိုက်ကြပါတယ်။အနေအဝတ်စုံတဲ့လူကမျက်နှာဖုံးတက်ထားတာကြောင့်ဘသူဘဝဖြစ်မှန်းတော့ဘသူမှမတွေ့မြင်နိုင်ကြပါ။မျက်နှာဖုံးအောက်ကလောင်ပြောနေတဲ့အမှုရတစ်ချက်ထွက်ပေါ်လာပါတယ်။မင်းတို့ကငါအစင်မဟုတ်သေးဘူး။လီတိုးတန်တစ်ချက်ထွက်ပေါ်လာတာနဲ့အဆောင်အလုံးလဲကျသွားပြီးတော့လူငယ်ကဒါနဆိုင်အတွင်ဝင်းပေါက်နားကိုရောက်ရှိသွားပါတယ်။သူ့ရဲ့ဓာတ်ချက်များကဘလောက်မြန်ဆန်လဲဆိုတော့အချိန်ကစက္ကန့်ပိုင်းများသာကြာမြင့်ခဲ့သလိုဓာတ်ထုတ်လိုက်တာကိုလည်းဘသူကမှမမြင်ခဲ့ရပါ။ဝင်လာခဲ့ပါ။ဒါနဆိုင်အတွင်တပိတ်ပိတ်တောက်ပနေတဲ့မူးပြန်ရောင်ဓာတ်တလက်ကိုဟုန်ချီကုန်းကင်ဆောင်ထားပြီးအနောက်ဝေလူအားစိုက်ကြည့်နေပါတယ်။မင်းကတင်မင်းတမန်သားဖြစ်မယ်။ဒါဆိုခမားကဟုန်ချီကုန်းပေါ့။ငါနားမလဲဘူး။ငါတို့ဒါနဆိုင်ကမင်းနဲ့ဘာတစ်ခုမှအရှုပ်ရှိမရှိဘူးမင်းမလုံးကတော့တက်ချင်နေရလေမင်းကတော့တက်ချင်ရတဲ့ရွေးချက်ကဘာများလဲ
မင်းမတခြားပါရွေးချက်တွေရှိသေးလို့လဲတမင်းတမန်သားရဲ့နှာခေါင်းရှုပ်တံကထပ်ပေါ်လာခဲ့ပါတယ်တိပိသားလူတယောက်ကအဲ့ဒီလောက်ထိသိစရာလိုသေးလို့လားကောင်းပါပြီလေကျုပ်ခမည်းရဲ့ဆန္ဒတစ်ခုကိုတော့ဖြည့်ဆည်းပေးလိုက်ပါမယ်ကျုပ်ရဲ့နာမည်ကကျန်းနဲ့ကျုပ်နာမည်ကိုတော့ကျန်းဆောင်ရွေးလို့ခေါ်ပါတယ်ကျန်းကျန်းဆောင်ရွေးဟုန်ချီကုန်းရဲ့မျက်လုံးအစုံကပြုကျဲသွားပါတယ်။မင်းကချမ်းမြူယူ။အလင်းနဲ့တစ်ချက်အလင်းဖျားသွားပြီးတင်မင်းတမန်တာချမ်းဆောင်ရွေးကပျောက်ွယ်သွားပြီးဖြစ်သလိုဟုန်ချီကုန်းရဲ့ပြုကျဲတဲ့ခေါင်းမှာချမ်းမြိန်ပေါ်သို့ပြုတ်ချသွားပြီးသူများကဒီရီစီတောင်းလာတလဟောထလာတော့တယ်။သူကမသေးသေးခင်မှာအလွန်တရာထိတ်လန့်ဖွယ်ကောင်းတဲ့အရာတစ်ခုကိုကြားခဲ့ရတဲ့ပုံဖြစ်နေပါတယ်။ညကမောင်းမိုက်နေစေကမို့လာမင်းကြီးရဲ့အလင်းရောင်ကနေရာတိုင်းနေပါဝေးပြန်ကြရောက်နေသေးတာကြောင့်လောကကြီးကလင်းဝင်းနေပါတယ်။ကျန်းဆောင်ရွေးကတောအုပ်တစ်ခုကိုဖျက်ချော်လာပြီးတဲ့နောက်မှာကန်းဆန်နာကိုရောက်ရှိလာပါတယ်။အဲ့ဒီနောက်ကန်းဆက်ကိုအတန်ကြာငေးမောကြည့်နေပြီးမျက်နှာဖုံးကအသာရဆွဲချွတ်လိုက်ရမှာညွတ်ညွတ်ဤဖက်နေတဲ့လူသက်သမားလိုမထင်ရတဲ့မိမဆန်ဆန်ချော့မော့ခန့်ညားလာတဲ့မျက်နှာလေးကပေါပေါလာခဲ့ပါတယ်။ဖေဖေမေမေဒါသူ့ကိုတတ်နိုင်ခဲ့ပြီ။နောက်တယောက်ဘာသူဖြစ်မလဲ။ကျန်းဆောင်ရဲ့စိတ်ထဲပေါက်ပေါက်လာတဲ့နောက်တစ်ယောက်ကတော့တိုင်းလောကရဲ့နာမည်ကြီးတိုင်းကိုင်းခုနှစ်ကိုင်းထဲမှာပါဝင်ပြီးအဖြူရောင်ကိုင်းချုပ်ကြီးဖြစ်တဲ့ခုံတုတ်ကိုင်းချုပ်ကြီးတူလီဆန်ဖြစ်နေလျော်တယ်။ချင်းကြီးငါ့ကိုဆောင်ပါ။ငါလက်စားချိတ်ပြီးရနဲ့နေ့ကိုဘယ်တော့မှမခွဲတော့ပါဘူး။ကျန်းဆောင်ရဲ့မျက်နှုံးဆုံးမှာမျက်ရည်စားများကဗားပြင်ပေါ်သို့တတူတင်စီးကြလာပါတယ်။သူမှာပြစ်ထားလို့မရတဲ့သူနဲ့အတူအိတ်တူပုံများဝေမျှခန်းစားပေးခဲ့တဲ့အချစ်အဆောင်ချစ်သူတူရှိသလိုသူမိဘများအတွက်လည်းလက်စားချေပေးရမယ်အကြီးမားဆုံးတာဝန်တစ်ခုရှိနေပါတယ်ချင်းကြီးဆိုတဲ့သူကတော့ကွယ်လွန်သွားတယ်သူ့ဆရာဖြစ်သူရဲ့တဝူးသီးသောသမီးဖြစ်တဲ့ကြောက်ချင်းကြီးဖြစ်ပြီးတော့ငယ်စဉ်ကလေးကသူနဲ့အတူပညာသင်ဖတ်သင်ဖို့ဆရာတူအမားလိုလည်းဆိုရရပါတယ်ကြောက်ချင်းကြီးကသူ့ထက်နှစ်နှစ်ကြီးပါတယ်ကျန်းဆောင်ရဲက17နှစ်ပြည့်ပြီးတဲ့အခါမှာကြောက်ချင်းကြီးမှာ20ပြည့်နေပါပြီတိုင်းလောကတစ်ခေလုံးမတိကြတဲ့ချက်တစ်ချက်ကတိုင်းလောကရဲ့အလှနမိမယ်သုံးပါးထဲမှာနမတိအလှနမိမယ်ဘွဲကိုပိုင်ဆိုင်ထားတဲ့ကြောက်ချင်းကြီးကတော့နမေကြီးအညာတာကင်းမဲ့ရက်ဆက်တက်တဲ့တင်မင်းတမန်ဒါချန်းဆောင်ရွက်ရဲ့အကြီးမားဆုံးအားနည်းချက်ဖြစ်နေပါတယ်။နောက်တနေ့မနက်မှာဒါနတ်ဆိုင်သခင်ကြီးလောက်ကြံခင်ရတဲ့တရင်ကတိုင်းလောကတခွင်လုံးတော်မိပမာပြန့်ကျဲသွားလျော်ရတယ်။တင်မင်းတမန်ဖိတ်စာကိုလူတိုင်းပုံပေါ်ကြောက်ရွံ့လာကြသလိုဒူးဆိုက်ပြမှုများကျူးလွန်တက်တဲ့သူများပင်မတော်တဆတင်မင်းတမန်ဒါနဲ့ပတ်သက်သူများအားပြမှုကျွလုံမိသွားမည်ဒီလိုဆိုရင်စိတ်များနဲ့မကျွလုံရတော့ပါတင်မင်းတမန်ဖိတ်စာကဖြူရောင်တိုင်းလောကသားများသာမကအနှဲ့ရောင်တိုင်းလောကသားများပါမချမ်းစိုးရင်လာကြပါလေဒါကြောင့်တိုင်းလောကတွေ့ဆုံဖို့အားတိုင်းလောကဥရှောင်မှာစပြီးဖိတ်ကြားရပါတော့တယ်ကျန်းနံမြို့ကျန်းနံမြို့ကတရုတ်ပြည်မှာကြီးရဲ့လူနေထူထပ်တဲ့မြို့တစ်မြို့ဖြစ်ရာတာမန်မြို့များထက်နာမည်ကြီးပြီးကုသန်းရောင်းဝယ်ရေးစီးပွားရေးပြည်ရင်းပြည်ပပို့ဆောင်ဆက်သွယ်ရေးဖွံ့ဖြိုးတောက်နေတဲ့မြို့တစ်မြို့လည်းဖြစ်ပါတယ်။ဒါရီနာမကကျန်းနံမြို့မှာနမေကြီးတီလီဂိုင်းကြီးရှိနေရာတိုင်းလောကသားများတက်ပြန်မကြခြေချင်းလိမ်ပြီးစီကားတဲ့မြို့တစ်မြို့လို့လည်းဆိုရရပါတယ်။တီလီဂိုင်းလို့ခေါ်တဲ့တရောင်းစားဂိုင်းကြီးရဲ့အစည်းအဝေးခန်းမအထက်မှာလူအနည်းငယ်စုဝေးနေကြပါတယ်။ထို့သူများထဲမှာပါဝင်ကြတဲ့သူအလုံးကနမေကြီးပုဂ္ဂိုလ်များဖြစ်ပါတယ်။ရှောင်းလင်ဒုတိယဆရာတော်ဂိုင်းချုပ်ဝူတန်ရသေးကြီးခွန်းလုံဂိုင်းချုပ်ခုံတုံခိုင်းချုံဝါဆန်းခိုင်းချုံဝါမီခိုင်းချုံနဲ့တီလီခိုင်းချုံသာမကအနှဲ့ရောင်ဘတ်တော်သားများဖြစ်ကြတဲ့သွေးမိတ်စာခိုင်းချုံအရေးတထောင်ခိုင်းချုံဝေလာငါခိုင်းချုံနဲ့တိမ်မြန်ခိုင်းချုံတို့အစားရှိတဲ့တိုင်းလောကရဲ့ဒိဋ္ဌိတဲ့ထေတိတိုင်းပညာရှင်များစုဝေးနေကြပါတယ်။ဒါအပြင်တိုင်းလောကနမိမေသုံးပေါ်လည်းရှိနေကြပါတယ်။နမတ္တနမိမေကမျက်နှာကိုဇာဘဝနဲ့ဖုံးလွှမ်းထားပါတယ်။ဇာဘဝထဲမှာသူမရဲ့မျက်နှာကအနေငယ်မတတ်မတာဖြစ်နေပါတယ်ဒီနေ့တုတ်အားလုံးကိုခေါ်လိုက်ရတာကလက်ရှိတိုင်းလောကမှာတောင်ကျန်တက်ဖြတ်နေတဲ့တင်မင်းတမန်သားအကြောင်းသိစေချင်လို့ပါမကြသေးခင်ကကျုပ်တို့ရဲ့ဌာနဆိုင်သခင်ကြီးအသက်ခံရပါတယ်ကျုပ်လက်ထောက်ပြုတ်ပုံရာဆိုရင်ဆိုင်သခင်ကဓာတ်ချက်တစ်ချက်ထဲနဲ့အသက်ခံရတာပြီးတော့သူ့မျက်နှာအမူအရာကြပြောရရင်မသေးခင်မှာထင်းလန့်စရာကောင်းတဲ့အရာတစ်ခုကိုကျုံနေခဲ့ရတယ်လို့ပဲခန်းကျုပ်တို့ရောဒီကိစ္စကိုဘယ်လိုထင်ကြလဲစကားဆပြောလိုက်တဲ့သူကတီလီခိုင်းချုပ်ဖြစ်ပါတယ်။ဒါနဲ့ဆိုင်ရင်တခင်အသက်ခံရပြီးတဲ့နောက်တီလီခိုင်းချုပ်ကလက်ထောက်ကိုဆိတ်လို့ဆစ်ဆေးခဲ့ပါတယ်။ဒါပေမဲ့တင်မင်းတမန်ဒါရဲ့အချက်လက်များကိုတော့စန်တီမီတမြင်စာများပင်ခမန်းနိုင်တဲ့မရှိခဲ့ပါဘူး။ဒီလူကမကောင်းတဲ့ရည်ရွယ်ချက်နဲ့လူသက်ညီမကိုပဲကြောက်ကြောက်မိတာ
ူတက်နေတဲ့လူတွေကတိုင်းလောကအထင်ကြီးရပုံကိုယ်တွေပဲသူတာမကောင်းတဲ့ရွေချမ်းနဲ့တက်နေတာမဟုတ်ဘူးဆိုရင်ဖြစ်နိုင်တာတစ်ချက်ပဲရှိတယ်ဒီလူတွေကသူ့ကိုတစ်ခုခုဖြစ်အောင်လုပ်ခဲ့ကြလို့ပဲဝူတန်ကိုင်းချုပ်ကထောက်ပြလိုက်ပါတယ်အလုံးကကောင်းကြီးပြလိုက်ကြပါတယ်ဝူတန်ကိုင်းချုပ်ပြောတဲ့စကားကအတော်လေးမှန်နိုင်ပါတယ်ကိုတော်တို့လောကကအပြစ်မဲ့တဲ့သူတွေကိုတပ်ဖြတ်ခြင်းကတားမြစ်ထားပါတယ်လူတက်သမားကဘယ်သူပဲဖြစ်နေဖြစ်နေဘလို့အကြောင်းအရာဘလို့ရည်ရချက်မျိုးကြောင့်ဖြစ်နေပါစေသူ့ကိုကြကြထားလို့မရဘူးကိုတော်တို့တိုင်းလောကကိုဆက်လက်ကာကွယ်နိုင်မှုအတွက်အနေရှိလာနိုင်တဲ့ဘလို့အရာမျိုးကိုမစိုးအဆုံးသတ်ပြရမယ်ရှောင်းလင်ဒုတိယဆရာတော်ကြီးရဲ့စကားကမှန်ပါတယ်လူတက်သမားရဲ့နောက်ထပ်ပြစ်မှတ်ကဘသူဖြစ်လို့မလဲရုတ်တရက်ခွန်လွန်ကိုင်းချုပ်ကဝေမေးလိုက်တာမှာအလုံးတူဝီသွားကြပါတယ်လူတက်သမားကဒီနေရာမှာရှက်သွားမှာမဟုတ်ဘူးဆိုတာသူတို့ကနားလည်ထားကြပါတယ်ကျုပ်အထင်တော့လူတက်သမားကနောက်ထပ်လဲဟူပေမြို့တွေပေါ်လာလိမ့်မယ်သူကမြို့မချပဲလူသက်နေတာဆိုတော့ဒါနဲ့ဆိုင်ရင်လည်းအနည်းဆုံးမြို့ကဟူပေမြို့ပဲရှိတော့တယ်ဟူပေမြို့ဆိုရင်ဘသူဖြစ်နိုင်မလဲထွက်ချိန်မှာပဲအလုံးရဲ့ကြီးကခုံးတုံခိုင်းကျုပ်ထံသို့ချက်ရောက်သွားပါတယ်ဟူပေမြို့မှာအခြေချထားတဲ့တခုတည်းသောခိုင်းကခုံးတုံခိုင်းကျုပ်ဖြစ်ပါတယ်ခုံးတုံခိုင်းကျုပ်ရဲ့ကိုခန္ဓာကအနည်းငယ်တုံ့ရင်သွားပြီမဲ့ချက်ချင်းဆိုလိုပဲပြန်လေတည်ငြိမ်သွားပါတယ်တင်မင်းတမန်သားကိုသူကမကြဘူးလို့ဆိုပါကမှားညွန့်ညာချက်သွားမှာပါတိုင်းတော့ကတခွင်လုံးကိုကြောက်ဆန်အောင်လုပ်နိုင်တဲ့တင်မင်းတမန်သားကိုဘသူကမကြောက်ရဲပဲနေပါမလဲဒါပေမဲ့မပူပါနဲ့ကျုပ်တို့ရဲ့အားကိုးရဆုံးလူတွေကိုဂိုင်းချုပ်စီကိုပို့လွှတ်ထားပါမယ်လူသက်သမားကနောက်ထပ်လကွယ်နေရောက်တဲ့အထိစောင့်လိုက်မယ်ဆိုတာအချိန်ရပါသေးတယ်အလုံးကောင်းကြီးလိုက်ကြပါတယ်လာပါတဲ့ဝါစိန်တော်တို့ကမအစိမ်းရဝစ်ဆောင်ဝစ်စိန်ထားတဲ့မိမက်ပြိုလေးတဦးကကောင်းကင်ပြင်ကြီးကငီမော်ရင်အတွေ့ထဲမှာနေဝင်နေပါတယ်ချင်းကြီးဘာလို့စဉ်းစားနေရလဲရုတ်တရက်နောက်ကနေအဖတ်ခံလိုက်ရတာကြောင့်မိမက်ပြိုလေးကထိတ်လန့်သွားပြီမယ်စကားတန်ကိုကြားရတဲ့ခါမှာတော့သူမရဲ့အမူအရာကတည်ငြိမ်သွားပါတယ်မှန်ပါတယ်ရောက်လာတဲ့သူကတော့တိုင်းလောကကိုပြောင်းဆန်အောင်ဝင်နောက်နေတဲ့တင်မင်းတမန်သားဖြစ်တဲ့တန်းဆောင်ရွေးဖြစ်ပါတယ်တန်းဆောင်ရွေးကကျုပ်ထင်းကြီးရဲ့ခါချင်ရင်လေးကိုဖတ်ပြီးသူမနဲ့တို့ကောင်းငင်ပြင်ကြီးကိုအရသာခန်းစားလိုက်ပါတယ်။ထမင်းတိုးကြက်ခန့်ငိမ့်တက်နေပြီးနောက်ကျောက်ချင်းကြီးကအိုးဆုံးစကားပြောလာပါတယ်။နင်သိလား။အခုတိုင်းလောကတစ်ခုလုံးကနင့်ကိုကြောက်လန့်နေကြပြီ။ငါတောင်တွေးဆောင်ပွဲတဲ့အဖိတ်ခံရသေးတယ်။ဒါနဲ့နင့်ရဲ့နောက်ထပ်ပြစ်မှတ်ကဟူပေမြို့ကခုံးလုံခိုင်းမလား။တန်းဆောင်ကြီးကပြောလိုက်ပါတယ်။အဲ့ဒီတက်ရှိဖိုးကြီးတွေကတကယ်မဆိုးဘူး။အင်းငါရဲ့နောက်ထပ်ပြစ်မှတ်ကခုံးလုံခိုင်းကျုပ်ပဲ။သူတို့ဒီလောက်မြန်မြန်တွေးနိုင်ကြလိမ့်မယ်လို့ငါတကယ်မထင်သားမိဘူး။ကြည့်ရတာငါစင်လိုက်သွားခဲ့တယ်မြို့အတိုင်းချီယာကောက်တွေ့ကြတာဖြစ်မယ်အင်းသူတို့ကဒီအတွက်အကြံစီတယ်အများကြီးလှုပ်ထားကြလိမ့်မယ်ပြီးတော့ရှောင်းလင်ဒုတိယဆရာတော်ကိုကြည့်ရတာနင့်ကိုတခါတည်းအပြတ်ရှင်းပြချင်နေရပုံရတယ်ဖြစ်နိုင်ရင်လာခွေနေကြရင်နင်မသွားပါနဲ့လားချင်းကြီးနင်ငါ့ကိုအမြဲပဲမသွားနေပဲပြောနေတော့တာပဲနင်လည်းသိတဲ့အတိုင်းပါပဲငါမိဘတွေအတွက်တောင်ငါလက်စားမချေနိုင်တော့ရင်ငါဘလို့လုပ်ပြီးသူတို့ရဲ့သားတယောက်ဖြစ်ထိုက်တော့မှာလေနေငါတခုခုဖြစ်မှာကိုစွရည်နေတယ်ဆိုတာငါကသိပါတယ်။ဒါပေမဲ့နေကောင်လေးကတာမန်လူမမဟုတ်တာမစွရည်ပါနဲ့။ငါကောင်းဆုံးဖြစ်ရှင်းပြမှာပါ။နေကိုမသွားနဲ့လို့ပြောလို့ရောနေကမသွားပဲနေလို့လား။တောက်ချင်းဤကနှစ်ခါစုပုတ်နေတဲ့ပုံစံကအလူအမင်းချစ်စပွဲကောင်းလေရာတက်ဆောင်ခဲကမထိန်ချုံနိုင်တော့ပဲ။သူမရဲ့ဥကောင်းလေးကိုဆိုက်ယူပြီးသူမရဲ့နှစ်ခါဆုံးကိုလက်ဆိုင်လိုက်ပါတယ်။အချိန်ကာလအားဖြင့်ဘလောက်ကြာညောင်းသွားသည်မသိ။နှစ်ဦးသားကနန်းနီယာကနှုတ်ထလာပါတယ်။ကျောက်ချင်းကြီးရဲ့ပါဆောင်ကရှက်သွေးပြံမှုကြောင့်နှင်းစီအောင်တန်းနေပြီးတန်းဆောင်ရွေးရဲ့မျက်လုံးကိုစိုက်ကြည့်နေပါတယ်တန်းဆောင်ရွေးကသူမရဲ့ကုလုံးလေးဟာတင်းကျပ်စွာဖတ်ထားလိုက်ပါတယ်ငါတာတွေကိုမြ мян လေးအဆုံးသက်ပြစ်တော်မှာပါပြီးရင်နည်းနည်းလက်ထပ်မယ်ပြီးတော့ကလေးလေးများကြီးရွတ်ပြက်မှာကျောက်ချင်းကြီးကတန်းဆောင်ရွေးရင်ခွင်မှာအတင်းယုံထပ်ပြီးဝိုင်းရင်လေးတဲသူတိုးဝင်ထွက်ပြေးသွားပါတယ်တန်းဆောင်ရွေးကချစ်ရသူလေးရဲ့နောက်ကျောက်ကိုကြည့်ရင်အပြုံးနဲ့ကြံနေခဲ့ပါတယ်ချင်းကြီးနေကိုကြကြည်မဆောင်ရစေပါဘူး။ဟူပေမျိုးဟူပေမျိုးမှာထူရက်များအတွင်းလူပေါင်းများစွာပြည်နှံနေခဲ့ပါတယ်။တခုတော့တိုင်းသမားရှပုံသည့်အညတရာလေးများအနားယူသွားတဲ့ထိပ်သီးတိုင်းသမားတို့သားမကတိုင်းလောကထိပ်သီးအဆင့်ဝင်ဒိဋ္ဌိကျယ်ပညာရှင်များကပါရောက်ရှိနေကြပါတယ်။ဂိုင်းကိုစီကလည်းအရေးပါတဲ့သူများကိုလွှတ်ထားကြပြီးတင်မင်းတမန်ဓာတ်အောင်ကိုအဆက်မပြတ်စုံစမ်းစေပါတယ်။မူမခစားတော့ဆိုင်ဟူပေမျိုးရဲ့နမဲကျော်စားတော့ဆိုင်တစ်ခုလို့ဆိုရရပါတယ်။အဓိကကြောက်ကြရခြင်းကမုံမကစားတော့ဆိုင်မှာတိုင်းလောကတစ်ခွေမှာရှိတဲ့အရက်မျိုးစုံကိုရရှိနိုင်သောကြောင့်ဖြစ်ပါတယ်။ဒါကြောင့်မုံမကစားတော့ဆိုင်ကနေခင်ပိုင်းအချိန်များတာမကညပိုင်းမှာလည်းလူများနဲ့ပြည့်နေကြပါတယ်။ယနေ့မှာမုံမကစားတော့ဆိုင်မှာ
တိုင်းတို့ကသားများနဲ့ပြည်နယ်နေပါတယ်ဒီနေ့ရောက်လာကြတဲ့အနေနဲ့ရှိချက်ကသူများအတွက်ကျုပ်ကပုံမြင်လေးတစ်ပုဒ်ပြောပြစေလူတိုင်းရဲ့အကြီးကစကားတန်ထွက်ပေါ်လာတဲ့စိုင်းထောင်းကအသက်60ကျော်အဖိုးထံသို့ရောက်သွားပြီမယ်အများစုကအကြည့်လွတ်လိုက်ပါတယ်ဒီနေရာမှာရှိနေသူအများစုကဒီအဖိုးကြီးကိုသိကြပါတယ်ဒီအဖိုးကြီးကပုံမြင်ပြောရင်းနဲ့တောင်စားသူတယောက်ဖြစ်ပါတယ်လူအနည်းငယ်သာသူ့ကိုစိတ်ဝင်စားနေတာကိုမြင်ရတဲ့အခါမှာအဖိုးကြီးကအနည်းငယ်စိတ်တက်ကြသွားပြီမယ်အန်တီမီကိုဆက်လိုက်ပါတယ်ဟိုရှိချေတုန်းကအဲတိုင်းလောကမှာအရန်နာမည်ကြီးခဲ့တဲ့နှကားနဲ့စာမဏေဇနီးမောင်နှံနှစ်ဦးရှိခဲ့ပါတယ်သူတို့ကတိုင်းလောကအချိုးကျစုကိုတည်ပိုးခဲ့ပြီးကောင်းမှုကောင်းရာများကိုလုပ်လေရှိတယ်အားနည်းတဲ့သူတွေကိုဖေးမှကူညီပေးပါတယ်မရှိစည်ရင်သားတွေကိုရှေ့ရှေ့ရော်ရော်လှူဒန်းပေးတယ်မိဘမဲ့ကလေးတွေကိုမိဘမဲ့ကိဟာကိုပို့ပေးပြီးငွေကြေးများပြားလှူဒန်းပေးတယ်ဒီလိုနဲ့သူတို့ဘဝကတာယာနေခဲ့တာပေါ့ဒါပေမဲ့ကံကြမ္မာဆိုတာကအမြဲတမ်းအကောင်းဘက်မှာရှိမနေခဲ့ပါဘူးကံကြမ္မာဆိုတာကအကောင်းနေဆိုထူထွေးနေတယ်လို့မျိုးဒီနေ့သူတို့မှလည်းကံစိုးမှုမှောင်ကြားခဲ့ကြပါတယ်။လူတစ်ဝက်ခန့်ရဲ့အကြီးကအဖို့ထံသို့ကြောက်ရောက်လာပါတယ်။ဒီလိုကောင်းမှုများကိုသာပြုလုပ်ပြီးကောင်းမှုစွာအသက်ရှင်နေထိုင်ခဲ့ကြတဲ့သူတို့ထံမှဘလို့ကံကြမ္မာဆိုးမှုမှောင်ကြမှုများရောက်လာခဲ့တာကိုအားလုံးသိချင်ခဲ့ကြပါတယ်။အများစုစိတ်ဝင်စားလာတာကိုမြင်တာနဲ့အဖို့ကတစ်ချိုက်ပြုံးလိုက်ပါတယ်။နောက်ဆက်တွဲကတော့ဒီကလူကြီးမင်းတို့ရဲ့ရေရုံမှုအပေါ်မှာပဲမူတည်ပါတယ်။အားလုံးလူလူပဲနှာခေါင်းရှုံးလိုက်ကြပြီမယ်။အမှန်တကယ်သိချင်နေကြတဲ့လူတစုကငွေတင်းကောင်းများကိုအဖိုးကြီးတံပြစ်ပေးလိုက်ကြပါတယ်။ငွေတင်းကအတော်လေးရလာတဲ့အခါအဖိုးကြီးရဲ့အပြုံးကပူပြီးကြေပြောလာပါတယ်။ကြည့်ရတာကတော့ကျုပ်ရဲ့နောက်ဆက်တွဲကိုဆက်ပြောရတော့မယ်ထင်ပါတယ်။သူတို့ကံစိုးမှုမောင်ကြားခဲ့တဲ့နေ့ကသူတို့စီကိုတေးလူမျိုးပါတန်ရတန်ချက်ပြေးနဲ့လူတယောက်ရောက်လာခဲ့တယ်။နေကားနဲ့စာမဏေဇနီးမောင်နှံကစိတ်ထားပြေးသွားပြီးချင်နာတက်သူများဖြစ်ကြတော့အမည်မသိတဲ့လူကိုခေါ်ဆောင်ပြီးတန်ရတန်ချက်များကိုကုသပေးခဲ့ကြပါတယ်။၆လလောက်ကြာတော့သူတို့မှာကလေးတယောက်မွေးဖွားလာခဲ့တယ်။အဲ့ဒီချိန်မှာအမည်မသိလူရဲ့ဒဏ်ရာတွေကလည်းကောင်းမွန်နေပါပြီ။တနားစရာဇနီးမောင်နှံကသူဘသူလဲဆိုတာမသိခဲ့ကြဘူး။အဖိုးကနားစင်နေကြတဲ့ပရိသတ်များကိုတစ်ချက်ဝေ့ဝိုက်အကဲခတ်ပြီးချောင်းတစ်ချက်ဟန့်ပြီးဆက်လိုက်ပါတယ်။ဒီနေ့မှာတော့တိုင်းလောကတစ်ခုလုံးကသူတို့စီကိုရောက်လာခဲ့ကြပါတယ်။ပြီးတော့သူတို့ကုသပေးခဲ့ကြတဲ့လူကိုတောင်းဆိုခဲ့ကြတယ်။ဒီလူကလောကမှာရှိမနေတဲ့လူတယောက်ဆိုတာသူတို့ပြောခဲ့ကြတယ်။ဒါပေမဲ့နကားနဲ့စာမဏေဇနီးမောင်နှံကလက်မခံကြဘူး။ဒီလူကဘလောက်ပဲမကောင်းမှုကိုကျူးလွန်ခဲ့ပါစေ။ဘလောက်ပဲဆိုးရွားခဲ့ပါစေ။နောက်တစ်ချိန်တိုင်းလောကကိုမပေါ်လာစေရအောင်။သူတို့ထိန်းချောင်းပေးမယ်လို့ဂရိကဝုပေးခဲ့ကြတယ်။တိုင်းလောကသားတွေကတော့သူတို့စကားကိုလက်မခံကြဘူး။အဖိုးကြီးရဲ့မျက်နှာမှာဝမ်းနည်းဖွယ်ရာအငွေ့အသက်အနှင်းငယ်ဖြတ်သန်းသွားပါတယ်။သူတို့ကနကားနဲ့စာမဏေဇနီးမောင်နှံကိုစူပေါင်းတိုက်ခတ်ခဲ့ကြပါတယ်။တနားစရာဇနီးမောင်နှံကအဆုံးထိခုခံကာဝယ်ပေးမယ်။လူရင်းမမျှတော့လက်လျှော်ရှုံမိခဲ့ရပါတယ်။ဒါပေမဲ့တိုင်းလောကသားတွေလိုက်လံရှာဝေကြတဲ့အချိန်မှာဟိုလူကပျောက်ချင်းမလားပျောက်ဆုံးသွားခဲ့တာမို့ဒါကနှကားနဲ့စာမဏေဇနီးမောင်နှံလှိတ်စားတာလို့ယူဆပြီးနေရာမှာပဲတပ်ပစ်ခဲ့ကြပါတယ်။တကယ်တော့အဲ့ဒီလူကမပျောက်ွယ်သွားခဲ့ပါဘူး။သူကအသက်ရွယ်မပြည့်သေးတဲ့ကလေးငယ်နဲ့အတူရှိနေခဲ့ပါတယ်။ကလေးက၃နှစ်သားအရွယ်ခန့်ရှိနေတာမို့အရှာအားလုံးကိုသိမြင်နိုင်စွမ်းရှိနေပါတယ်။သူမိဘတွေဘလို့ပဲပုံတိဆုံးသွားခဲ့ရလဲဆိုတာသူမျက်ဝါးထင်နေမြင်တွေ့ခဲ့ရတယ်။အဖိုးကတိတ်ဆိတ်သွားပြန်တယ်။အဲ့ဒီနောက်ပိုင်းဘာဆက်ဖြစ်သွားလဲ။အဖိုးကြီးဆက်ပါအောင်ခမည်းပုံမြင်ကိုကျုံနေနေစိတ်ဝင်စားမိတယ်။လုပ်ပါအောင်။အားလုံးလူလူကတောင်းဆိုလာကြပြီးငွေတင်းကားများကသူ့ရှိမှအများကြီးထက်မှန်ကြက်ရောက်လာတဲ့အခါအဖိုးရဲ့မျက်လုံးစုံကဝင်းထိန်သွားပါတယ်။အဲ့ဒီနောက်မှာတော့ကလေးငယ်ကအဲ့ဒီလူနဲ့အတူလွတ်မြောက်သွားခဲ့တယ်။ငကားနဲ့စာမဏေရဲ့မြို့ရုံးနာမည်ကတော့အဖိုးကကျန်းဆိုတဲ့စကားလုံးကိုအပြည့်အဝမပြောနိုင်သေးခင်မှာပဲရုတ်တရက်လေးကိုခွေးမိဓာတ်တစိမ်ထွက်ပေါ်လာပြီးတော့သူ့ရှင်ဘတ်တက်တဲ့စိုက်မြို့သွားပါရယ်အဖိုးကြီးရဲ့မျက်လုံးစုံကပြုတ်ကျဲသွားပြီးစိုင်ပြင်ကိုမယုံကြည်နိုင်တဲ့မျက်လုံးများနဲ့ငေးကြည့်ရင်းအသက်ကင်းမဲ့သွားလျော်တယ်ဘုမခစားတော့ဆိုင်တစ်ဆိုင်လုံးရေရွတ်တဲတဲဖြစ်သွားကြပြီးအားလုံးရဲ့အကြီးကစိုင်ပြင်မသို့ရောက်ရှိသွားပါရယ်တချို့ကဒေါသထွက်သွားကြသလိုတချို့ကတော့မျက်နှာမူရာကိုတည်ငြိမ်စွာထိမိတော့ထွက်ပေါ်လာမဲ့သူကိုစောင့်ဆိုင်းနေကြပါရယ်သူအထိမ်မှာပဲစိုင်းလေးကိုအသက်18နှစ်ခန့်သာရှိသေးတဲ့လူငယ်တအူးဝင်လာခဲ့ပါတယ်လူတိုင်းရဲ့အကြီးကလူငယ်ထံသို့ကြက်ရောက်သွားစင်မှာပဲမိန်းကလေးများစုကလူငယ်ရဲ့မိမဆန်ဆန်အလှတရားကြောင့်မိမောတူဝီသွားကြပါတယ်သူ့ကိုတက်လိုက်တာမင်းလာကောင်းလေးလူငယ်ရဲ့အနီးမှာရှိနေတဲ့တက်လက်ပိုင်းရွယ်လူငယ်တအူးကတင်းမာတဲ့မျက်နှာထားနဲ့မေးလိုက်ပါတယ်လူငယ်ကတစ်ချက်ပြုံးလိုက်ပါတယ်ကျုပ်သူ့ကိုတက်လိုက်တာမဟုတ်ပါဘူးကျုပ်သူ့ကိုတက်လိုက်တာလားလို့ခမည်းကမေးတယ်
ကမတက်ဘူးလို့ပြေးမှာပဲဘာလို့လဲဆိုတော့ကျုပ်သူ့ကိုဘာကြောင့်တက်လိုက်တယ်ဆိုတဲ့အကြောင်းပြချက်ကရှိမနေလို့ပဲတက်လက်ပိုင်းအရွယ်လူကြီးကဒေါသထွက်သွားပါတယ်ကောင်းလေသူ့ကိုတက်လိုက်တာမင်းမဲလေစိတ်နှဲကိုပထမဆုံးဝင်လာတာကလေမင်းမဲမင်းကလဲပြီးအခြားဘသူမှမဖြစ်နိုင်ဘူးဒီလိုဆိုရင်ကျုပ်မေးပြစေကျုပ်သူ့ကိုဘလို့မျိုးတက်လိုက်တာလဲခမည်းမျက်လုံးနဲ့ကိုယ်နဲ့မြင်ခဲ့လို့လားဒီလဲကတယောက်ယောက်ကနှုတ်ပိတ်လိုက်တာလဲဖြစ်ကောင်းဖြစ်နိုင်တာပဲလေခမည်းကကျုပ်တယောက်ထဲကိုပဲဆွဆွဲနေတော့တာပဲအားလုံးရဲ့ပစ္စပောက်ကပိတ်သွားကြပါတယ်လူငယ်ကဒီလောက်ထိရှာဆောင်ထွက်နေလိမ့်မယ်လို့ဘသူကမှမထင်နှားခဲ့ကြပါသူကိုယ်တိုင်တက်ပြီးတခိုးကလူပြန်ဟင့်နေတဲ့အသွင်ရှိနေပါတယ်တက်လက်ပိုင်းရွှဲလူကြီးကဘာပြောရမှန်းမသိတော့ဒီရောက်ရှိလာတဲ့လူငယ်ကတင်မင်းတမန်ကြားဖြစ်တဲ့ကျန်းဆောင်ရဲဖြစ်ပါတယ်ဒါရီမကအဖိုးကိုပြပြခဲ့တဲ့ပုံမြင်ကသူမိသားစုဆက်ကြောင်ဖြစ်နေသည်မဟုတ်လားသူမိပါများအသက်ခံရပြီးနောက်သူမိပါများကေတင်ပြီးခဲ့တဲ့လူကသူ့ဟာခေါ်ဆောင်သွားပြီးသူရဲ့လှုပ်ဝက်ဓာတ်တိုင်းတစ်ခုဖြစ်တဲ့တင်မင်းတမန်ဓာတ်ွက်ခုနှစ်ွက်ကိုသင်ယူစေပါတယ်။တင်မင်းတမန်ဓာတ်ွက်များကိုသင်ယူရင်းနဲ့ကျန်းဆောင်ရွဲကကြောက်ချင်းရည်နဲ့တွေ့ဆုံရင်းနေပြီးငယ်ချစ်သူများဖြစ်သွားခဲ့ကြပါတယ်။ဒါပေမဲ့သူဆရာကသူ့ကိုတိုင်းလောကထဲသို့မစေလို့ပဲကြောက်ချင်းရည်ကိုသာစေလို့ခဲ့တာကြောင့်ကြောက်ချင်းရည်ကအလှနဲ့မိမဲ့သုံးမရဲမှာပါဝင်လာခဲ့ပါတယ်။ကျန်းဆောင်ရွဲရဲ့မိဘများအတွက်လက်စားချီရမည်ဖြစ်တဲ့အတွက်တိုင်းလောကမှာလူသိရှင်ကြားသူကကျင်းလွှင့်ရင်းမရသေးပါဘူး။အဲ့ဒီနောက်သူဆရာကနာမကျန်းကျောကနေကွယ်လွန်သွားခဲ့ပါတယ်။မကွယ်လွန်သွားသေးခင်မှာပဲသူကကြောက်ချင်းကြီးကိုကောင်းကောင်းဆောက်ရှောက်ဖို့ညွှန်ကြားခဲ့ပါတယ်။တန်းဆောင်ရွေးကဇပွဲတောင်တနေရာမှာရှိတဲ့လစ်လက်နေတဲ့ခုံမှာဝင်ထိုင်လိုက်ပြီးဇပွဲတို့ကိုလက်ရက်ခွာလိုက်ပါတယ်။ငိုးအရက်တအိုးချပေးပါအောင်။ဝက်ကုတ်သားกินလေးတွေပါနင်းနေထည့်ပေးပါ။ဟုတ်ကဲ့ပါ။ဇပွဲတို့လေးကအနေငယ်ကြောင်းလေးရဲ့ကြည့်နေပေးမယ်။ခေါင်းညီးပြီးရောအလျင်မြန်ဆိုင်ထဲသို့ဝင်ရောက်သွားပါတယ်။အရက်အိုးနဲ့စားစရာများလာချပေးပြီးတဲ့နောက်လူအများရဲ့အကြီးကသူ့ထံကြောက်ရွံ့နေသည့်အချိန်ကျန်းဆောင်ရွေးကတိတ်ဆိတ်စွာနဲ့စားတော့နေပါတယ်။ယုဒိယဆိုင်နှင်းကိုလူဝကြီးသုံးယောက်ဝင်လာပြီးတော့မောက်မာတဲ့အတန်းနဲ့အားလုံးကိုဝေးဝိုက်ကြည့်ပြီးအော်ဟစ်လိုက်ပါတယ်။အားလုံးအပြင်ထွက်ပြေးကြ။ကျုပ်တို့သခင်မလေးကတည်တံ့အနားယူချင်နေတာ။ကျန်းဆောင်ရွေးကဒေါသထွက်နေကြတဲ့လူများမှာမောက်မာတဲ့အထုလူများကိုတွေ့တဲ့အခါဒေါသကိုမထိန်ချုပ်နိုင်ကြတော့ပါ။အထူးသဖြင့်ကျန်းဆောင်ရွေးနဲ့စကားပတ်ခံပြောဆိုခဲ့တဲ့တက်လက်ပိုင်းရွယ်လူကြီးဖြစ်ပါတယ်။သူလူကချက်ချင်းဆိုသလိုကိုဘော့ပညာသုံးပြီးလူဝကြီးသုံးယောက်အနာတို့ရောက်သွားတယ်။တယောက်ကတော့ဂုတ်ကနေကင်ပြီးဆွေးမလိုက်လီရောတယ်။မင်းကဘာကောင်မို့လို့ငါတို့ကိုဖိတ်ခိုင်းရရလဲ။ပြီးတော့မင်းသခင်မလေးကရောဘယ်မျိုးလဲ။ရွှေစုံကိုက်ပြီးမွေးလာတဲ့မျိုးများလား။ဆရာတို့ရှင့်ကိုဒီညမှာတွေ့ရလိမ့်မယ်လို့ကျမမထင်နာခဲ့မိဘူး။ကြည့်ရတာခုံးတို့ဂိုင်းကျုံနဲ့တင်မင်းတမန်သားကြောင့်ရောက်လာတာထင်နေ။ချိုလီနဲ့ရှီမောတန်နဲ့အတူမမက်ပြိုလေးတူကစားတော့ဆိုင်နေသူဝင်ရောက်လာပါတယ်။သူမကိုမြင်ရတဲ့အခါမှာအလုံးမင်းမောတွေ့ဝေးသွားကြပါတယ်။မင်းကဘာကောင်မို့လို့ငါတို့ကိုဖိတ်ခိုင်းရတာလဲ။ပြီးတော့မင်းသခင်မလေးကရောဘယ်မျိုးလဲ။အထူးသဖြင့်သူမရဲ့အလှပကအလွန်အမင်းပြင်မဲ့ကင်းလွန်းလာသည်မဟုတ်လား။လူဝကြီးတယောက်ပေါ့ဒေါသပုံချနေတဲ့ဆရာတူးဆိုတဲ့သူကမင်းမက်ပြိုလေးကိုမြင်လိုက်တာနဲ့အမူအရာကချက်ချင်းပြေတော့သွားပြီးလူဝကြီးကိုလှုပ်ပေးလိုက်တယ်။သခင်မလေးပြောတာမှန်ပါတယ်။ကျွန်တော်ကတင်မင်းတမန်ဒါကိစ္စကြောင့်လာရတာပါ။ဒါပေမဲ့ဒီနေ့စားတော့ဆိုင်မှာမတင်မထားတဲ့ကိစ္စတခုဖြစ်ပျက်သွားခဲ့တာမို့နည်းနည်းစိတ်လွတ်သွားခဲ့ပါတယ်။တခင်မလေးခွင့်လွှတ်ပေးဖို့မျှော်လင့်ပါတယ်။ဆရာတကူတောင်စိတ်လွှမ်းအောင်လုပ်နိုင်တဲ့သူကဘသူများလဲ။မမက်ပြိုလေးရဲ့အကြီးကလူတိုင်းအကြီးတက်ရောက်နေခဲ့တဲ့ကျန်းဆောင်ရွေးထံကြက်ရောက်သွားစင်မှာပဲ။သူ့မနှကန်းဆောင်ကအနည်းငယ်ပွင့်ဟသွားပါတယ်။ကျွန်တော်လည်းအရင်ကြီးမသိကြတာမို့မပြောရပါဘူးခင်ဗျာ။ဒါပေမဲ့ဖြစ်နိုင်ချေရှိတာကတော့တယောက်ပဲရှိမယ်။တခင်မလေးဒီကိစ္စကိုအရေးယူဆောင်ရွက်ပေးဖို့မျှော်လင့်ပါတယ်။စကားမဆက်တခင်မလေးလည်းတင်မင်းတမန်သားကြောင့်ဒီကိုလာရတာပဲလားမမက်ပြိုလေးကတပြင်းချလိုက်ပါတယ်အစားကကျမမလာခြင်းခဲ့ပါဘူးဒါပေမဲ့အဖေကအတွေ့အကြုံရယူဖို့အထမတိုက်တွန်းပြောဆိုတော့ကျမငင်းမရဘူးလေမမက်ပြိုလေးကပြောဆိုရင်းနဲ့တန်းဆောင်ရွေးအနာတို့ချင်းကပ်သွားပါတယ်တန်းဆောင်ရွေးကအလွန်အမင်းသတိထားနေရတယ်ဒီမင်းကလေးဝင်လာစဉ်ကလေးကအနှင်းငယ်မယိုးရှင်းသလိုသူကခံစားနေရပါတယ်မမက်ပြိုလေးကတန်းဆောင်ရွေးရှိကခုံမှထိုင်လိုက်ပြီးမြင်သာစွာနဲ့ပြုံးလိုက်ပါတယ်။ကြည်ရတာရှင်ကတာမန်လူဖြစ်မဲ့ပုံမပေါ်ဘူး။ရှင်နာမည်သိပြစေ။ချီကျိုးလုံးမကြီးဗျာ။ကျုပ်ကဘာမှမဖြစ်စလောက်တဲ့အလူတယောက်ပါ။အရန်ကြီးအလေးထားနေစာမလို့ပါဘူး။ကျုပ်နာမည်ကလင်းချံပါ။လင်းချံ။မင်းမပြူလေးကတီးတိုးရေရွတ်လိုက်ပါတယ်။တခါမှမကြဘူး။ဖြစ်တယ်မှာတယ်။ကျုပ်ကနာမည်မရှိတဲ့လူတယောက်ဆိုတော့မင်းကလေးမကြဘူးတာမဆန်းတော့ပါဘူး။ကျန်းဆောင်ရေးကအလွန်အမင်းသတိထားနေရပါတယ်။ဒါပေမဲ့ဒီနမေကရှင်းနမေမဟုတ်ဘူးလို့ကျမခန်းစားနေရတယ်။အဲ့ဒီနောက်သူ့မလက်ရင်းပြလိုက်ပါတယ်။
အလုံးထွက်သွားကြငါသူနဲ့တည်တံစကားပြောချင်တယ်တခင်မလေးဒါကဒါမိမ့်မယ်လူဝကြီး၃ယောက်ကမထွက်သွားချင်တဲ့အတွင်နဲ့တို့ဆိုင်ထွက်သွားကြပါတယ်ဆရာတူးဆိုသူကလည်းမိမပြိုလေးကိုရှိုးသေးပေးပြီးထွက်သွားရမှာအလုံးကလည်းအလိုက်တတိထွက်သွားကြပါတယ်ဆရာတူးကသူတို့ထဲမှာတိုင်းပညာအမြင့်မားဆုံးသူတစ်ယောက်ဖြစ်တဲ့အတွက်ဆရာတူးပဲထိုမိမပြိုလေးကိုလေးစားနေတာကြောင့်ထိုမိန်းကလေးကတာမန်လူတစ်ယောက်မဟုတ်တာကိုသူတို့ချက်ချင်းနားလည်သွားကြပါတယ်တန်းဆောင်တွေကမျက်မှောင်ကျုံသွားတယ်မိန်းကလေးမင်းကကျုံနေဘာများဆွေးနွေးစရာရှိလို့လဲကျုပ်ပြောပြီးသားပဲလေကျုပ်ကနာမည်မရှိတဲ့တာမန်လူတစ်ယောက်ပါမိန်းကလေးဒီလောက်အရေးယူနေကြမလို့ပါအောင်မိမပြိုလေးကလှောင်မြုံပြုံလိုက်ပါတယ်ပထမကအရေးမယူပဲနေတော့မလို့ပါပဲဒါပေမဲ့သူ့ကိုတတ်လိုက်တဲ့ရှင်သားချက်ကိုမြင်လိုက်ရတော့ကျမတော်တော်လေးစိတ်ဝင်စားသွားတယ်တန်းဆောင်ရဲ့ကအနေငယ်အံ့အားတင်သွားတယ်မင်းကတိုင်းလောကနမိမယ်သုံးပါးတွေကမင်းရှောက်အောင်ဖြစ်ရမယ်အင်းရှင်းကမစိုးဘူးပဲမှန်ပါတယ်ကျမနာမည်ကမင်းရှောင်းအားပါကျမနာမည်တော့တီးပြီးပြီးဆိုမှတော့ရှင်းနာမည်ကိုရောပြောတင်နေမထင်ဘူးလားကျုပ်ပြောပြီးပြီလေကျုပ်နာမည်ကလင်းချမ်းပါကောင်းပါပြီရှင်းကမပြောချင်ဘူးဆိုမှတော့ကျမဖီးရမပြီးတော့ပါဘူးဒါပေမဲ့ရှင်သူ့ကိုဘာရွယ်ချက်ကြောင့်တတ်လိုက်ရလဲဒီလိုအပြစ်မဲ့တာမန်လူတစ်ယောက်ကိုဘာရွယ်ချက်မှမရှိပဲတတ်လိုက်တယ်ဆိုတာကျမမယုံတက်ဆောင်ရဲကတိတ်ဆိတ်သွားပါတယ်ကျုပ်သူ့ကိုတတ်လိုက်ရတဲ့ရွယ်ချက်ကသူ့ပုံမြင်ကိုစိတ်ဝင်စားလို့ပဲအစားကတော့ကျုပ်လည်းဘာမှမလုပ်ချင်ပါဘူး။ဒါပေမဲ့သူ့ပုံမြင်ကတကယ်ဆိတ်ရှုပ်ဖို့ကောင်းလာတော့ကျုပ်နောက်ထပ်နားမထောင်နိုင်တော့လို့တတ်လိုက်တာပါ။မင်းကလေးလိုနမေရပညာရှင်တယောက်ကဒါကိုအရေးမယူတော့ပါဘူးနော်။ဒီတော့သူပြောပြတဲ့ပုံမြင်ကတကယ်အကြောင်းရပေါ့။ကြည့်ရတာရှင်ကပုံမြင်ထဲကတစ်စိတ်တစ်ပိုင်းဖြစ်ခဲ့ပုံရတယ်။မင်းရှောက်အားကထားရလိုက်တယ်။ဒီလိုဆိုမှတော့ရှင်ကိုဒုက္ခမပေးတော့ပါဘူး။ကျွန်မကိုပြန်ဝင်ပြပါအောင်။ကောင်းပြီလေ။မင်းရှောက်အားထွက်သွားတာနဲ့ကျန်းဆောင်ရဲကတပြင်းတစ်ချက်ချပြီးအလျက်အမြန်ထွက်သွားတော့တယ်ဒီမင်းကလေးကအမှန်တကယ်အနည်းငယ်ရှိရလို့သူကယူဆနေပါဗျ။မင်းမဝေးတနည်းအားရှောက်မှာမင်းရှောက်အားရဲ့ရှေ့မှာလူကြီး၃ယောက်တည်းမဟုတ်ပဲချွေရုံဝတ်စုံဝတ်ဆင်ထားတဲ့အသက်20ကျော်ခန့်လူတစ်ယောက်ပါထွက်ပေါ်လာပါဗျ။ရှောက်အားအဆင်ပြေလား။မင်းရှောက်အားရဲ့မျိုးလုံးများကအိပ်စက်သွားပါဗျ။ဒီလူကလက်ရှိလူသက်သမားနဲ့တနည်းနည်းတစ်ဖုံဖုံပတ်သက်နေပုံများတယ်။ငါတို့စီစဉ်ထားတဲ့အတိုင်းဆက်လုပ်ကြတာပေါ့။ဟုတ်ကဲ့။အလုံးကောင်းကြီးလိုက်ကြပါဗျ။တန်းဆောင်ရဲ့ကိုဖို့ပညာသုံးပြီးမုမခစားတော့ဆိုင်နဲ့အနေငယ်သာဝေးတဲ့ခုံတုံခိုင်းရှိရာဘက်သို့ရောက်ရှိလာခဲ့ပါတယ်။ခုံတုံခိုင်းတိုင်းလောကရဲ့နာမည်ကြီးခိုင်းတစ်ခိုင်းဖြစ်သလိုအဖြူရောင်ခိုင်းကြီးများတွေမှာတစ်ခိုင်းဖြစ်ပြီးခုံတုံခိုင်းကျောင်းရဲ့လေဟာနေလက်ဝါးကဘယံသူကိုမစော်တစ်ချက်သေးနဲ့တရားရအောင်လုပ်နိုင်စွမ်းရှိရလို့ဆိုကြပါတယ်။ဒီနေ့မှာတော့ခုံတုံခိုင်းမှာတာမန်နှစ်များနဲ့မတူဘဲအဆောက်များနဲ့ပြည့်နှက်နေခဲ့ပါတယ်။တင်မင်းတမန်ဖိတ်စာရောက်လာမယ်လက်ွေညာရောက်လာရန်ကရှမ်းနေငယ်သာလူတော်တွေမဟုတ်လားဒါကြောင့်ခုံတုတ်ကိုင်းကတက်နိုင်သမျှအရှာအလုံးကိုကောင်းကောင်းစီမံပြီးတော့တင်မင်းတပန်တားကိုအဲ့ခံဖို့တန်ရွယ်နေကြပါတယ်တက်ဆောင်ကြီးကနှကောင်းတစ်ချက်ရှုံလိုက်ပါတယ်ဟမ်ဒီလိုပါမဟုတ်တဲ့လူတွေနဲ့ကျုပ်ကိုထိန်းချုပ်နိုင်မယ်ထင်နေကြလားခမရတို့ကတကယ်နေကင်းကြောင်တော့အိမ်မက်မက်တဲ့လူတွေပဲခုံတုတ်ကိုင်းကိုစစ်စစ်လေ့လာပြီးနောက်တက်ဆောင်ကြီးပြန်ထွက်လာပြီးတောဟုတ်တစ်ခုရှိရာသို့ဥတီလိုက်ပြန်တယ်တစ်ပင်ပန်းမှန်များနဲ့အုပ်ဆိုင်နေတဲ့အဆိုပါတောဟုတ်ကြီးကလူသူကိမဲ့တီတာမကတုတ်တန်တစားပြင်လို့ထင်ရလာအောင်တိစိတ်ချောက်ကလာပါတယ်တုတ်ထဲကိုအတော်လေးနဲ့ဆိုင်စာဝင်လာပြီးတဲ့နောက်ကျဲဆောင်ကြီးကရုတ်တရက်ရှက်လိုက်ပါတယ်သူ့ရဲ့မျက်နှာကချစ်ချင်းမဲ့ဤဆက်သွားတယ်ခမားတို့ထွက်လာချိန်တန်းနေပြီခမားတို့ကိုအဲ့ခံဖို့ကျုံမချိန်မရှိဘူးကျုပ်ချိန်ကြီးကအရန်ဖိုးတန်တာလူသူတန်များအဆက်မပြတ်ထွက်ပေါ်လာပြီးနေရအသီးသီးကနေလူသုံးယောက်ထွက်ပေါ်လာကြပါတယ်သုံးယောက်စလုံးကသူကြီးရဲ့အပြာရှိရောင်ဝတ်စုံကိုဝတ်ဆင်ထားကြပြီးမျက်နှာများမှာအမားယူကိုစီရှိကြပါတယ်။ကောင်းလေငါတို့ကဘသူတွေလဲသိလား။သွေးမိတ်စာသုံးဖော်။တန်းဆောင်ရဲ့မျက်မှောင်ကျုံလိုက်တယ်။သွေးမိတ်စာသုံးဖော်ကသွေးမိတ်စာခိုင်းထုတ်ကြီးရဲ့အားထားရတဲ့သူများဖြစ်တယ်လို့အလိုမင်းရက်ဆက်ကြညုတ်တဲ့သူများလေးဖြစ်ပါတယ်။သွေးမိတ်စာသုံးဖော်နမေကြော်ကြားလာရတဲ့အချောင်းရင်ကဒီသူများကအခကြီးဝင်တဲ့လူသက်တဲ့ကြီးသက်သမားများဖြစ်နေပါတယ်။ဒါသီတာမကယနေ့အချိန်အထိသူတို့မအောင်မြင်တဲ့မစ်ရှင်ဆိုပြီးတော့လည်းမရှိသေးပါဘူး။မစိုးဘူးကောင်လေးမင်းကငါတို့နာမည်ကိုကောင်းကောင်းသိသားပဲဒီနေ့မင်းအသက်အတွက်လူတယောက်ကငါတို့ကိုအခကျင်းဝင်ပေးပြီးစိတ်ခိုင်းထားတာပြောရရင်ကွာမင်းလိုခြားတဲ့လေးတယောက်ကိုငါတို့တကယ်စိတ်မဝင်စားဘူးဒါပေမဲ့အခကျင်းဝင်ကအရမ်းများနေတော့ငါတို့နည်းနည်းစိတ်ဝင်စားသွားကြတယ်ကောင်လေးဒီနေ့မင်းအသက်ထားခဲ့မယ်ဆိုရင်ငါတို့မင်းကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်တိတ်ခွင့်ပေးပါမယ်ခဏလေးမင်းရဲ့ချင်းကိုလည်းငါတို့မြင်စမှာသိတယ်တက်ဆောင်ကြီးကခေါင်းခါရန်လိုက်တယ်ကြည့်ရတာခမရတို့ရဲ့ပြိုင်မက်မရှိပြိုင်မက်ကင်းနေတဲ့နမေကတော့ဒီနေ့ပောက်ရောက်သွားရတော့မယ်ထင်ပါတယ်
လေးကြည့်လိုက်တာတိုက်ဆန်းသုံးယောက်စလုံးကကျန်းဆောင်ရဲထံခုံဝင်လာကြပြီးတော့လဝါရဲချံတည်တည်ထုတ်လွှင့်လိုက်ကြပါတယ်သူတို့ကျန်းဆောင်ရဲကိုအထင်မသေးပါသူတို့ကိုစိတ်ခိုင်းနေလို့ရှင်ကကျန်းဆောင်ရဲကတာမန်လူတယောက်မဟုတ်လို့ပြောခဲ့တယ်လို့သုံးယောက်ဖွဲ့တိုက်ခိုက်ဖို့လည်းပြောခဲ့ပါတယ်နတ်ဆိုးမိစာရဲချံလဝါရဲချံသုံးချက်ကကျန်းဆောင်ရဲထံကြရောက်ရန်လက်တကန်းလူမှာပဲကျန်းဆောင်ရဲကရုတ်တရက်ဆိုသလိုကိုကိုနင်းငယ်နဲ့ဆောင်းပြီးရှောင်းတင်းရင်နဲ့အပေါ်ကိုမြောက်တက်သွားပါတယ်အဲ့ဒီနောက်ဂျွန်းတစ်ပတ်ထိုးပြီးသွေးမေစာသုံးဖို့ရဲ့အနောက်မှာပြန်ချလာပါတယ်။သွေးမေစာသုံးဖို့ရဲ့လဝါချက်ကလေတုကိုသာထိမြောက်သွားပါတယ်။လဝါချက်ကဘလောက်တောင်ပြင်းထန်လဲဆိုတော့အနားမှာရှိတဲ့သစ်ပင်များလှုပ်ရမ်းသွားပါတယ်။လဝါချက်ကတော့မစိုးပါဘူး။သွေးမေစာသုံးဖို့ကထောင်းကနေဒေါသထွက်သွားပါတယ်။မေစာရေထောင်းကြောင်းသွေးမေစာသုံးဖို့ကတက်ဆောင်ရဲ့ဘေးဘက်လည်းရောက်ရှိသွားပြီးရုတ်တရက်ဆိုသလိုကြီးမားတဲ့ဖီးယားတစ်ခုကတက်ဆောင်ရဲ့ထံကျရောက်လာပါတယ်။ဖီးယားကတဖြည်းဖြည်းဆင်းသက်လာနေသလိုချီကင်ကတပူမူအားကောင်းလာနေပါတယ်။တက်ဆောင်ရဲကဓားကိုထုတ်ပြီးတစ်ချက်ဝှရမ်းလိုက်ပြီးရဲ့နောက်အလုံးလင်မြန်တဲ့အချိန်နဲ့ဖီးယားဆင်းသက်လာတဲ့ဗဟုချက်နေရာသို့လက်သီးနဲ့တစ်ချက်ထိုးလိုက်တယ်။မြေကြီးတစ်ခုလုံးကတုံ့ဟာသွားသလိုသွေးမိစာသုံးဖို့ကလည်းနောက်ကိုခြေလန်းအတော်ခံဆုပ်ပြီးသွေးရန်လိုက်ရပါတယ်။သူတို့ကတက်ဆောင်ရဲကိုမယုံကြည်နိုင်တဲ့မျက်လုံးအစုံနဲ့ကြက်တိတ်တိတ်နဲ့ကြည့်နေမိတော့တယ်။အခုအကျုပ်လည်းရောက်ပြီနော်။ရုတ်တရက်လီတုကတိတ်ဆိတ်သွားပါတယ်။အလင်းနှမ်းထိုင်မြင်းနဲ့လို့ထင်ရတဲ့အရာတစ်ခုကသူတို့အနာကနေဖြတ်တန်းသွားပြီးသုံးစလုံးရဲ့လေပင်းကအိပ်ဆက်သွားတယ်။အချိန်က3စက္ကန့်မြတာကြာမြင့်ခဲ့ပါတယ်။ဒါကသုံးစလုံးကကျန်းဆောင်ရဲကိုတစ်စိတစ်ခေါင်ပမာပြူးကြည့်လျက်အသက်ကြီးမဲ့ပြီးအယုတ်ကျိုးပြတ်ပမာလဲချသွားရတော့တယ်။ကျန်းဆောင်ရဲကခေါင်းတစ်ချက်ခါရရင်တုံးနဲ့ကြီးတဲ့သူဆက်ပြီးတိုးဝင်သွားလျော်တယ်။သွေးမိတ်စာသုံးဖို့ရဲ့အသက်ကြီးမဲ့နေအလောင်းများကတုံးနဲ့တွင်မှာကြန့်ရှိနေခဲ့ပါတယ်။အချိန်ကမျက်စိတမိအတွင်းမှာပဲလေမြန်စွာနဲ့တရွေ့ရွေ့ကုတ်ဆုံးသွားပါတယ်။အချိန်နဲ့ဒီကလူကိုမဆောင်းဆိုတဲ့စကပုံတိုင်းအချိန်ကဘယ်ရောက်မှစောင့်ဆိုင်ခြင်းမရှိပဲမျက်တောင်တစ်ခါကားလာတွင်မှာပဲလက်ွယ်နေသူရောက်လာခဲ့ပါတယ်။ခွန်းတုံခိုင်တဝိုက်မှာလူပေါင်းများစွာရှိနေပြီးခိုင်နေမှာလဲတခြားခိုင်များမှာစိတ်လွတ်ထားတဲ့ယုံကြည်အားထားရတဲ့သူများရှိနေကြပါတယ်။တင်မင်းတမန်ဖိစာကအခုထိမရောက်လာသေးဘူး။လူသက်သမားကလက်လျှော့လိုက်ပြီလို့ခိုင်ချုပ်ထင်လား။တိမိတမန်ဖိစာကအချိန်ကမရွေးရောက်လာနိုင်ပါ रे ငါတို့အခုအချိန်အတီးပြုတ်လို့ရမှာမဟုတ်ဘူးတိကြတာတခုကတော့ညအချိန်မတိုင်ခင်မရောက်လာဘူးဆိုရင်တိမိတမန်သားမလာတော့ဘူးဆိုရဲအထိပ္ပယ်ပဲဒီတိမိတမန်သားကဘလို့လူစားမျိုးလဲဆိုတာကျုပ်တကယ်သိချင်နေမိတယ်သူကဘာဖြစ်လို့တိုင်းလောကအထင်ကြီးရပုံကိုယ်တွေကိုတတ်နေရလဲသူရဲ့အဓိကရွယ်ချက်ကဘာများလဲဒါနဲ့ဆိုင်တခင်အသက်ခံရတဲ့ပုံကိုကြည့်ရင်တော့စက္ကမိုင်းတွင်မှာအသက်ခံရတာပဲလူသက်သမားကအတော်လေးရက်စက်တယ်။သူ့ရည်ရွယ်ချက်ကဘာလဲဆိုတာခံမမှုခက်လွန်းနေ။သူကတိုင်းလောကကိုလဝတ်ကြီးအုပ်ချုပ်ချင်နေရများလား။မဖြစ်နိုင်ဘူး။ရှောင်းလင်းစရာတော့ဖျားထွက်လာရင်သူ့အရှုံးဘေးကိုပြေးရလိမ့်မယ်။အလုံးစကားစမီပြောဆိုဆွေးနွေးနေကြဆဲမှာပဲ။ရုတ်တရက်ဆိုသလိုအဆောင်တအူးကတုံးလုံးခြောက်ချားနေတဲ့အမူအရာနဲ့ကြက်သွေးရောင်စိုင်းကလေးတစ်ခုကိုတူရင်ရဲ့လက်တစုံနဲ့ယူလာပေးလိုက်ရတယ်။ခိုင်းချုပ်ဒီစားကောရှိကတကားပေါက်မှာထိထားတာတွေ့ခဲ့ရပါတယ်။ခွန်းတို့ခိုင်းချုပ်ရဲ့နှလုံးကတင်းကျပ်သွားသလိုပဲအားလုံးကလည်းစိုးရင်ပူပန်သွားကြပါတယ်။သူတို့မျောလင်းနေခဲ့တဲ့ဖိဆာကရောက်လာခဲ့ပါတယ်။ဖိဆာနဲ့အတူဇီဝင်ချိမဲ့လူကလည်းမကြခင်ရောက်လာပြီးရောမယ်။တို့တို့အစင်းနဲ့ပြင်ထားရမယ်။လူသက်သမားကိုတခါတည်းဖမ်းမိဖို့ကအရေးကြီးတယ်။တက်နိုင်တဲ့များအရှင်ရအောင်ဖမ်းရမယ်။လုံးဝမရတော့မှအသေးသက်ဖြစ်ကြတာပေါ့။အားလုံးကောင်းကြီးလိုက်ကြပါတယ်။ညအချိန်ကတဖြည်းဖြည်းရောက်လာပါတယ်။ကောင်းကင်ပြင်ကြီးကအနဲ့ရောင်စားပွားပါလိနဲ့လွှမ်းဖုံးဖြစ်တဲ့ပမာတဖြည်းဖြည်းနတ်မောင်လာပြီးနေမင်းကြီးကလည်းတဖြည်းဖြည်းစုံမြုပ်ပြောက်ွယ်နေပါတယ်။မကြခင်မှာပဲအနဲ့ရောင်အလွှာကြီးကကောင်းကင်ပြင်ကြီးကိုလုံးဝသိမ့်ပိုင်စိုးမိုးသွားပါတယ်။လောက်ွယ်ညဖြစ်တာကြောင့်လောကတစ်ခွင်လုံးအမောင်တို့ကြီးကကြီးစိုးနေပါတယ်။အလင်းရောင်ဆိုရင်လူလုံးတဲ့အလင်းရောင်ကလွဲပြီးကျန်တဲ့အလင်းရောင်တစ်စုံတစ်စားမှမရှိတော့ပါ။ခုံးတုံခိုင်းပပတ်လေးမှမိရင်များပြားရှိနေပြီးအဆောင်များနဲ့ပြည့်နေနေပါတယ်။ထိုအချိန်မှာပဲအနဲ့ရောင်အရှိတစ်ခုကခုံးတုံခိုင်းနာသို့ရောက်လာခဲ့တယ်။တင်မင်းတမန်သားကျန်းဆောင်ရွေထူလူကကျန်းဆောင်ရွေဖြစ်ပါတယ်။ကျန်းဆောင်ရွေကအမောင်ကိုအားခွင့်ပြီးတိုင်းလောကမှာအကောင်းဆုံးကုဖော့ပညာတစ်ခုလို့သတ်မှတ်ရရတယ်။ခုနှစ်စင်ကျဲကုဖော့တိုင်းပညာကိုသုံးပြီးအဆောင်များကိုဖျက်ကျော်သွားပါတယ်။အဆောင်များကကျန်းဆောင်ရွေကိုမြင်ရမဆိုထားနဲ့တတိတော်မထားမိကြပါ။ဒီခုနှစ်စင်ကျဲကုဖော့ပညာကတင်မင်းတမန်သားတိုင်းရဲ့အသက်သွေးကြောလို့ဆိုရရပါတယ်။ဘာကြောင့်တင်မင်းတမန်ဓာခွက်ခုနှစ်ခွက်အနက်နောက်ဆုံးသုံးခွက်က
ကိုဘပညာနဲ့တွဲဆက်အသုံးပြုရသောကြောင့်ဖြစ်ပါတယ်။အဆောင်များကကျန်းဆောင်ရွေးအားလုံးဝသတိမထားမိကြပါ။ဒီလိုနဲ့ကျန်းဆောင်ရွေးကခွန်းတို့ခိုင်းရဲ့ပင်မဌာနချုပ်အနည်းသို့ရောက်လာပါတယ်။တိုင်းလောကတစ်ခုလုံးကခွန်းတို့ခိုင်းကိုအမှန်တကယ်ကူညီပေးထားပါတယ်။နေရာတိုင်းလူလူအဆောင်များရှိနေပြီးတော့ခွန်းတို့ခိုင်းတဲ့သူပို့ရည်နဲ့လာလေးလေးအဆောင်များကပို့ရည်အကောင်းလာလေးလေးဖြစ်ပါတယ်။ပင်မတကားပေါကြီးဟာတိတော်ချင်းမရှိပဲကျန်းဆောင်ရွေးကခုနှစ်စဉ်ကျဲကူဖို့ပညာနဲ့ခေါင်းမိုးပေါ်ခုံတက်ပြီးမျက်နှာချက်ကနေတဆင်ဝင်းမှုစူးစားပါရယ်အချိန်ကြာကြီးမကြမြင်လိုက်ပဲလူတကိုယ်စားဝင်းမတစ်ခုပေါ်လာပြီးရင်းကနေတဆင်ကူဖို့ပညာသုံးပြီးအပေါ်စီးမှလုံးဝအတန်မထွက်ပဲအောက်ဘက်ကအချင်းကြီးကိုစိုက်ကြည့်လိုက်ပါရယ်ခွန်းတို့ကိုင်းချုပ်ကမျက်လုံးအစုံမိတ်ပြီးအတွေ့အကြုံကြာနေပြီးတော့သူ့ဘေးမှာလဲယုံကြည်အားကိုရတဲ့ဒုတိယကိုင်းချုပ်နဲ့ကိုရဲတော်တို့သာရှိပါရယ်တန်းဆောင်ရဲ့အနေငယ်တွေ့ဝေးသွားပါရယ်ကျန်တဲ့လူတွေကရောဘယောက်သွားကြလဲရှုတ်တရဘိဘိဝဲရအသီးသီးမှာပေါောင်းနေတဲ့ပညာရှင်များအားသူကအာယုံခံမိလိုက်ပါတယ်ကျန်းဆောင်ကျဲရဲ့အတွင်းအားကအလိုမြင့်မားနေတဲ့အတွက်ချက်ချင်းဆိုသလိုပဲသူကအာယုံခံမိသွားခြင်းဖြစ်ပါတယ်အင်းမဆိုးဘူးပဲငါ့အတွက်လှုပ်ပေးထားတဲ့ထောင်ချောက်လားစိတ်မကောင်းစရာတစ်ခုကတော့ဒီထောင်ချောက်ကငါ့ဘော်အလိုမဖြစ်မှာကိုပဲရှုတ်တရဆိုသလိုဌာနချုပ်အတွင်းပေါောင်းနေကြတဲ့သူများအားလုံးကအငိုက်မိသွားသေးတာမကဒုတိယကိုင်းကျုံနဲ့ကိုရန်တော်တို့ပင်အငိုက်မိသွားကြပါရဲ့အကြောင်းကအလွန်မင်းထူးဆန်းတဲ့အရာတစ်ခုဖြစ်ပျက်သွားခဲ့ပါရဲ့ခွန်းတို့ကိုင်းကျုံကလဲပြီးကျန်တဲ့သူအလုံးကထိုအရာတွေဆွဲသွင်းခံလိုက်ရခြင်းဖြစ်ပါရဲ့ခွန်းတို့ကိုင်းကျုံအငိုက်မမိသွားရတဲ့အကြောင်းကသူ့ထံကိုကျန်းဆောင်ရွေးကဖီယာနှင်းငယ်ပေးလိုက်သောကြောင့်ဖြစ်ပါရဲ့ထူးဆန်းတဲ့အရာကတော့ကျန်းဆောင်ရွေးရဲ့တင်မင်းတမန်ဓာခွက်ခုနှစ်ခွက်မှာပါဝင်တဲ့လေးခွက်မြောက်ဓာခွက်ဖြစ်ပါရဲ့အကြောင်းကဒီဓာခွက်ကိုအသုံးပြုပါကမီတာ20ပတ်လည်အတွင်းမှာရှိတဲ့မိမိအလိုရှိတဲ့သူများကိုဓာတ်ဆက်ကွင်းအတွင်းထိ ंछ ုံနိုင်သောကြောင့်ဖြစ်ပါတယ်။အဆိုပါဓာတ်ကွက်အားတင်မင်းတမန်ဓာတ်ဆက်ကွင်းဝင်ကဘာဓာတ်ကွက်လို့လည်းခေါ်ဆိုပါတယ်။ဓာတ်ဆက်ကွင်းအတွင်းအလိုရှိတဲ့သူများကိုထိ ंछ ုံခြင်းဝင်ကဘာဖန်တီးလိုက်ခြင်းဖြစ်တယ်။ဒါပေမဲ့ဒီဓာတ်ဆက်ကွင်းကိုဖန်တီးရတဲ့အတွင်းအတော်လေးကုန်ဆုံးပါတယ်။ဓာတ်ဆက်ကွင်းအတွင်းထိ ंछ ုံခံထားရသူများကမိမိထံအားနည်းသူဖြစ်ပါကမိမိအလိုရှိတဲ့အချိန်မှသာလွတ်မြောက်မည်ဖြစ်ပြီးတော့မိမိထံအားကောင်းသူဖြစ်ပါကဓာတ်ဆက်ကွင်းကထိုလူကိုကြာကြာထိ ंछ ုံနိုင်မှာမဟုတ်ပါဒီဓာတ်ခွက်ကိုအနေရများလာတဲ့အခါမှသာအသုံးပြုဖို့သူ့ဆရာကညွှန်ကြားခဲ့ပါတယ်အခုအချိန်မှာအချိန်ကောင်းမဟုတ်သေးတာကြောင့်သူ့ပုံစံအစစ်မှန်ကိုကြမ်းဆောင်ရဲကမထုတ်ပေါ်ခြင်းသေးတဲ့အတွက်တင်မင်းတမန်ဓာတ်ဆက်ကွင်းဝင်ကပါအားဖန်တီးလိုက်ခြင်းဖြစ်ပါတယ်ဓာတ်ဆက်ကွင်းရဲ့အတွင်ကြက်ရောက်နေသူများကထိတ်လန့်နေပြီးအပေါ်ကဆင်းသက်လာတဲ့ကြမ်းဆောင်ရဲအားတစီတရားမြင်တရတဲ့ဘက်မှာအကြောင်းသားငြိမ့်ချနေကြပါတယ်သူတို့လှုပ်ရှားခြင်းကြပေးမယ်ဘဲသူကမှခြေတလန်းတိုးလိုက်တိုင်းဓာအမြောင်များကသူတို့ထံဝင်ရောက်လာခြင်းဖြစ်ပါတယ်။ထူဓာများကိုခုခံနိုင်မှာကလည်းနောက်တလန်းတိုးလိုက်တိုင်းထူထက်များပြားတဲ့ဓာများကိုရင်ဆိုင်ရပြန်လေတယ်။ခိုင်းချုပ်များကဲ့သို့အတွင်ရအရန်ကြီးမကောင်းမွန်တဲ့သူတို့ကအငိမ့်သားရက်ပြီးတော့ကြည်နေရောသာတက်နိုင်ပါတယ်။ခွန်းတော့ခိုင်းချုပ်လည်းထိတ်လန့်နေပါတယ်။သူ့အတွင်ရကအလိုအမင်းကောင်းမွန်နေတာကြောင့်ဓာဆက်ကွင်းကိုအယုံခံမိသလိုအထိတ်ကလူများကထင်းချုပ်ခံရသည်ကိုလည်းအယုံခံစားမိပါတယ်။ဒါပေမဲ့အချက်တစ်ချက်ကိုသူသေးချသွားပါရယ်၎င်းကဒီကိုတိုင်းကထိမ့်ထုတ်မခံရခြင်းကြောင့်ဖြစ်ပါရယ်ခွန်းတို့ခိုင်းချုပ်ကအယူတယောက်ပမာခြေလောင်စွာနဲ့စတင်ရှိမောလီယာအလုံးကဝေခွဲမရဖြစ်သွားကြပါရယ်သူတို့အချုပ်ခံထားရသည့်တိုင်ဒီလူကရှိမောနေနိုင်သေးတယ်ကြည်ရတာခမားတီမကိုကြိုသိနေလို့များအယမ်းပြုံနေတာဖြစ်မယ်တန်းဆောင်တွေကညင်သာစွာနဲ့ပြုံးလိုက်ပါရယ်မင်းသူတို့အလုံးကိုပိတ်ဆို့ထားနိုင်နေဆိုပေမဲ့ငါကတော့မပိတ်ဆို့ထားနိုင်ပါဘူးတင်မင်းတမန်သာဟုတ်လားမင်းကိုကြည့်ရတာအရင်ကြီးအားကောင်းတဲ့ပုံလည်းမရပါဘူးပြီးတော့ဒီလိုဝင်ကဘာဗာမျိုးတွေကိုအားကိုးနေရတဲ့ပုံပဲအခုမင်းဝင်ကဘာထဲမှာငါ့ကိုမထိန်ချုပ်နိုင်တော့ဘူးမင်းဘာလို့လို့ရနိုင်သေးလဲထိန်ချုပ်ခံနိုင်ရသူအားလုံးကလည်းဝမ်းသာသွားကြပါရဲ့သူတို့အားလုံးထိန်ချုပ်ခံရပြီမယ်ခုံးတုံခိုင်းချုပ်ကထိန်ချုပ်ခံရခြင်းမရှိပါဤဒီကကောင်းမွန်တဲ့အချက်တစ်ချက်ဖြစ်ပါတယ်ဟိုခမည်းကဒါကိုပြောချင်တာလားတန်းဆောင်ရေးကခေါင်းညိလိုက်တယ်မှန်ပါတယ်ကျုပ်ခမည်းကိုမထိန်ချုပ်ထားပါဘူး။ဒါပေမဲ့ကျုပ်မထိန်ချုပ်နိုင်လို့မဟုတ်ပါဘူး။ခမည်းကကျုပ်သက်ရမယ်။တဦးသီးသောသူမို့မထိန်ချုပ်လိုက်ရုံပါပဲ။ကျုပ်ရဲ့ဝင်ကဘာကရန်သူတွေကိုခဏတာထိန်ချုပ်ထားရုံဖြစ်တာကြောင့်သူတို့ကဝင်ကဘာထဲမှာကျုပ်မတက်နိုင်ဘူး။ဒါပေမဲ့ဝင်ကဘာအပြင်ကိုဆိုက်ထုတ်ပြီးတော့ဆိုရင်တက်နိုင်တယ်။ခမည်းကိုနားလည်ပြီလား။ခုံးတုံခိုင်းကျုပ်ရဲ့ပြုံးကပျောက်ကွယ်သွားတယ်။ဒီလောက်ကြမှတ်ဖွယ်ကောင်းတဲ့ဝင်ကဘာသူတစ်ခါမှမကြားခဲ့ဘူးပါ။တိုင်းတော်ကမှသူကျင်လည်ခဲ့သည်ကစေစုနေကြကြာမြင့်ခဲ့ပါရယ်မင်းဘသူလဲဘာဖြစ်လို့ငါ့ကိုတက်ချင်ရလဲအရန်ကြီးမလို့ပါနဲ့ကျုပ်ဘသူလဲဆိုတာခမည်းမကြခင်သိရတော့မှာပါ၎
เออเสียดอคงถูกกันเองก้าวสู่ตั้งแต่เด็กก็สันติที่พิเศษอ๋อจะชอบเรียนและเทมาลูกมีเจ้าบ้านอะไรทาร์เซ่บอลาบาร์เรตุยทากาตุนเอาเจ้ามาเลยทาร์เรเจ้าเองก็ทุลักเจนพิบิเม่ไปดูดูเดียวกันมาทาร์โทรไล่ดากก็มีลุงยานี่มันยังไงบ้างสรุปแล้วก็จะชอบเชียกาเป็นเมื่อกี้อันนี้ทาร์คู่ก็ชอบในนี้พิบิบาร์เรทีเดียวเต็มที่จะมาทาร์ลูกคอร์เรขมยาดีละทีเดียวก็ตุยเต้ายาละเช่นตัวจ้าละเจ้าเลยเทียเจ้าละรอ ตัวอ่ะตัวเต้ายาละปูบีตัวจ้าละเลยกูทีนี้เลยแต่โลกมาฉันไม่เจ้าจ้าละเลยกูที่นี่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 เลยแต่โลกม
ပါတယ်။တန်းဆောင်ရဲကနှာခေါင်းရှုံပြီးခုနစင်းမှသုံးစင်ကိုဓာတ်နဲ့ကာဝေးလိုက်ပြီးနောက်တင်မင်းတမန်ပထမတားခွဲဖြစ်တဲ့တင်မင်းကုံချအားထုတ်သုံးလိုက်ပါတယ်။အယောင်လင်းဝင်သွားတာနဲ့တပြိုင်နက်တင်မင်းကုံချမှာစတင်ဖြစ်ပေါ်လာပြီးကျန်တဲ့လက်သေးချက်လေးစင်အားရပ်ပတ်ပြီးတော့ဖြည့်ဆည်းပြလိုက်ပါတယ်။အလိုမင်းအားကောင်းလာတဲ့ဆိုတဲ့လက်သေးချက်လေးချက်ကတင်မင်းတမန်ဓာတ်ချက်ကြောင့်လေးပေါ်မှာပဲပျောက်ကွယ်သွားပါတယ်။ခုနစင်လက်သေးတိုင်းဆိုတဲ့ခွန်းထုတ်ခိုင်းရဲ့ဘူးပင်ပေါင်းဆက်လက်စင်ကန်တည်ဆောင်လာခဲ့ကြတယ်။အမွေးနဲ့တိုင်းပညာရဲ့တစ်ခုဖြစ်ပြီးစက္ကန့်ပိုင်းတွင်ချိဖြက်ရန်ဆိုသည်ကတိုင်းခွတ်တည်ထင်ခဲ့သူကချိဖြက်နိုင်မှဖြစ်ပါတယ်။ယခုတော့တန်းဆောင်ကြီးကစက္ကန့်ပိုင်းတွင်ချိဖြက်ပြသွားတယ်။ခွန်းထုတ်ခိုင်းချုပ်အန်ချိလိုက်ပါတယ်။လာရောက်ခွင်သားရဲ့ဟိတွေးတန်။ရုပ်ချင်းဆိုသလိုပဝင်းကျင်ကတုန်ခါသွားပြီးဓာတ်တဆင့်ရဲ့ဟိတွေးနေတဲ့အတန်းများကပိတ်တင်ထပ်ပြီးတော့လာရောက်ခွင်သားကတန်းဆောင်ရဲ့ရှိမှပေါ်လာပါတယ်။တန်းဆောင်ကြီးကပြန်လေတိုက်ခိုက်ခြင်းမပြုဘဲတင်မင်းတမန်သားနဲ့လာရောက်ခွင်သားကိုခုခံပိတ်ဆို့လိုက်ပါတယ်။ဓာတ်နှစင်းထိသွားတဲ့အတန်းကခြေလောင်စွာထွက်ပေါ်လာပြီးထူဆန်းစွာနဲ့လာရောက်ခွင်သားကတင်မင်းတမန်သားကြောင့်နှစ်ပိုင်းချိုးပြတ်သွားရတော့တယ်။ခုနောက်ဂိုင်းချုပ်ရဲ့မျက်နှာကစက်ကူစားတစ်ခုပမာဖြူရောသွားပါတယ်။တင်မင်းတမန်သားဆိုတဲ့နာမည်ကအလဟတ်တန်ရှာလာတဲ့နာမည်တစ်ခုမဟုတ်ဘူးဆိုတာသူကနားလည်သွားပါတယ်။သူ့ရဲ့အကောင်းဆုံးတိုင်းကွက်နှစ်ကွက်နဲ့တိုက်ခိုက်တဲ့အပြင်ဖိုင်ရှင်ကိုထိရန်မဆိုးထားနဲ့တင်မင်းတမန်သားကိုကြော်လွှားနိုင်ချင်မရှိပါခြံနာချက်ကအလွန်ကြီးမားလာပါတယ်ခုတုံခိုင်းချုပ်ရဲ့နှုတ်ဆုံးဝက်ဖဲတစ်ခုသာကြန့်ရှိရောပါတယ်ဒိုးဝက်ဖဲကတေလူမျိုးပါချီနေရောက်လာတဲ့ခါမှသာထုတ်သုံးရန်တတိပေးခဲ့တဲ့လီဟာနေလဝါချက်ဖြစ်ပါတယ်လီဟာနေလဝါချက်ကခုတုံခိုင်းရဲ့အကောင်းဆုံးနဲ့အမြင့်မြတ်ဆုံးလဝါချက်ဖြစ်ပြီးခိုင်းချုပ်များသာလေ့ကျင့်နိုင်တဲ့လဝါချက်တစ်ခုဖြစ်ပါတယ်ဒီလဝါချက်ကိုရှောင်းလင်းခိုင်းရဲ့လဝါတထောင်စင်ကဖျားလက်တိုင်းနဲ့နှိုင်းရှင်ပြီးသုံးရပါတယ်ကောင်းလေငါမင်းကိုတကယ်ရှော့တက်မိသွားပဲကောင်းပြီလေဒီလိုဆိုမှတော့ငါတို့ခွန်းတော်ခန့်ရဲ့အကောင်းဆုံးတနားကြီးလားလဝါတိုင်းကိုမင်းမြဝါထင်နေနေတွေ့ရတော့မယ်လီဟာနေလဝါလီဟာနေတခုလုံးစူးစီးသွားပြီးခွန်းတော်ခန့်ချုပ်လက်နှစ်ဖက်ကပူလျက်လီပေါ်မျှလိုက်တာနဲ့လီဟာနေကသူ့လက်ဖွားများတွင်စိတ်ဝင်သွားတဲ့ပုံဖြစ်နေပါတယ်အဲ့ဒီနောက်လက်နှစ်ဖက်ကိုတူညီစွာနဲ့ပြန်ချပြီးဘယ်ဘက်ကနေညာလက်ကိုအရင်များပုတ်လွှတ်လိုက်သလိုဒီကုလုံးကအတွင်းအားများကိုလည်းညာလက်ဘွားသူပို့လွှတ်လိုက်ပြီးလဝါချက်တစ်ချက်ရိုက်ထုတ်လိုက်ပါတယ်။ဒါကဒဏ္ဍာရီလာလီဟာနေလက်ဝါဖြစ်ပါတယ်။တန်းဆောင်ရဲ့အမူအရာကအနည်းငယ်လေးနဲ့သွားတယ်။ဒီလက်ဝါတိုင်းကတာမန်လက်ဝါတိုင်းများထက်အစပေါင်းတစ်ထောင်ခန့်ကောင်းမွန်တာကိုသူကခံစားမိပါတယ်။ထိုလက်ဝါချက်မှပေါ်ထွက်လာတဲ့ဖိအားအတွေ့အာနဲ့လေးထုဖိစီးမှုကိုလည်းသူကခံစားနေရပါတယ်။တန်းဆောင်ရဲ့ကဓာတ်ကိုလေးမှဝှက်ရမ်းပြီးတင်မင်းတမန်ဒုတိယဓာတ်ခွက်ဖြစ်တဲ့တင်မင်းကိုကြိုးစိုးရှင်းဓာတ်ခွက်အားထုတ်သုံးလိုက်ပါတယ်ဤဒုတိယဓာတ်ခွက်ကိုသူအရန်ကြီးအသုံးမပြုခဲ့ဘူးပါအထောင်ကရခင်တွေ့ခဲ့တဲ့ရန်သူများကအားနည်းနေတော့ကြောက်ဖြစ်ပါတယ်လီကိုခွေမီထွက်လာတဲ့လီဟာနေလက်ဝါးနဲ့တင်မင်းကိုကြိုးစိုးရှင်းဓာတ်ခွက်တို့ကလီထုတစ်ခွက်မှသာတွေ့ဆုံသွားရပါတယ်လီထုတစ်ခုလုံးတုံခါသွားပြီးအတံပရန်ဆန်သွားသည်တာမကဌာနချုပ်တစ်ခုလုံးပင်လှုပ်ရမ်းသွားပါတယ်အပြင်ကအဆောက်များကတော့ဌာနချုပ်လှုပ်ရမ်းနေတာကိုသိပြီးမှတန်းဆောင်ရွှေရဲ့ဓာတ်ဆက်ကွင်းဝင်းကဘာကဘာကြောင့်သူတို့ကိုဘာတစ်ခုမှမြင်တွေ့ရခြင်းမရှိပါတန်းဆောင်ရွှေရဲ့ဓာတ်ဆက်ကွင်းဝင်းကဘာကြောင့်သူတို့ကဘာတစ်ခုမှမြင်တွေ့ရခြင်းမရှိပါတန်းဆောင်ရွှေကထီလန်းသုံးလက်ခံနောက်ဆုတ်လိုက်ပါတယ်ဒါပေမဲ့ခွတ်တို့ဂိုင်းကြုံကသူ့ထက်ပုံမို့ဆိုရပါတယ်အနောက်ကိုလွင့်စင်သွားသည်တာမကအဆက်မပြတ်တွေ့ရနေရတယ်သူနောက်ဆုံးသိသွားခဲ့ပြီဖြစ်ပါတယ်တင်မင်းတမန်ဓာတ်ဆိုတာသူပေတော့မှလိုက်မိနိုင်တော့မယ့်အရာတစ်ခုမဟုတ်ပါဒါပေမဲ့သူ့စိတ်ထဲမှာသိကျင်နေမိတဲ့အကြောင်းအရာတစ်ခုရှိနေပါတယ်မင်းဘာလုပ်လဲတန်းဆောင်ရဲကညှဉ်းတာစွာပြုံးရင်းနဲ့ခွန်းတော်ခိုင်းချုပ်အနားသို့ထင်ခတ်သွားတယ်။အဲ့ဒီနောက်
ခုတို့ကန်ကျုပ်ရဲ့လက်မျိုးကိုညင်သာစွာဆုပ်ကန်ပြီးတော့ခစားချက်ကင်းမဲ့တဲ့မူယာနဲ့ပြောလိုက်ပါတယ်။ခမည်းမသိခင်သိရမှာပါ။ကျုပ်နာမည်ကကျန်းဆောင်ရွေ၊ကျုပ်မျိုးရိုးနာမည်ကကျန်၊ကျန်းမျိုးနဲ့ခုတို့ကန်ကျုပ်ကအထိတ်ကိုသတိရသွားတယ်။ဒီအထိတ်ကသူ့ကိုအလိုအမင်းမသက်မသာဖြစ်စေခဲ့တဲ့အထိတ်တစ်ခုလို့လည်းဆိုရရပါတယ်။ကျန်းမျိုးနဲ့ကတိုင်းလောကရဲ့မတော်မတရားပြုမှုခြင်းကိုခံခဲ့ရပါတယ်။ခုတို့ကန်ကျုပ်ကခါသီးစွာနဲ့ပြုံးလိုက်ပါတယ်။အဲ့ဒီကြံမျိုးနယ်ကလေးကိုမတွေ့တော့ကလေးကဒီလိုနှစ်မျိုးရောက်လာမယ်ဆိုတာငါကြိုတင်ခန့်မှန်းပြီးသားပါ။ကောင်းလေမင်းရဲ့အတွေ့ရနဲ့တင်မေးတမန်တားတိုင်းကအရင်ရက်ဆက်ပြီးခွန်အားကြီးလွန်နေကြည်ရတာမင်းကိုလူတစ်ယောက်တည်းပဲထိန်းလို့ရတော့မယ်ထင်တယ်။သူ့ကိုဘသူထိန်းနိုင်မှာလဲ။သူကခွန်းတို့ကိုင်းချုပ်ကစကားဆုံးအောင်ပြောခွင့်မရလိုက်ပဲတန်းဆောင်ရဲရဲ့ကုန်ချိုးခြင်းကိုခံလိုက်ရပါတယ်။တိုင်းလောကရဲ့အထင်ကရကိုင်းချုပ်ကြီးတူကဒီနေရာမှာမျိုးတုံးသွားခဲ့ပါတယ်။အလုံးကတက်ဆောင်ရဲကိုမျိုးလုံးပြူလျက်စိုက်ကြည့်နေမိပါတယ်ဒီလူငယ်ကငရဲမင်းထက်ဆိုးရွားလာတဲ့လူတစ်ယောက်ဖြစ်တယ်သူကအလုံးမင်းရက်ဆက်တက်တယ်လို့သူ့ရဲ့ပညာရက်များကလည်းအလုံးအမင်းပြန်ဖက်ကင်းလွန်လာပါတယ်တက်ဆောင်ရဲက9စင်ချေကိုဖို့ပညာကိုသုံးပြီးအမိုးချက်ပေါ်ခုံတက်လိုက်ပြီးနောက်အားလုံးကိုတစ်ချက်စိုက်ကြည့်ပြီးလက်ဝဲရမ်းပြီးပြောက်ွယ်သွားလေရောတယ်သူ့လက်ဝန်းရမ်းလိုက်တာနဲ့အားလုံးကဓာတ်ဆက်ကွင်းမှာလွမြောက်လာကြပြီးသူ့နောက်လိုက်ရင်ပြင်ဆင်လိုက်ကြပြီးမယ်တက်ဆောင်ရဲရဲ့ကိုဖို့ပညာကအလုံးပြန်ခက်ကင်းလာပြီးအရှိယံကိုမတွေ့မြင်ရတော့ပါအားလုံးကခါသီးစွာပြည့်ယုံသာတတ်နိုင်ပါတယ်တန်းဆောင်ရွေးကခုံးတုံခိုင်းနေအနည်းဆုံးတော်တော်လေးသူဝင်လာခဲ့ပြီးဂူတကူကိုအလျင်မြန်ရှာဖွေလိုက်ပါတယ်ကုန်တရာညံခန့်အကြမှာအနည်းငယ်ကြေပြောလာတဲ့ဂူတကူအားခံကောင်းထောက်မစွာနဲ့ရှာတွေ့လိုက်တာကြောင့်ဂူဘအားနှွေပင်ချုံပုတ်အနည်းငယ်နဲ့ပိတ်ဆို့လိုက်ပြီးနောက်တွေးတလို့အန်လိုက်ပါတယ်ဒီလိုဝါတိုင်းကတကယ်ပဲပြတ်မှတ်ကင်းမှာပြီတယ်လီယာနေလဝါတိုင်းကြောင့်သူအတွင်းတရာအနေငယ်ရခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ခုတော့တနည်းအားမှထိုင်ပြီးတင်မင်းတမန်ထိန်အားတက်မြင့်ပေါ်သို့အသားရချလိုက်ပြီးတော့မျိုးလုံးအစုံကိုမှိတ်ပြီးအတွင်းအားများကိုစူးစီးပြီးတော့အတွင်းတရာအားစတင်ကုသလိုက်ပါတယ်။သူသိနေတဲ့တခုတည်းသောအရာကနောက်ထပ်ရန်သူများကဒီရန်သူထက်ပိုမိုအားကောင်းလာတော့မယ်လို့စက်ဆောင်ရဲကဒီအချက်ကိုကောင်းကောင်းသိနေသည့်တိုင်သူကလက်လျှော့မည်မဟုတ်ပါ။ဤဒီကသူ့ရဲ့ပန်းနိုင်ဖြစ်တယ်လို့သူနဲ့သူအရန်ချစ်ခင်ရတဲ့ကျောက်ချင်းကြီးတို့ပေါက်မှတ်နိုင်မယ်တခုတည်းသောအဟန့်တားလို့လဲဆိုရရပါတယ်ဒီအဟန့်တားကိုသူဖြစ်စီပြရပြီးတော့မယ်နောက်တနေ့နေ့မှာခုတို့ကိုင်းချုပ်လှုပ်ချန်ခံရတဲ့တဲ့ရင်ကတော်မီလောင်နေပမာတိုင်းလောကတစ်ခွင်လုံးပြင်းပြစွာနဲ့ပြန့်နှံ့သွားလိမ့်ရတယ်ခိုင်းတီတီမှာအထားရတဲ့လူများအားဆေးလွတ်ခဲ့တဲ့အချိန်ခုတို့ကိုင်းချုပ်ကိုမကယ်တင်နိုင်ခဲ့လေရတင်မင်းတမန်သားမှာတိုင်းလောကသားများအတွက်မဟုတ်ပဲတိုင်းလောကကိုင်းချုပ်ကြီးများအတွက်ပါခေါင်းဆားရတဲ့လူတစ်ယောက်ဖြစ်လာခဲ့ပါတယ်တန်းနံမျိုးအစိမ်းရောင်ဧကီဟာမှာယနေ့လူမပြတ်စီကားနေပါတယ်အစိမ်းရောင်ဧကီဟာကကျန်းနေရဲ့နမည်ကြီးတဲ့ဧကီဟာတစ်ခုဖြစ်တယ်လို့အဓိကနမည်ကြီးရတဲ့အကြောင်းရင်းကအဆိုပါဧကီဟာမှာတနေ့တခါလာရောက်ဖျော်ဖြေတိကျလေးရှိတဲ့အလမေလေးကြောင့်ဖြစ်ပါတယ်အဆိုပါအလမေကတိုင်းလောကရဲ့အလနမိမေသုံးမနံတတိယမြောက်အလနမိမေတုကုဝမ်ဖိန်ဖြစ်နေသောကြောင့်ဖြစ်ပါတယ်တုကုဝမ်ဖိန်ကကျန်းနံမျိုးရဲ့အထမ်းသာဆုံးမိသားစုတစုဖြစ်တဲ့တကူမိသားစုရဲ့တမီးပြူလေးဖြစ်တယ်လို့တိုင်းလောကကြီးအလောင်းနဲ့မိမဲလေးဖြစ်ပါတယ်။ဒါကြောင့်တကူမိသားစုမှာဖွင့်လှစ်ထားတဲ့အစိမ်းရောင်ဧကီဟာကသူမဖျော်ပြပေးတာနဲ့အမျှတန်းနယ်မျိုးရဲ့နာမည်ကြီးဆုံးဧကီဟာတစ်ခုဖြစ်လာခဲ့ပါတယ်။ယနေ့မှလည်းလူပေါင်းမြုံများစွာကအထူးလက်မှတ်များဝယ်ယူပြီးအလောင်းနဲ့မိမဲအားစောင့်ဆိုင်းနေကြပါတယ်။တန်းဆောင်ရဲကအတွင်းတရာများကိုကုသပြီးနောက်ခဏတာအားယူပြီးတန်းနယ်မျိုးသူလာခဲ့ပါတယ်။တန်းနယ်မျိုးကခုပေမျိုးနဲ့အရန်ကြီးမဝေးလီရခြေချောင်းနဲ့အချိန်အနည်းငယ်မျှသာခီးစက်ခေရပြီးနောက်တန်းနံသူရောက်လာပါတယ်တန်းနံမှာနမဲအကြီးဆုံးအစိမ်းရောင်ဂီဟာချောင်းကိုကြက်ရတဲ့အခါတန်းဆောင်ရဲကတူဝေမနေတော့ပဲအစိမ်းရောင်ဂီဟာတို့သာဥတီလိုက်တော့တယ်စိတ်အချင်းကြီးကိုပုံမကောင်းမွန်လာစေရန်အတွက်တီးသွားများနားစင်ချင်းကအကောင်းဆုံးချင်းရာတစ်ခုမဟုတ်လားသူထင်ထားတဲ့အတိုင်းအစိမ်းရောင်အေကီဟာကလူအများပြားတက်ပြန်မကြစီကားနေပြီးနေရာလို့ဆိုရင်မကြမ်းရှိတော့ပါဒါပေမဲ့ဒီအချိန်လေးကိုဖြည့်ချင်းရအတွက်ငွေကြီးသာလိုအပ်ပါတယ်။ငွေကြီးဆိုတဲ့အရာကအရာရာကိုဖြည့်ချင်းနိုင်စွာရှိပါတယ်။အိတ်ကီဟာပိုင်ရှင်အားရွှေတင်းကနင်းငယ်ပို့ပေးလိုက်တာနဲ့ပိုင်ရှင်ရဲ့မျက်နှာကချက်ချင်းဝင့်လက်တောက်ပါသွားပါတယ်။တခင်လေးကျုံတော့ကလိုက်ခဲ့ပါ။တခင်လေးရဲ့အတွက်အထူးသီးသန့်ခံတခံရှိပါတယ်။အိတ်ကီဟာပိုင်ရှင်ကစက်ဆောင်ရဲကိုအထူးသီးသန့်ခံတခံနေသူခေါ်ဆောင်သွားတယ်။အထူးသီးသန့်ခံလို့ခေါ်ထိုက်ပါတယ်။အကြောင်းကအခန်းကိုအလွန်အမင်းမုံမြန်ပြင်ဆင်ထားသည်သာမကအလှနမိမဲ့လေးရဲ့တည်သွားဖြိုပြတဲ့မြင်ကွင်းကိုမြင်နိုင်ရန်အတွက်မြင်ကွင်းကောင်းတစ်ခုကိုပြုလုပ်ပေးထားပါရယ်တက်ဆောင်ရဲက
ကြောက်ပိုင်ရှင်ကိုလည်းရမ်းပြလိုက်တယ်။ထွက်သွားဖို့အမေပေးလိုက်ခြင်းဖြစ်ပါတယ်။ဟုတ်ကဲ့သခင်လေးတခုခုအလို့ရှိရင်ဇပွဲတော်တွေကိုတစင်ပြောလို့ရပါတယ်။ကျုပ်တို့တက်နိုင်သမျှအမြန်ဆုံးစီစဉ်ပေးပါမယ်။ကောင်းပါပြီ။ကြောက်ပိုင်ရှင်ကကျက်ဆောင်ရဲကိုပြုံးမြလျက်ထွက်သွားလျော်တယ်။ကျက်ဆောင်ရဲကဂရင်းပေါ်မှာဝင်ထိုင်ရင်သူ့ရဲ့နောက်ထပ်ပြစ်မှတ်အကြောင်းကိုတိတ်နေမိပါတယ်။သူ့ရဲ့နောက်ထပ်ပြစ်မှတ်ကဝူတန်ကိုင်းကျုံဟောင်းဖြစ်ပါတယ်။လက်ရှိဝူတန်ကိုင်းကိုအုပ်စိုးနေတဲ့သူကဝူတန်ရသေးကြီးတန်းနေဖြစ်ပြီးမကြာသေးခင်ကအနားယူသွားတဲ့ဂိုင်းချုပ်ကတံမူချိတ်ကတကားပိတ်လေးချန်နေပါတယ်။၎င်းထဲမှာသူ့ရဲ့ပြစ်မှတ်ကတော့တံမူချိတ်ဖြစ်ပါတယ်။ဒါပေမဲ့ဝူတန်ကိုင်းဆိုတာတိုင်းလောကမှာတတိယမြောက်နမည်အကျော်ကြားဆုံးဂိုင်းဟုဆိုရရသလိုဝူတန်ကိုင်းရဲ့တနာယီလာထိုက်ကြည့်လဝါတိုင်းမှာလည်းပြင်းပတ်ကင်းလာတဲ့လဝါတိုင်းတစ်ခုဖြစ်ပါတယ်။ဒီထိုက်ကြည့်လဝါတိုင်းကတက်ဆောင်ရတွေ့ဆုံခဲ့ရတဲ့လီယာနီလဝါတိုင်းထံအစပေါင်းများစွာကောင်းမွန်ပါတယ်။တက်ဆောင်ရကဝူတန်ကိုင်းနဲ့တူဘလို့ဘဘုံဝင်ရမည်ကိုတွေ့တော်နေပါရဲ့။ဝူတန်ကိုင်းကသူ့အထင်သေး၍ရတဲ့ဂိုင်းတကိုင်းမဟုတ်တယ်လို့ခုထုံကိုင်းထံညံ့မြောင်စွာအစင်းမြင့်တဲ့ဂိုင်းတကိုင်းဖြစ်လျာမှာသူ့အဖို့အလွယ်တကူဝင်ရောက်မည်ဆိုပါကလုံးဝမဖြစ်နိုင်ပါ။ဤသည်ကအနည်းငယ်များလို့နဲ့ချက်တစ်ချက်ဖြစ်ပါရဲ့။ဟေး၊နတ်သမီးလေးရောက်လာပြီ။နတ်သမီးလေးရေကျုပ်တို့ဆောင်နေရမ်းချလာပြီ။နတ်သမီးလေးကိုချက်တယ်။နတ်သမီးလေးရွေးချယ်တဲ့သူပဲဖြစ်ချင်တာ။ညံ့မြောင်စွာတဲ့လူများရဲ့အဟေတန်းကရှုပ်ချင်းဆိုသလိုတခဲနဲ့ထပ်ပေါ်လာရာကျန်းဆောင်ရဲ့အကြီးကစေမော်တဖြည်းဖြည်းတက်လာတဲ့ဇဘဝဖုံးထားတဲ့မင်းကလေးထံသို့တက်ရောက်သွားပါရယ်ဒီမတိုင်ခင်ကတိုင်းလောကရဲ့ဒုတိယအလှမယ်ကိုသူကတွေ့ခဲ့ရပြီဖြစ်တယ်မင်းရှုပ်အားရဲ့အလှကကြောက်ချင်းကြီးနဲ့ရှင်ရွေ့ရပြီးတော့တခုတည်းသောချက်ကသူမကအမြဲလိုလိုတိုင်းလောကတစ်ခွင်မှာလှစ်ပတ်သွားလာနေသောကြောင့်ဖြစ်ပါရယ်တကူဝံဖိန်ကျန်းဆောင်ရဲ့ကတီတိုးရေရွတ်လိုက်တယ်ကြောက်ချင်းကြီးပြောပြထားတဲ့အပေါ်သူကတကူဝံဖိန်ဟာတည်တယ်လို့မင်းရှောက်အားကိုလည်းသိပါရယ်တကူဝမ်ဖိန်ကတကူမိသားစုရဲ့အဖိုးရံသမီးတော်ဖြစ်တယ်လို့မင်းရှောက်အားမှလည်းဝါမေခိုင်းရဲ့တဝူဒီတော်အမွေဆက်ခံသူဖြစ်တယ်ထူးခြားတဲ့ချက်ကသူမကတီလာရှင်အဖြစ်နေထိုင်ခြင်းမရှိဘဲတိုင်းလောကအတွင်းတောလာကျင်းလည်နေပြီးတော့ဝါမေခိုင်းချုပ်ကလည်းသူမကိုခွင့်ပြုပေးထားပါရယ်မင်းမပြူလေးကတဖြည်းဖြည်းနဲ့ဆင်မြစ်ပေါ်တက်လာခဲ့ပြီးနောက်နှုတ်ကျောမှာလွှဲထားတဲ့ပြဆောင်းအားညင်သာစွာထုတ်ယူလိုက်ပြီးအနီပရိသတ်များအားတစ်ချက်ဝေဝိုက်ကြီးကပြဆောင်နေတူအလိုနဝေချိုတာလှတဲ့တီးသွားတခုဟာစတင်တိခတ်တိဆိုးလေးရော်တယ်။သူမရဲ့အတန်လေးကကောင်းကင်ဘော်ကနတ်သမီးတစ်ပါးစဉ်သက်တိဆိုးနေသည့်ပမာအလိုနဝေချိုလာသလိုချစ်စဝဲကောင်းလီရမအနီယောက်ျားသားများကမင်းမောတူဝေကြပါရယ်။သူမရဲ့အတန်မှာကြာရှုံးသွားရသူများကလည်းဒုနယ်တီဖြစ်နေပါရယ်။သူမရဲ့အတန်အားနားစင်ရင်တန်းဆောင်ရွေးကအဲ့ရပေါ်မှာညင်သာစွာနဲ့လဲပြီးညလုံးစုံမင်းလေးအနားယူလိုက်ပါရယ်။ဒီကဘာပေါ်မှာသူအဖြစ်ချင်းဆုံးဆန္ဒကချီနေတူနှစ်ဦးတည်းစက်မြုပ်နေထိုင်ပြီးတော့အသက်သက်ဆုံးပြုံးဝင်ပြီးနေထိုင်သွားလို့ချင်းဖြစ်ပါတယ်။ဒါပေမဲ့အရာအလုံးကသူ့ဆန္ဒတိုင်းဖြစ်လာခြင်းမရှိဘဲလက်စားချီခြင်းနဲ့သာစတင်ခဲ့ပါတယ်။သူမိဘများကလူတစ်ယောက်ကိုအမှုမဲ့အမှတ်မဲ့ကယ်တင်ထားမိရဲ့အတွက်တိုင်းလောကသားများရဲ့မျိုးဆက်ပြတ်တက်ပြတ်ခြင်းကိုခံခဲ့ရပါတယ်။သူမိဘများကိုတက်ခဲ့တဲ့အဆိုပါတိုင်းလောကသားများရဲ့မျက်နှာများကသူ့အမြင်အာရုံထဲမှာအစဉ်အမြဲတည်ရှိနေပါတယ်။နောက်ပိုင်းမှာသူ့ဆရာကသူသူများရဲ့အမိကိုသူ့အားပြပြခဲ့ပါတယ်။ဒါပေမဲ့သူ့ဆရာကမိတိရှာများလုခဲ့တဲ့အတွက်ကြောင့်တိုင်းလောကသားများရဲ့မိလံဖန်စီခြင်းကိုခံခဲ့ရတယ်လဲဆိုတာတော့မပြောပြခဲ့ပါ။တန်ဆောင်ရွေလည်းမမေ့မြန့်ခဲ့ပါ။သူ့ဆရာခွင်လွန်ပြီးတဲ့နောက်ဒီကဘာပေါ်မှာသူ့အတွက်တဝူဒီတော်စီမျိုးသားခြင်းလည်းဖြစ်ချစ်ရသူလည်းဖြစ်တဲ့ကြောက်ချင်းကြီးတဝူတဲ့သာတန်ရှိရော်တယ်။တီးသွားတဲ့အတူပြဆောင်တီးတန်ကတနာရီခန့်ကြာမြင့်ခဲ့ပါတယ်။တို့အချိန်မှာပဲရုတ်တရက်စူညံတံများပွက်လို့ရိုက်ပြီးထပေါ်လာရာကျက်ဆောင်ရဲကအတွေ့များနေရကနေနှုတ်ထလာခဲ့ပါရယ်နှုတ်ထလာတာနဲ့သူသတိထားမိလိုက်တဲ့အရာကသူ့ထံကိုဥတီလာတဲ့ခန်းနာတဲ့ဝတ်စာများဝတ်ဆင်ထားတဲ့လူတစ်ယောက်ဖြစ်ပါရယ်သူလူကအသက်20ကျော်မြသာရှိမိဖြစ်ရာအစင်းမြင့်မိသားစုတစုကတခင်လေးတဦးဖြစ်ပြီးလိမ့်မယ်သူလူရဲ့နောက်ကလိုက်ပါလာတဲ့သူကတော့ကျက်ဆောင်ရဲကိုအခန်းငါပေးခဲ့တဲ့ဂီယာပိုင်ရှင်ဖြစ်ပါရယ်ဟဲ့ကောင်မင်းကမကောင်းမလို့ငါနေရာကိုငှားရရလဲငါဘာလုပ်လဲဆိုတာမင်းသိလားဒီနေရာကငါနေရာဆိုတာကိုရောမင်းသိရဲ့လားတက်ဆောင်ရဲ့အရာပေါ်ကထားရလိုက်တယ်ဒီလူငယ်ကအမှန်တကယ်ရုံမှာစမ်းတမ်းနေလူတယောက်ဖြစ်တယ်တက်ဆောင်ရဲ့အကြီးကဂီယာပိုင်ရှင်နဲ့ကြောက်ရွံ့သွားစင်မှာပဲဂီယာပိုင်ရှင်ကမျက်နှာကိုအောက်သို့ငုံချလိုက်ပါတယ်စိတ်မကောင်းပါဘူးဒီနေရာကကျုပ်ငွေချေးပေးငှားရမ်းထားတဲ့နေရာတစ်ခုမို့လက်ရှိအချိန်မှာဒီနေရာကကျုပ်နဲ့သက်ဆိုင်ပါတယ်ကျက်ဆောင်ရွှေရဲ့အဖြေကိုကြားရတဲ့အခါလူငယ်ကထောင်းကင်းနဲ့ဒေါသထွက်သွားတယ်။ဟဲ့ကောင်မင်းကမင်းဘာထင်နေရလဲ။ဒီသခင်လေးက
ဒီနေရာသူ့နေရာလို့ပြောရင်သူ့နေရာဖြစ်နေရမယ်။မိမပြန်ပြောဖို့အခွင့်အရေးရှိနေတယ်ထင်ရလား။သူ့အကြီးကဂီယာပိုင်ရှင်ထံကြောက်ရွံ့သွားပြန်တယ်။ပြီးတော့ခမရကဒီသခင်လေးကိုမလေးစားချင်တာလား။ဂီယာပိုင်ရှင်ကအနှင်းငယ်တုံ့ပြန်သွားပြီးနောက်ကျက်ဆောင်ရဲ့အရှိရောက်လာပြီးတောင်းမန်ကြီးရဲ့အသွင်နဲ့ပြောဆိုလိုက်ပါတယ်။သခင်လေးကျေးဇူးပြုပြီးဒီအခန်းကိုပြန်ပေးလို့ရမလားဗျ။ကျုပ်သခင်လေးရဲ့အတွက်နောက်တစ်ခါစီစဉ်ပေးပါမယ်။ဒီကသခင်လေးကကျုပ်ရဲ့အထူးအသည်လေးဖြစ်ကျုပ်တို့ဖိစားလို့မရတဲ့လူတစ်ယောက်လေးဖြစ်နေရမို့တခင်လေးနားလေခွင့်လို့ပေးလိုက်မယ်လို့မျှော်လင့်ပါတယ်။ကျက်ဆောင်ရဲကမျက်မှောင်ကျုပ်လိုက်တယ်။မနှက်တုံးကခမည်းကျုပ်ကိုငားရမ်းတုံးကဒီလိုအမှုရမျိုးမဟုတ်ပါဘူး။ဒီအခန်းကကျုပ်ငားထားတဲ့ခန်းပဲ။မင်းတို့ကောင်ကဘာကူးနဲ့ဒီလောက်ရှောင်းတက်နေရလဲငားကြည့်အောင်မယ်။ဟဲ့ကောင်ဒီလာခဲ့ကြ။ဒီကောင်ကခုချက်ချင်းဖမ်းပြီးရိုက်နှံဆန်း။လူရွေးရဲ့စကားကိုကြားရနဲ့နောက်လိုက်သုံးလေးဦးမှချက်ချင်းပြေးဝင်လာပြီးကျက်ဆောင်ရဲအားဖမ်းဆီးရန်ပြင်နေချိန်မှာပဲရုတ်တရက်ချိုလင်းနဲ့တန်တန်တန်ကဘေးတနေရာကထပ်ပေါ်လာတယ်။သူအတန်းကအနှင်းငယ်ကျဲလာတဲ့အချိန်အလွန်ပင်နဝင်ချိုလာပါတယ်။အားလုံးရဲ့အကြီးကအတန်လိုက်ရဘက်သို့ရောက်သွားစင်ပါပဲ။ပြက်ဆောင်တီးနေတဲ့တုကုဝမ်ဖိန်ကသူတို့ထံလျှောက်လာတာကိုတွေ့လိုက်ရပါတယ်။လူရရဲ့မျက်နှာကချက်ချင်းဆိုသလိုလင်းဝင်သွားပြီးအလျင်မြန်ပဲတုကုဝမ်ဖိန်နားသွားပြီးတော့စိုးရိမ်တကြီးမင်းလိုက်ပါတယ်။မြမလေးဝမ်ဖိန်အဆင်ပြေလား။တုကုဝမ်ဖိန်ရဲ့အမှုရကအစ်ဆက်နေတဲ့အသွင်ဖြစ်နေပါတယ်။သူမရဲ့အကြီးကကျန်းဆောင်ရဲ့ထံချက်ရောက်နေပါတယ်။သူမရဲ့အကြီးကတက်ဆောင်ရဲထံကြက်ရောက်နေတာကိုသတိထားမိတဲ့လူရဲကချက်ချင်းဆိုသလိုပဲနောက်လိုက်များကိုအော်ဟစ်လိုက်ပါတယ်။မင်းတို့ဘာလုပ်နေရလဲ။ဒီကောင်ကိုချက်ချင်းခေါ်သားကြစမ်း။ခဏလေးပါ။တုကုဝမ်ဖိန်ရဲ့အတန်းကထွက်လာတယ်။အဲ့ဒီနောက်သူမကတက်ဆောင်ရဲအနာသို့တလန်းချင်းလျှောက်လာပြီးတက်ဆောင်ရဲအားအနီးကပ်ကိတ်ခတ်လိုက်ပါတယ်။အသားရည်ကမဆိုးဘူး။တာမန်ယောက်ျားလေးထံအတော်ကောင်းနေ။မာနရှိသလိုခွန်အားလေးရှိတယ်။မျိုးလုံးတွေကဆူရှာတောက်ပါလုံးနေ။နှကန်းတွေကမိန်းကလေးတွေထထောင်နူးညံ့လုံးနေ။တန်းဆောင်ရဲကဇဝီဇဝါဖြစ်သွားရတယ်။မဆိုးတကယ်မဆိုးဒီလိုလိုနေငါးနောက်ကလိုက်ခဲ့ငါဘီစီမှာနှင်းတွက်ပြောပေးမယ်။တန်းဆောင်ရဲကနားမလည်နိုင်တော့ပြောတင်နာကနေငါးယောက်ျားလုံးမယ်ဆိုရင်ရောဘလို့သဘောရလဲ။တန်းဆောင်ရဲရဲ့မျိုးလုံးစုံကပြူးကျဲသွားသလိုလူရဲပါဝင်ကျန်တဲ့သူများကပါတုကုဝမ်ဖိန်ကိုအကြောင်းသားငေးမောကြည့်နေမိကြပါရဲ့။တုကုသခင်မလေးကဒီလိုအမြင်မသိတဲ့ကလေးကလေးကောင်တယောက်ကိုသဘောကျသွားလိမ့်မယ်လို့သူတို့ကတကယ်မထင်ထားခဲ့ပါလူရဲကအကြောင်းနေရာမှာတတိဝင်လာပြီးဒေါသတကြီးအော်ဟစ်လိုက်ပါတယ်။မြမလေးဝမ်ဖိန်မြင်ပါရီပြောနေရလဲ။ပစပ်ပိတ်ထားပါ။လူရဲကချက်ချင်းပစပ်ပိတ်သွားရပါတယ်။တက်ဆောင်ရဲမှလည်းအကြောင်းသားဖြစ်နေပါတယ်။ဒီမင်းကလေးစိတ်လုံနေခြင်းမဟုတ်ဘူးဆိုတာသူအတီးပြုတ်နိုင်ပါတယ်။ဒါပေမဲ့ဘာကြောင့်သူ့ကိုချီးရဲဆုံနေမြန်သူကနားမလည်နိုင်ပါ။ဘလို့သဘောရလဲ။တကူဝမ်ဖိန်ရဲ့မျက်လုံးစုံကတပိတ်ပိတ်တောက်ပါနေပါတယ်။ငါယောက်ျားလို့ဖို့သဘောတူလိုက်ပါ။နေလို့ကျင်တာဘာမဆိုချက်ချင်းရစီရမယ်။ပြီးတော့ငါဖေကဒီမြို့မှာချမ်းသာဆုံးပဲစိတ်မကောင်းပါဘူးငါလက်မခံနိုင်ဘူးတက်ဆောင်ရဲကကောင်းခါရှမ်းပြလိုက်တယ်သူအဖို့တခြားတယောက်ထားရန်ဆိုတာလုံးဝမဖြစ်နိုင်ပါသူဘဝတသက်သာအတွက်ရီမန်းထားတဲ့သူကတောက်ချင်းဤသာဖြစ်ပါတယ်ညီငင်းမယ်ဆိုတာငါသိတာပဲဒီလိုလို့ညီငါနဲ့အတူလိုက်ခဲလိုက်ညီငါကိုသဘောကျလာစေရမယ့်အရာတချို့ကိုငါလုပ်ပြပေးမယ်လေဘလို့သဘောရလဲခြေလောင်နဲ့အတန်တန်နဲ့အတူမမက်ပြိုလေးတူကအခန်းထဲကိုလေးပွေတစင်းပမာဝင်ရောက်လာပြီးတက်ဆောင်ရဲ့ရဲ့ရှိမှရှက်လိုက်ပါတယ်။ထူမင်းကလေးကတော့တိုင်းလောကနမတ်တဲ့အလှမယ်ကြောက်ချင်းကြီးဖြစ်ပါတယ်။ချင်းကြီးတက်ဆောင်ရဲ့ကအံ့အားတင်သွားတယ်။ကြောက်ချင်းကြီးကဒီနေရာကိုရောက်နေလိမ့်မယ်လို့သူ့မှန်တကယ်ထင်ထားခြင်းမရှိပါ။ကြောက်ချင်းကြီးကစက်နယ်မျိုးတို့ရမှန်ရန်ခါလာတတ်ပါတယ်။ကြောက်ချင်းကြီးရဲ့ဆူရှာရဲ့မျိုးလုံးစုံကတကူဝမ်ဖိန်ထံသို့ကြောက်ရောက်နေပါတယ်။တကူဝမ်ဖိန်ကလည်းရုတ်တရက်ကြောက်ချင်းကြီးပေါ်လာတဲ့ပုံမှာအံ့အားတင်သွားတယ်။"အိုးကြောက်ချင်းကြီးနင်ကဒီကိုဘာလာလောက်တာတော့နင်ကငါကောင်လေးကိုမြှူစေဖို့စူးစမ်းနေမှာတော့ငါမလာလို့ရမလားအစားကတော့ဒီတိုင်းနေမလို့ပါပဲဒါပေမဲ့နင်လိုကောင်းမကဒီလောက်ထိအရှက်မဲလိမ့်မယ်လို့ငါတကယ်ထင်မထားခဲ့ဘူးအဲ့ဒီနောက်သူမကကျန်းဆောင်ရဲ့လက်ကိုလှမ်းကန်လိုက်ပါတယ်သွားကြရအောင်တူကူဝမ်ဖိန်ကအဝေးသို့တဖြည်းဖြည်းပျောက်ကွယ်သွားတဲ့လူငယ်နဲ့မမက်ပြူလေးကိုငဲကြည့်နေမိပါတယ်သူမကဒီလူငယ်ကိုအမှန်တကယ်သဘောကျသွားမိခြင်းဖြစ်ပါတယ်ပထမအကြည့်ကလေးကသူမနှလုံးသားကလှုပ်ရှားသွားခဲ့ရတယ်။ဒါပေမဲ့လူငယ်ကကြောက်ချင်းကြီးရဲ့ချစ်သူဖြစ်နေပါဗျ။တူကူဝမ်ဖိန်အန်ကျိတ်လိုက်တယ်။ကြည်ကြသေးရပေါ့။တက်ဆောင်ရဲနဲ့ကြောက်ချင်းကြီးတို့လက်ချင်းချိတ်ပြီးလျှောက်လာစင်မှာပဲ။လမ်းမေးသွားလာနေသူများရဲ့အကြည့်အများစုကသူတို့ထံသို့ခြောက်ရောက်နေပါဗျ။ဒီစုံတွဲကအမှန်တကယ်လိုက်ဖက်ပါဗျ။ချင်းကြီးနေပဲချင်းကလေးကရှောက်နေရလဲ။တက်ဆောင်ရဲ့အတန်းကလူညံ့နေပါဗျ။လွန်ခဲ့တဲ့တနားရီလောက်ကပဲ။သူဖြောပြင်းမဲဆိုတာသိလို့ငါထွက်လာခဲ့တာ။သူရဲ့တီးတဲ့ချင်းကတော့တကယ်ကောင်းပါတယ်။ဒါပေမဲ့သူကနင့်ကိုပါမြှုပ်ဆဲလိုက်မယ်လို့
ငါတကယ်မထင်ထားဘူးလေပြီးတော့နင်းကလည်းဒီကိုရောက်နေသေးတယ်ခေါင်းတို့ခိုင်းချုပ်ကနင်းသက်ပြီးသွားပြီမဟုတ်လားနင်းရဲ့နောက်ထပ်ပြစ်မှတ်ကဘာလဲအချင်းကြီးကိုကြည့်ရတာကတော့သူတို့ကနင်းကိုအတော်လေးချိန်မိနေရဲ့ပုံပဲနင်းအခုချိန်မှာအသွားလာတွေကိုသတိထားစင်ကြင်တဲ့နဲ့ဖြစ်နိုင်ရင်မိန်ရှုပ်အားကိုမတွေ့အောင်ရှောင်သူကနင်းကိုသတိထားမိနေပြီလို့ငါကထင်တယ်တက်ဆောင်ရဲကအာအာတင်သွားတယ်အဲ့ဒီနေ့ကစားတော့ဆိုင်တွေကအဖြစ်ပြက်တွေကိုနင်းကမြင်ခဲ့ရလားအင်းလေနင်းသွားနေတော့မိန်ရှုပ်အားတို့ကနင်းတို့ကိုလှူထည့်ပေးလိုက်တယ်ဒါပေမဲ့နင်းကိုဖော်ပညာကအရန်ကောင်းတော့သူတို့မမီနိုင်ဘူးဒါပေမဲ့ငါမသိသေးတာတခုရှိတယ်ဘာများလဲသွေမိတ်စာသုံးပေါက်ကိုအခကြီးငွေပေးပြီးလူသက်ခိုင်းနေသူကဘာသူလဲဆိုတာငါကူတည်းမသိသေးဘူးငါလည်းမသိဘူးတက်ဆောင်ရဲလည်းစဝေးစဝါဖြစ်နေပါတယ်ဒီကေတန်းမှသူကမိန်ရှုပ်အားကိုအနှင်းငယ်တန်တရားဝင်မိပေမဲ့သူ့ကိုဖော်ပညာနဲ့သူမတို့အားမျက်ချီပြတ်နိုင်ခဲ့တဲ့အပေါ်သွေမိတ်စာသုံးပေါက်ပေါပေါလာတဲ့အကြောင်းရင်းကထူးဆန်းပါတယ်ဘယ်သူကခိုင်းလိုက်မှန်းသူကမသိပါငါရဲ့နောက်ထပ်ပြစ်မှတ်ကဝူတန်းခိုင်းချုပ်ဟာတန်ဝူကျဲဒါပေမဲ့သူကတကားပိတ်ချင့်ချန်နေတာပြီးတော့ဝူတန်းခိုင်းကိုအလွယ်တကူဝင်နိုင်ဖို့ဆိုတာကတကယ်မဖြစ်နိုင်ဘူးဝူတန်းခိုင်းဆိုတာကရှေ့အစဉ်လာအဆက်ဆက်နမဲကြောကြားတဲ့ခိုင်းသူတို့ရဲ့ထိုက်တီလဝါတိုင်းကလည်းအရင်နမဲကြီးတာဒါပေမဲ့ငါမှအကြံတကူရှိတယ်ဘာကြံလဲနောက်ပါကြရင်ဝူတန်းလက်ရှိခိုင်းချုပ်ကတပည့်တေတယောက်ခေါ်ယူဖို့အစီအစဉ်ရှေ့လုံငါးကြားခဲ့ရတယ်သူတပည့်နေရာမှာနေဝင်ပါနိုင်ရင်တော့ပိုကောင်းတယ်ဆိုပေမဲ့ဒါကညင်ကိုရေးချက်လက်တွေကိုထုတ်ဖို့ပြသားတယ်လို့ဖြစ်သွားလိမ့်မယ်ဒီတော့တပည့်ခေါ်ယူဖို့အချိန်ကျရောက်တဲ့အခါကျရင်ငါနေနဲ့ဒူလိုက်ခဲ့မယ်ငါပါလာရင်ခိုင်းချုပ်ကအများကြီးစစ်စစ်မြင်မြန်းတော့မှာမဟုတ်တော့တပည့်ခေါ်ယူဖို့စီစဉ်ကအနည်းဆုံး၃ရက်လောက်တော့ကြာမြင့်မှာဆိုတော့အဲ့ဒီ၃ရက်အတွင်းနေလို့ရှားမှရမှာတက်ရှုံးလို့မရဘူးဟာငါရဲ့ချင်းရင်လေးကအကောင်းဆုံးပဲတက်ဆောင်ရဲကအမှုမှမှတ်မယ်သူမရဲ့ပါလေးကိုရှုခနဲ့နမ်းလိုက်ရမှာကြောက်ရှင်းရည်ရဲ့ပါဆုံးကရှစ်သွေးဖြာပြီးနေရဲသွားတယ်လူသူကြားထဲမှာမရှက်ဘူးလားသူမကညနာထူပိုလွန်းလာကြအောင်ချက်ချင်းဆိုသလိုပဲလက်နှစ်ဖက်နဲ့အုပ်ထားလိုက်တယ်တက်ဆောင်ရဲကရှီမောပြီးသူမနဲ့အတူခီးဆက်လိုက်ပါတယ်ကြားခွေတောင်တန်းဟူတန်ခိုင်းကြားခွေတောင်တန်းလို့ခေါ်ရတဲ့အကြောင်းရင်းကအဝေးကကြည့်မီဆိုပါကအဆိုပါတောင်တန်းကကြားတကောင်ခွေပြီးအဲ့နေရဲ့အသွင်ရှိတာကြောင့်ဖြစ်ပါတယ်ကြားခွေတောင်တန်းဆိုတဲ့ဝူတန်ခိုင်းတရှိရာနေရာတစ်ခုဖြစ်သလိုမြင့်မြတ်တဲ့နေနေမိတစ်ခုလည်းဖြစ်ပါတယ်ဒီနေ့ဝူတန်ခိုင်းကိုဖွင့်လှစ်ထားပါတယ်အထက်ကအကြောင်းရင်းကဝူတန်ခိုင်းချုပ်ရဲ့တပည့်သည့်ရွေးချယ်မယ့်အစီအစဉ်ကယနေ့ပဲဖြစ်တော့ကြောင့်ဖြစ်ပါတယ်မြောက်များစွာသောလူများကကြားခွေတောင်တန်းပေါ်သို့နှိကတိများကတဆင်တက်ရင်ဝူတန်ခိုင်းသို့ဦးတည်နေကြပါတယ်လူငယ်များတွေကဘယ်သူမှဆိုဒီဘွဲကိုအလိုရှိကြပါတယ်ဝူတန်ခိုင်းချုပ်ရဲ့တပည့်သားဖြစ်ခွင့်ရမည်ဆိုပါကတိုင်းတို့ကတခွင်မှာနမေကြော်ကြားလာပြီးပြင်မှတ်ခြင်းအစဉ်အတိုင်းတစ်ခုကိုရောက်ရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဝူတန်ခိုင်းကယနေ့မှာလူပေါင်းပြည်များစွာနဲ့ပြည်နှံနေခဲ့ပါတယ်။တပည့်ရည်ထွယ်ပွဲအားကြည်ဟန်းအတွက်လာရောက်ကြတဲ့သူများလည်းရှိကြသလိုတချို့ကဝူတန်ခိုင်းကိုလေ့လာရန်အတွက်လာရောက်ကြခြင်းဖြစ်ပါတယ်။ဝူတန်ခိုင်းကတိုင်းလောကရဲ့ကနဝင်ခိုင်းတစ်ခိုင်းဖြစ်တာကြောင့်ဘယ်သူမှဆိုလေ့လာခြင်းကြသည်မှာသဘာဝဖြစ်ပါတယ်။ဝူတန်ခိုင်းသားများကလည်းယနေ့မှာဧည့်သည်များကိုဂရုတစိုက်အိတ်ခံပေးနေကြသလိုတပည့်ရည်ချေပွဲမှာပါဝင်ရန်ရောက်လာကြသူများအားလည်းနေရာချပေးနေပါတယ်။ကြောက်ချင်းကြီးနဲ့တန်းဆောင်ရဲတို့ကဝူတန်ခိုင်းရှိရာကြားခွေတောင်တန်းပေါ်သို့တဖြည်းဖြည်းနဲ့တက်လာကြတယ်။ဒီလောက်ထိလူများလိမ့်မယ်လို့ငါတကယ်မထင်သားမိဘူး။ကြည့်ရတာတပည့်ရည်ချေပွဲကသူတို့အတွက်အရန်ရေးကြည့်တဲ့ပုံပဲ။ညံ့မြောင်လာတဲ့လူအုပ်ကြီးကိုကြည့်ရင်းနဲ့တန်းဆောင်ရဲကမှတ်ချက်ချလိုက်တယ်။ဒါပေါ့ဝူတန်ခိုင်းချုပ်ရဲ့တပည့်ဆိုတဲ့ယာရုစင်နှန်းကတာမမမဟုတ်တာတိုင်းလောကထဲမှာကျင်လည်သွားလာမယ်ဆိုရင်လည်းဘသူ့ကိုမှကြောက်နေစရာမလိုတော့သလိုဘယ်သူမှလည်းဝူတန်ခိုင်းချုပ်ရဲ့တပည့်ကိုအသက်အနှစ်ရေလုံရဲမှာမဟုတ်ဘူးအဖြူအနှံ့တိုင်းလောကကငင်းချင်းကြီးရသွားပြီဆိုရင်တော့ပူတော်မဖြစ်နိုင်တော့ဘူးလေသူတို့ဒီယာရုကိုမှတ်တာအံ့ဩသင့်စရာမရှိပါဘူးချင်းကြီးနင်ပြောကြည့်ဝူတန်ခိုင်းချုပ်ကရုတ်တရက်တပည့်ရွေးချယ်ပွဲထားလို့တာကတပည့်တယောက်ရှိဖို့တသက်ပဲလားဒါမှမဟုတ်သူ့မှာတခြားအကျံစီများရှိနေမလားအဲ့ဒီချက်ကိုငါလဲဒီစာမပြောနိုင်ဘူးဒါပေမဲ့ဝူတန်ခိုင်းချုပ်ကရမ်းပါနေတာနင်ပြောသလိုပဲသူတပည့်ရီးချွေပွဲလုပ်တာကတပည့်တယောက်ရှိဖို့တသက်တယ်မဟုတ်လားဗျကြည့်ရတာနင်းကိုရင်ဆိုင်ဖို့အတွက်သူတို့ကလက်ဆောင်ထပ်တဲ့သူတွေကိုထိန်းသိမ်းထားကြတာဖြစ်လိမ့်မယ်ငါ့ကိုရင်ဆိုင်ဖို့ဟုတ်လားဒါပေါ့နင်ကတင်မင်းတမန်ဒါလီတိုင်းလောကတစ်ခွင်မှာမှတ်ချက်ပြုကြတယ်တင်မင်းခေါ်တယ်လို့ခေါ်ဝေါ်ကြတယ်တင်မင်းတမန်ရဲ့ဖိတ်စာရဲ့ပိုင်းရှင်လေးဖြစ်တယ်။ညဖိတ်စာရရှိတဲ့သူတိုင်းကအသက်ခံရတယ်။ဒီနေ့အထိကြာရှုံးနေဆိုတာမရှိသေးဘူး။သူတို့ဘလို့လို့နင့်ကိုအထင်သေးရတော့မှလဲ။ဒါပေမဲ့ဒ
ဒီတကြိမ်တော့သူတို့မထင်မှတ်ထားတာဖြစ်လာလိမ့်မယ်လို့ငါထင်တယ်။ဘာလို့အဲ့လိုပြောရလဲ။ခုံတုံကိုင်းရှိတာဝူပေမျိုးနဲ့အနည်းဆုံးမျိုးကကျန်းနံမယ်။ကျန်းနံမှာတီလီကိုင်းဌာနချုပ်ရှိတယ်။ဒီတစ်ခါနီးရဲ့ပြစ်မှတ်ကတီလီကိုင်းဖြစ်မယ်လို့သူတို့လုံးဝတွေးထင်ထားကြလိမ့်မယ်။ဒီရွေးချယ်ပွဲကအယောင်ပြတတ်တတ်ပဲ။ထူးထူးနဲ့လူငယ်တွေကိုရွေးပြီးတော့သူတို့ကတီလီကိုင်းကိုပို့ကြလိမ့်မယ်။ဒါပေမဲ့တီလီကိုင်းကအနည်းနဲ့ရှင်ညူးရန်စာမရှိဘူးဆိုတာကိုတော့သူတို့မသိတာကအတော်လေးစိတ်မကောင်းစရာပဲ။အာချင်းကြီးနင်ကတော်တော်လေးခံမှန်းတက်လာပြီပဲ။ဒါဆိုနင်ပြောကြည့်ငါကအမြဲတမ်းလာတလာရဲ့လာပညာနဲ့လာဝင်ညမှာပဲလူသက်ဖို့ဆုံးဖြတ်ချက်ချထားတယ်။ဒါပေမဲ့ဒီနေ့တော့ငါချထားတဲ့စီမင်းကိုငါကိုယ်တိုင်ဖောက်ပြက်ပြီးဒီရက်တွေအတွင်းမှာတံမူချစ်ကိုငါတိုက်ရတော့မယ်နင်မလို့ထင်လဲ။ဖြစ်နိုင်တာကဒါကတော့ဝူတန်ခိုင်းနေပဲတက်ဆိုင်ပါတယ်။တံမူချစ်ဆိုတာကဝူတန်ခိုင်းချုပ်ဟောင်းနင်တခြားသူတွေကိုအသိပေးလိုက်မယ်ဆိုရင်သူတို့ကတိချပေါက်ပြင်ဆင်ထားကြလိမ့်မယ်။ပြီးတော့ဒီနေ့ကတပည့်ရွေးချယ်ပွဲစတင်ကျင်းပမယ့်နေ့ရက်လေးဖြစ်တယ်။လာပြည့်နေ့ရောက်ဖို့လည်းမကြတော့ဘူးဆိုတော့သူတို့အစင်းသစ်ပြင်ထားကြမှာ။နေသူတို့ကိုတတိပေးလိုက်မယ်ဆိုရင်ဒါကတင်မင်းကိုလက်ရက်ခွန်နေရာနဲ့တူးသွားလိမ့်မယ်။တင်မင်းတမန်နောက်ဆုံးဓာခွက်တွေကိုနေထုတ်သုံးမယ်ဆိုရင်တော့မှညံ့တဲ့အနေနဲ့ရှိနိုင်တယ်။ဟာချင်းကြီးငါနေဝင်တကယ်ပဲ။တဖြည်းထတဖြည်းဖြည်းပို့ပြီးသဘောကျလာနေပြီ။ကြောက်ချင်းကြီးကညင်သာစွာနဲ့ရီမောမိပါတယ်။သူမချစ်သူအတွက်သူမကမပူပန်မဲ့နေပါမလဲသူမကသူ့အတွက်အလွန်အမင်းစိုးရင်ပူပန်နေပါတယ်ဒါပေမဲ့ဤဒီကသူ့ဆရာရဲ့ညွှန်ကြားချက်ဖြစ်တယ်လို့သူ့ဆရာကသူမဆရာလည်းဖြစ်နေပြီးသူမအားသူ့ကိုအစားကုန်ကူညီပေးမယ်ဟုသာမှားကြခဲ့ပါတယ်သူမိဘများအတွက်လက်စားမချေပဲတန်းဆောင်ရဲကတဘောအလုံးနောင်တများကြမှာနင်းမြုံနေထိုင်သွားရမယ်ဖြစ်ကိုသူမလုံးဝမလိုလားပါဒါကြောင့်မဲသူမကိုယ်တိုင်လည်းကူညီပေးနေခြင်းဖြစ်ပါတယ်ဝူတန်ကိုင်းဌာနချုပ်အတွင်းမှာလူပေါင်းမြောက်များစွာနဲ့ပြည်နယ်နေပါတယ်။တပည့်ရွေးချယ်ပွဲအတွက်ရောက်လာကြတဲ့ပြိုင်ပွဲဝင်များကကွက်လပ်ပြင်ကြီးထဲမှာရှိနေပြီးကျန်တဲ့သူများကတော့ဘီဘီဝဲရတောက်ပိုက်ကနေစီစဉ်ပေးနေတဲ့ထိုင်ခုံများနိုင်ထိုင်နေကြသလိုအချို့ကတော့မတ်တပ်ရက်လျက်ကြည်နေကြပါတယ်။ဝူတန်ကိုင်းချုပ်ကအလေပခုံမှာရှိတဲ့ထိုင်ခုံမှာထိုင်နေပြီးသူ့ဘေးနှစ်ဖက်မှာဝူတန်တုတ်ကိုင်းချုပ်နဲ့တာကိုင်းချုပ်တို့ရှိသလိုနောက်ဖက်မှာလည်းအားထားရတဲ့ဝူတန်ကိုင်းရဲ့နမဲကျော်တိုင်းပညာရှင်များလည်းရှိပါတယ်။ဝူတန်ကိုင်းကျုပ်တန်လီကအားလုံးကိုတစ်ချက်ဝေးဝါးကြည့်ပြီးနောက်ကကိုင်းသားတယောက်ကိုအချက်ပြလိုက်တယ်။အုံမော့ခောက်တန်နဲ့အတူကြီးစီတီးတဲ့အတန်းကအားလုံးကနူးကြတက်ကြွလာစေပါတယ်။ထူအတန်းနှစ်တန်းကမကြခင်ဖြစ်ပျက်လာတော့မယ့်ပြိုင်ပွဲရဲ့ရှိပြီနမဲပင်မဟုတ်လား။ကြွရောက်လာကြပါတော့လူချင်းမြန်ပေါင်းနဲ့ပြိုင်ပွဲဝင်သူများခင်ဗျာဒီနေ့ကျုပ်ကတပည့်တယောက်ရွေးချယ်ပွဲအတွက်စီစဉ်ထားပါတယ်။ဒါပေမဲ့ဒီနေ့အတိုင်းပဲတပည့်ရွေးချယ်ပွဲကိုဝင်ရောက်ဆင်နွှဲကြသူတွေကအရန်ကိုများလို့နာမို့ပြိုင်ပွဲကို၃ချိန်၃ရက်တိတိကျင်းပဖို့ဆုံးဖြတ်လိုက်ပါတယ်။ဝူတန်ကိုင်းကျုပ်ရတဲ့ကြီးတန်လီရဲ့စကားကြောင့်အားလုံးအံ့အားမြင့်တက်သွားကြတယ်။ပြိုင်ပွဲကအမှန်တကယ်ပဲ၃ရက်သာဖြစ်လာတော့တယ်။တန်းဆောင်ရဲ့လည်းစွန့်ဝနေပါတယ်။ချင်းကြီးနင်ပြောတာတကယ်မှန်နေရပဲ။တောက်ချင်းကြီးပြောခဲ့တဲ့ဖြစ်နိုင်ချေ၃ရက်ကအမှန်တကယ်၃ရက်ဖြစ်လာခဲ့ပါတယ်။တောက်ချင်းကြီးကရတဲ့ကြီးတန်လီကိုသာစိုက်ကြည့်နေပါတယ်။ရွေးတဲ့ကြီးတန်လီရဲ့မျက်နှာမူရကအနှင်းငယ်တည်ငြိမ်နေခြင်းမရှိတာကိုဘယ်သူကမှသတိထားမိခြင်းမရှိသည့်တိုင်သူမကသတိထားမိပါရဲ့ရွေးတဲ့ကြီးတန်လီကအပြုံးနဲ့မျက်နှာမူရကိုထိ ंछ ုပ်ရန်ကြိုးစားပေမဲ့သူမအမြင်ထဲမှာရွေးတဲ့ကြီးတန်လီရဲ့မတည်ငြိမ်တဲ့မျက်နှာမူရကထင်းငင်းနဲ့ပေါ်လည်နေပါရဲ့တန်ဝိုးချင်မတက်ရောက်လာဘူးကြည်ရလားဒီတစ်ခါတိုင်းလောကအရေးခင်မှာသူဝင်မပါတော့ဦးနဲ့တူတယ်ကျန်းဆောင်ရဲ့အကြီးကလည်းထိုင်သူကင်းမဲ့နေတဲ့ရတိကြီးတန်လီရှိကထံကုန်ပေါ်သို့ကြောက်ရောက်သွားတယ်။တန်ဝူကြီးကအမှန်တကယ်ရောက်လာခဲ့ခြင်းမရှိပါ။ငါငါလေးအဲ့ဒီလိုထင်နေ။ပြိုင်ပွဲစတင်ပြီဆိုတာနဲ့နင်းလှုပ်ရှားလိုက်တော့အခုချိန်ကပြိုင်ပွဲချိန်လေးဖြစ်တယ်လို့လူပေါင်းများစွာလည်းရှိနေတာမို့ဝူတန်ခိုင်းကအနည်းငယ်ထိန်ချုပ်မှုကင်းလို့နေလိမ့်မယ်။ကောင်းပြီ။တိုင်းပြိုင်ပွဲရဲ့ပထမတရက်မှာတော့အလုံးစုပေါင်းတိုက်ခိုက်ခြင်းဆိုတဲ့ဤစနစ်တိုင်းသွားပါမယ်။အချိန်က2နာရီရှားပါမယ်။ချက်ရှိခဲ့တဲ့သူများကဒုတိယအကြိမ်ကိုဝင်ရောက်ရှင်းပြနိုင်ခွင့်ရှိမှဖြစ်ပြီးတော့ပြိုင်ကွင်းကနေထွက်သွားရသူများကပြိုင်ပွဲကနေလည်းထွက်သွားရမှဖြစ်ပါတယ်။စီကံသတ်မှတ်ချက်ကတော့ပြိုင်ပွဲအတွင်းလက်နက်ပေါ်မတုံးရအစိတ်မတုံးရတွေ့ရှိရင်ချက်ချင်းထုတ်ပယ်မယ်။ဒိုင်လူချင်းမင်းများရဲ့စကားသံထပ်ပေါ်လာတာနဲ့အမျှပြိုင်ပွဲဝင်အားလုံးကစိတ်လှုပ်ရှားသွားကြလျော်တယ်။ပြိုင်ပွဲစတင်ပါပြီ။ကြီးစီတန်တစ်ချက်နဲ့အတူပြိုင်ပွဲကြီးကစတင်လျော်တယ်။ပြိုင်ပွဲစတင်လိုက်တာနဲ့တပြိုင်နက်ကြောက်ချင်းကြီးရဲ့အကြီးကဘီဘီဝဲရအဆုံသူချက်ရောက်သွားပြီးနောက်တခဏတာကြာတာနဲ့တန်းဆောင်ရဲကိုသတိပေးလိုက်တယ်။နင်းသွားတော့ပြီးတော့တနားထက်ပို့မကြစေနဲ့။ဒီနေရာမှာမျိုးလုံးတွေများကြီးရှိတယ်။နေရာတနေရာလူနေရာနဲ့အမျှ
သူတို့မကြခင်တတိထားမိသွားကြလိမ့်မယ်ဒါဆိုနေရောငါပါဒုက္ခရောက်ပြီအေးငါနားလေပါတယ်စိတ်မပူပါနဲ့ကျန်းချောင်ကြီးကကျောက်ချင်းကြီးရဲ့လက်ကလေးကိုတင်းတင်းဆုပ်ကိုင်းပြီးအခိုင်အမာပြောဆိုပြီးနောက်နောက်ဘက်သို့ပြေးထွက်သွားလျော်တယ်တိုင်းမြင့်မွဲတခုကစတင်နေပြီဖြစ်သလိုကျန်းချောင်ရွှေရဲ့စုစားရေးခရီးစဉ်ကလည်းစတင်အသက်ဝင်နေခဲ့ပါတယ်ဝူတန်ခိုင်ကအလွန်မင်းကျဲဝန်းနဲ့ခိုင်တခိုင်ဖြစ်ပြီးတော့ကြားခွေတောင်းနှိုင်းရင်သုံးပုံနှစ်ပုံကိုနေရာယူထားပါတယ်ဝူတန်ခိုင်ကျုပ်ကအဆက်ဆက်လက်ဆိုင်ကထိနေခဲ့ကြတဲ့ဝူတန်ခိုင်မှာတိုင်းလောကတစ်ခွေမှာခေတ္တခေတ်ကူးပြောင်းသွားတာနဲ့အမျှပုံမှန်ကြော်ကြားလာခဲ့ပါတယ်ဝူတန်ခိုင်ရဲ့အတင်းမိုင်းနေရာများကတည်တံ့နေရာများဖြစ်ပြီးတော့ခိုင်ကအထူးခွင့်ပြုချက်မပါရှိရင်ဝင်ရောက်ရမရပါဒါပေမဲ့ယနေ့မှာတော့ထူးထူးဆန်းဆန်းလူတစ်ယောက်ကဝူတန်ခိုင်အတင်းဘက်သို့ရောက်လာပါတယ်ထို့သူကတော့ပြင်ပွဲကနေထွက်လာခဲ့တဲ့ကျန်းဆောင်ရဲဖြစ်ပါတယ်ကျန်းဆောင်ရဲဖို့ယခုအချိန်မှာအဓိကအရေးပါတဲ့ရာကဘူတန်ကိုင်းကျုပ်ဟောင်းရဲ့တင်းနီယာကိုရှာဖွေဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ဘူတန်ကိုင်းကအလွန်မင်းကြီးမားတဲ့အတွက်သူ့အတော်လေးရှာလိုက်ရပါတယ်။ချိန်ငါးစင်းအဆောင်တရဆောင်ကဘူတန်ကိုင်းကျုပ်များသာဝင်ရောက်ခွင့်ရှိပြီးရခင်ကိုင်းကျုပ်တည်တံ့ကြင်ကြံနေတဲ့အဆောင်လိုလူသိများပါတယ်။ကန်ကောင်းစွာနဲ့မိနစ်20ခန့်ကြာမြင့်ပြီးတဲ့နောက်ကျန်းဆောင်ရဲကအဆောင်ရှိသူရောက်လာပါတယ်။သူရောက်လာတာနဲ့ချက်ချင်းသတိထားမိတဲ့ရာကကြီးမားတဲ့စာလုံးကြီးများနဲ့ထူထွင်းထားတဲ့ချင်းငါးစင်းအဆောင်ဆိုတဲ့တစိမ့်ပဲဖြစ်ပါတယ်။နောက်ဆုံးတော့တွေ့ခဲ့ပြီပဲ။ကျန်းဆောင်ရဲကတပြင်းတစ်ချက်ချလိုက်တယ်။ချင်းငါးစင်းအဆောင်ကိုတွေ့ရန်အတွက်သူကမိနစ်20ခန့်အချိန်ပြုံးခဲ့ရပါတယ်။ကန်ကောင်းနာကဝူတန်ခိုင်းအတွင်းမှာခိုင်းသားနေငယ်များသာစောင့်ကြံတက်ရှိနေပါတယ်။ဒါကြောင့်သူကအလွယ်တကူဝင်လာနိုင်ခဲ့ခြင်းဖြစ်တယ်လို့ဆိုရပေပါမယ်။တန်ဝူချင်းကျန်းဆောင်ရဲတီတိုရေရွရင်လက်သေးကြက်ကြက်ပေါင်းဆော့လိုက်တယ်။ဒီလူကသူမိဘများကိုတက်ရမှာအထက်ကစက်ကောင်နေရာမှာပါဝင်ခဲ့ပါတယ်။ချိန်ငါးစင်းအဆောင်တကားပေါက်ကညင်သာစွာနဲ့ပုံဟသွားတယ်။ကျန်းဆောင်ရွှေရဲ့ခုနှစ်စင်းကျဲခုဖော့ပညာကစတင်အသက်ဝင်လာပြီးသူ့ကိုခန္ဓာကိုယ်ကကံမွေးတမွေးပမာအဆောင်တွင်းသို့ဝင်ရောက်သွားတယ်။ချိန်ငါးပွင့်အဆောင်ကအချားဆောင်များထက်အနည်းငယ်ထူးခြားပါတယ်။အချောင်းကချိန်ငါးပွင့်အဆောင်အထဲမှာထူးခြားစွာနဲ့အချားမြည်သည့်အရာတစ်ခုမှမရှိဘဲအီယာမစာကြည့်တိုက်တစ်ခုသာရှိနေသောကြောင့်ဖြစ်တယ်။စာကြည့်တိုက်လား။ကျန်းဆောင်ရွှေကတွေ့ဝေသွားတယ်။ရှုတရားဆိုသလိုသူအကြီးကစာကြည့်တဲ့နေရာမှာမျက်လုံးအစုံမှိတ်ပြီးတင်မလင်ခွေထိုင်နေတဲ့အသက်ခက်ကြီးကြီးလူတစ်ယောက်ပေါ်သို့ချက်ရောက်သွားတယ်။သူလူကဝူတန်ခိုင်းကျုံဟောင်းတန်ဝူချစ်ဖြစ်ပါတယ်။တန်ဝူချစ်ကနှကားနဲ့စာမဏီမောင်နှံအားတပီးသည့်အချိန်မှစပြီးခိုင်းကျုံယာလူကိုတန်လျားပေးရခဲ့ပြီးဒီနေရာမှာသာတစ်ချိန်လုံးကုန်ဆုံးနေခဲ့ပါတယ်။တန်ဝူချစ်ရဲ့ပိတ်ထားတဲ့မျက်လုံးအစုံကဖြစ်ကနေဖွင့်ရလာတယ်။သူရဲ့အကြီးကချက်ချင်းဆိုသလိုကျန်းချောင်ရဲထံသို့ချက်ရောက်သွားတယ်။အလွန်အမင်းအံ့အားသင့်နေတဲ့အမူအရာတစ်ခုကချက်ချင်းဆိုသလိုပေါ်လာပြီးရင်နောက်ဒီခဏအတွင်းမှာပဲဝန်းနေတဲ့အမူအရာဖြစ်ပြောင်းလဲသွားတယ်။ဝူတန်ခိုင်းကျုပ်ဟောင်းတန်ဝူချင်းတက်ဆောင်ရဲကသူ့နာမည်ကိုအနှင်းငယ်ကျင်လောင်စွာနဲ့ရှိရွလျက်သူ့အနာကိုတဖြည်းဖြည်းတိုးကပ်လာပါတယ်။နောက်ဆုံးတော့မင်းရောက်လာခဲ့ပြီပဲ။ငါဒီနေ့ကိုအချိန်ကြာပြီးစောင့်နေခဲ့တာ။တက်ဆောင်ချင်းရဲ့မျက်လုံးစုံကအိပ်စက်သွားတယ်။ဒီနေ့ခမည်းတော်ကိုနှုတ်ဖို့အတွက်ကြောက်ရောက်လာတာငါသိပါတယ်။ပြီးတော့တိုင်းလောကတစ်ခုလုံးကိုစိန်နောက်ရှက်ဖြစ်အောင်လုပ်နိုင်စမ်းရှိတယ်။တင်မေတမန်ဓာဆိုတာမင်းဖြစ်မယ်ဆိုတာငါသိပြီးသားပါ။ကြည့်ရတာမင်းကတင်မေတမန်ဓာခွက်အလုံးကိုတက်မြောက်သွားပြီထင်တယ်။ခမ ्या ကတင်မေတမန်ဓာကိုသိလို့လား။ကျန်းဆောင်ရဲ့အမှုရကထူးဆန်းသွားတယ်။တင်မေတမန်ဓာဆိုဒီကသူ့စရာတောင်ဂုံဖို့မသုံးခဲ့ပါ။သူတဦးသေးသာလျှင်အသုံးပြုခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့ဒီရသေးကြီးကဘလို့သိနေပါသလဲ။ဒါပေါ့ငါကသိုံနေမကောက်။တင်မေတမန်ဓာချမ်းကိုငါမြင်ဘူးတယ်။ငါတို့ဘာဖြစ်လို့မင်းကိုပညာသင်ကြားပေးတဲ့မင်းဆရာကိုလိုက်လံဖမ်းဆီးရလဲဆိုတာအဲ့ဒါမင်းသိလားကျန်းဆောင်ရဲကခေါင်းကရလိုက်တယ်ဘာလို့လဲဆိုတော့တင်မင်းတမန်ဓာတန်းဆိုတာကတိုင်းလောကမှာအရက်ဆက်ဆုံးဓာပညာရဲ့တစ်ခုဖြစ်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်းမြောက်များစွာကတည်းကအဲ့ဒီဓာတန်းကိုရှောင်းလင်းကျောင်းတော်မှာထည့်ပေးထားခဲ့လို့ပဲဒီအချက်ကိုကျန်းဆောင်ရဲကယုံကြည်ပါတယ်တင်မင်းတမန်ဓာခွက်များကိုအဆုံးစုံထင်တင်ယူခဲ့ဘူးသူဖြစ်တာကြောင့်တင်မင်းတမန်ဓာရဲ့နောက်ဆုံးသုံးခွက်ကအလွန်အမင်းရက်ဆက်ပြီးတော့အညာတာကင်းမဲ့လို့နဲ့ဓာတ်ကွက်များဖြစ်တာကိုသူကောင်းကောင်းနားလေပါတယ်။တနည်းအားဖြင့်ဆိုရမယ်ဆိုရင်တင်မင်းတမန်ဓာတ်ရဲ့ငါးခုမြောက်ဓာတ်ကွက်ကလူပေါင်းတစ်ထောင်ခန့်ကိုမိနစ်ပိုင်းအတွင်းမှာတက်ဖြတ်နိုင်စွမ်းရှိသလို၆ခုမြောက်ဓာတ်ကွက်ကဂိုင်းတကိုင်းကိုစက္ကန့်ပိုင်းအတွင်းဖြည့်ဆည်းချိန်မုံဖြစ်နိုင်စွမ်းရှိပါတယ်။နောက်ဆုံးဓာတ်ကွက်ကိုတော့ပြောစရာလိုတော့မင်းမထင်ပါ။ကျုပ်စရာကရှောင်းလင်းကျောင်းတော်မှာချိတ်ပိတ်ထားတဲ့ဓာတ်ချမ်းကိုဘလို့ရလာခဲ့တာလဲ။တံဝူချင်းကတပြင်းချလိုက်တယ်ဘာကြောင့်လဲဆိုတော့သူကရှောင်းလင်းကျောင်းတော်ရဲ့အတွင်ရေပုံကိုတယောက်ဖြစ်ခဲ့လို့လေတန်းရှောင်းရဲက
ဒီအကြောင်းအရာများကိုသူ့ဆရာထံမှကြားခဲ့ဖို့ခြင်းမရှိပါ။ဒါကြောင့်ယခုကြားနေရတဲ့အရာများကသူ့အတွက်အသေးစွမ်းပမာဖြစ်နေပါတယ်။ဒါပေမဲ့ဒီလောက်အစွမ်းထက်တဲ့တင်မင်းတမန်သားချမ်းကိုငါတကယ်စမ်းသပ်ချင်သေးတယ်ကောင်းနေ။မင်းဒီကိုလာတာမိမိဘတွေအတွက်ငစားချင်တာမှလား။ကောင်းပြီ။ဒီနေ့မင်းနဲ့ငါနှစ်ယောက်တည်းရှင်းပြမယ်။ဂျားကဘသူမှဝေမပါစေရဘူး။ကောင်းပြီလေ။လေယူများကအယူမိုးတက်ခိုက်လာစင်မှာပဲ။အခန်းပရင်းပေါင်များကလှုံ့ယမ်းသွားသလိုတန်းဆောင်ရဲနဲ့တဝုန်ကြီးတို့ရဲ့အိမ်ကြီးစားများတဖြက်ဖြက်လှုပ်ခတ်သွားရတယ်။ဒီလေယူများကတင်မင်းရဲ့ရှိပြေးနမိတ်ပမာချိန်ငါးဝင်အဆောင်တကားကချိန်လောင်စွာနဲ့ပိတ်သွားတယ်။ဤဒီသာမကအပြင်မှာထူးဆန်းနေလေပွေဆက်ဝင်းတစ်ခုပမာပေါပေါက်လာတယ်။ငါဒီနေရာမှာငါတို့နှစ်ယောက်ထဲအတွက်ဖြစ်အောင်ချိန်ပိတ်ထားလိုက်ပြီးကောင်းလေ။အခုမင်းငါကိုမင်းမှရှိသလောက်အစမ်းကုန်ထုတ်သုံးပြီးတက်ခိုက်လို့ရပါတယ်။မင်းငါကိုနိုင်သွားခဲ့ရင်ဒီတကားကိုပုံမှန်အတိုင်းဖွင့်ပြီးထွက်သွားယူမှာပဲ။ဒါပေမဲ့မင်းရှုံးသွားခဲ့ရင်တော့မင်းကမိမိဘတွေအတွက်တပည့်ရာကျုံမထိုက်တန်နဲ့အမိုက်တကောင်လိုပဲငါပြောရတော့မယ်။ခမ်းမအတွင်းလေဒုတုံခါတဲ့အတန်များကအဆက်မပြတ်ထပ်ပေါ်လာနေပါတယ်။တန်းဆောင်ရွေးကအတွင်းအများကိုစူးစီးရင်းတင်မင်းတမန်သားကိုကြစ်ကြစ်ကင်ပြီးတံဝူကြစ်ကိုစိုက်ကြည့်နေပါတယ်။တံဝူကြစ်ရဲ့အမှုရကငိမ့်တက်နေပါတယ်။သူကလက်နက်ဖက်နောက်ပိုက်ပြီးတန်းဆောင်ရွေးရဲ့တင်းငိမ့်နဲ့မျက်လုံးအဆောင်ကိုတိတိသာကြည့်နေပါတယ်စိတ်ထဲကတော့တန်းဆောင်ရဲကိုချီးမွမ်းနေမိပါတယ်ဒီကောင်လေးရဲ့စိတ်ချင်ချမှုကအရန်အကောင်တာပဲငါတို့ရဲ့ရှန်သူဖြစ်လာတာကံကြမ္မာကသတ်မှတ်ထားတာပဲလားတင်မင်းတမန်သားကလေကိုခွင်းပြီးဘူတန်ကိုင်းကျုံဟောင်းတောင်ဟူချစ်ထံသို့အယူအမှုဝင်ရောက်လာတယ်တင်မင်းတမန်သားဝင်လာတာနဲ့လေတူကဒရကျန်းစည်းဝင်ခံလိုက်ရတဲ့ပမာအလွန်အမင်းတုန်ခါလာပါတယ်လေတူရဲ့အံပရန်ဒုက္ခမှုကြောင့်အိမ်ကြီးစားများကမတိမငြိမ်ဖြစ်တဲ့အလျောက်တဖြည်းဖြည်းလှုပ်ရမ်းနေပါတယ်။တံဝုန်ကြီးရဲ့လက်ထဲမှာထူးဆန်းတဲ့ဓာတ်ကောက်တလက်ပေါပေါလာပါတယ်။နေဝေတစ်ချက်နဲ့အတူသူ့ခန္ဓာကိုယ်ကအပေါ်မြောက်တက်သွားပြီးတော့တင်မင်းတမန်သားကိုဓာတ်ကောက်ရဲ့အစွန်းနဲ့တိုးထိခုခံပြီးနောက်ကိုအခြေလန်းသုံးလန်းခန့်ဆုပ်လိုက်ပါတယ်။ဓာတ်ကောက်ရဲ့အဖျားကတင်မင်းတမန်သားနဲ့ထိမိတာနဲ့တံဝုန်ကြီးရဲ့လက်စုံကချက်ချင်းဆိုသလိုထုံကျင်သွားရတယ်။တင်မင်းတမန်သားကအမှန်တကယ်ပဲလောကတခွင်ရဲ့ပြင်မခင်သားဖြစ်တတ်ပါတယ်။တံဝုန်ကြီးကတင်မင်းတမန်သားရဲ့အရှင်ကအတွင်းအားထုတ်ပြီးတော့ဓာတ်ကောက်နဲ့နေငယ်ထိန်းချုပ်လျက်နောက်ကိုဆုတ်လိုက်ရခြင်းဖြစ်ပါတယ်။မဟုတ်ပါကသူ့ရဲ့ဓာတ်ကောက်ကပျက်စီးသွားရမှာဖြစ်ပါတယ်။ဒီလိုနဲ့သူ့ရဲ့တိုက်ပွဲများကအခွင့်50အထိရောက်လာကြပြီဖြစ်တယ်။တန်ဝုန်ကျဲကဝူတန်ရဲ့ခဏဝင်လက်ဝါးတိုင်းဖြစ်တဲ့ထိုက်ကြည့်လက်ဝါးတိုင်းဟာမတုံရသေးတယ်လို့ကျန်းဆောင်ရဲကလည်းတင်မင်းတမန်သားတိုင်းဟာအသုံးမပြုရသေးပါ။တိုင်ခွတရာအထိရောက်လာသည့်အချိန်နှစ်ဦးသားကလက်ရည်ညီးများနေစေဖြစ်ပါတယ်။တံဝုန်ကြီးကကျန်းဆောင်ကြီးအားအလွန်အမင်းလေးစားသွားရတယ်။ဒီလူငယ်ရဲ့အတွင်းရကအမှန်ပဲသူ့နဲ့တန်းတူနေပါရှိနေပြီမဟုတ်လား။ဒါပေမဲ့အီဒီကလူငယ်ရဲ့တာမန်ဓာတ်သိမ်းများသာဖြစ်တာကိုသူ့မသိစိတ်ကနားလည်ပါရယ်။ကောင်းလေဒီလူမျိုးသာသွားနေရင်ငါတို့အနိုင်ရှုံကွက်ပြားတော့မှမဟုတ်တော့ဘူး။မင်းကငါတို့အခိုင်းရဲ့ထိုက်ကြည့်လက်ဝါးတိုင်းကိုတွေ့ကျင်နေဆိုတာငါသိပါရယ်။ဒီလိုပဲငါကလည်းမင်းရဲ့တိတ်မင်းတမန်ဓာတ်ခွက်တွေကိုမြင်ပူးနေကျင်တာ။ဒီတော့ငါတို့အစွမ်းကုန်တိုက်ခိုက်လိုက်ကြရအောင်။ကောင်းပြီလေ။တန်းဆောင်ရဲကခေါင်းညှိလိုက်တယ်။ရုတ်တရက်ကြောက်ချင်းကြီးပြောခဲ့ဘူးတဲ့စကားကသူ့အာယုံနဲ့ဝင်ရောက်လာတယ်။သူကအချိန်ကန့်သတ်ချက်ကတနိုင်ရဲတာဖြစ်ပါတယ်။အခုသူတို့တိုက်ခိုက်နေသည်ကနိုင်ဝက်ကြုံနေပါပြီ။တန်းဆောင်ရဲအဖို့အချိန်ကခုခဏလေးတာကြန့်ရှိရော်တယ်။တင်မင်းကွန်ချာတီမားတဲ့အီယာမဓာကွန်ချာကြီးတခုလေဒုပေါ်မှာဆင်းသက်လာသည်နဲ့တံဝိုးချက်ထံသို့ဖိအားများဖြင့်ဆင်းသက်လာတယ်။တင်မင်းကွန်ချာကထက်တီလဝါတိုင်းအောင်မှာပျောက်သွားပါတယ်။တန်ဆောင်ကြီးရဲ့နှလုံးသားကချက်ချင်းဆိုသလိုခုံပေါက်သွားခဲ့တယ်။ထိုက်ကြည့်လဝါတိုင်းကသူတင်ထားတာထက်အလွန်အမင်းထူးခြားနေပါတယ်။တင်မင်းအကျိုးဆိုခြင်း။ဓာတ်နဲ့လဝါတိုင်းကထိတွေ့သွားခဲ့ပြီးတန်ဆောင်ကြီးကနောက်ကိုခြေနှလန်းခံဆုပ်လိုက်ရသလိုဘူတန်ကိုင်းချုပ်ကလည်းခြေတလန်းဆုပ်လိုက်ရပါတယ်။တင်မင်းရဲ့မျက်တော်သားလေဒုကတရတချမ်းတိုက်ခိုက်လာပါတယ်။အလွန်အမင်းကြီးမားတဲ့စာကြီးတိုက်ကြီးကတင်မင်းရဲ့မျက်တော်သားအားခုခံနိုင်ခြင်းမရှိတဲ့အလားပြိုကျလာပါတယ်။တံဝူကြီးကလည်းအတွင်းအားအကုန်လုံးလက်ပံစူးစီးပြီးတော့ထိုက်ကြည့်လဝါတိုင်းကိုအစွမ်းဆုံးထိထုတ်သုံးပြီးတော့တင်မင်းရဲ့အမျက်တော်သားအားရှုံလင်းခြင်းမရှိပဲထိတ်တရင်ဆိုင်လိုက်ပါတယ်။အီယာမအတန်းကြီးတစ်ခုကခြေလုံးစွားနဲ့ထပ်ပေါ်လာတယ်။စာကြီးတိုက်တစ်ခုလုံးချက်ချင်းဆိုသလိုပြိုလဲကျပြီးထူနေရာတစ်ခွေမှာဖုံဖုံများနဲ့ပြည့်နှက်သွားသလိုတန်းကင်းများလည်းပျက်စီးသွားရပါတယ်။တင်မင်းရဲ့အမျက်တော်သားကအလွန်အမင်းအကောင်းလာပါတယ်။တန်းဆောင်ရဲကသူ့ရန်လိုက်ရတယ်။တင်မင်းရဲ့အမျက်တော်သားကိုထုတ်သုံးရမှာသူ့ရဲ့အတွင်အား၄ပုံ၃ပုံခန့်အသုံးပြုခဲ့ရပါတယ်။ဒါရင်သာမက
အတွင်းတံပင်အနေငယ်ခစားခဲ့ရတယ်။တံဝူချစ်ကသူ့ထအဖြစ်ဆိုပါရယ်။နေရံကိုဝင်ဆောင်မိရင်တံဝူချစ်ကအဆက်မပြတ်သူ့ရန်ရတော့တယ်။အဲဒီနောက်တံဝူချစ်ရဲ့အခြေကတဖြည်းဖြည်းလျှောက်လာနေတဲ့ကျန်းရှောင်ရဲထံသို့ကြောက်ရောက်သွားတယ်။သူကခါးသီးစွာပြုံးလိုက်ပါရယ်။ကောင်းလေတကယ်ကိုပြင်မဲ့ကင်းနဲ့ထားတိုင်းတစ်ခုနဲ့ဒီနေ့တွေ့ဆုံလိုက်ရတာငါတကယ်သိရကြုံနဲ့ပါပြီ။ကြည်ရတာတိုင်းတော်ကမှမင်းကိုသူတယောက်ထဲပဲထင်းချုံနိုင်စွာရှိရမယ်ထင်တယ်။ကျန်းရှောင်ရဲ့နားမလည်နိုင်ဖြစ်သွားရပါတယ်။ခုနောက်ခိုင်းချုံမသိခင်ကလည်းသူကဒီစကားမျိုးကိုကြားဖို့တယ်။ထို့သူကကျန်းရှောင်ရဲ့ကသိကျင်စိတ်ပြင်းပြလာရပါတယ်။သူ့ကိုကြောက်စရာကလည်းပြီးတခြားထင်းချုံနိုင်မယ်လို့ရှိမယ်လို့ခင်ဗျားထင်နေရလား။ပြီးတော့ခင်ဗျားပြောနေတဲ့သူကရောသူ့ကိုထင်းချုံနိုင်မယ်လို့ထင်နေရလား။ခင်ဗျားကသူ့ကိုအထင်သေးလွန်းတာပဲ။မင်းမကြခင်သူနဲ့တွေ့ရတော့မှာပါ။ကောင်းပြီလေလောလောဆယ်တော့ခင်ဗျားတင်မင်းနဲ့တွေ့လို့ရပါပြီ။တင်မင်းတမန်သားကတံဝူကြီးရဲ့နှလုံးသားနေရာတော့တိတိဆိုင်ဝင်သွားတယ်။တံဝူကြီးရဲ့မျက်လုံးစုံကချစ်ချင်းဆိုသလိုပိတ်ချသွားပါရယ်။တိုင်းလောကရဲ့အထင်ကရပုံကိုတူဖြစ်တဲ့ဟူတန်ခိုင်းချုံဟောင်းကဒီနေရာမှာအသက်ပြောက်သွားခဲ့ပါရယ်။ကျန်းဆောင်ရွေးကတင်မင်းတမန်သားကိုတင်စေရင်ချိန်ငါးချင်းဆောင်ကနေထွက်လာခဲ့ပါရယ်။ရုတ်တရက်သူ့ခြေလမ်းများကအနေငယ်နှွေးကွေးလာပါရယ်။ကျန်းဆောင်ရွေးကချက်ချင်းထိတ်လန့်သွားတယ်။မဖြစ်တော့ငါမြန်မြန်ပြန်မှရတော့မယ်။ကျန်းဆောင်ရွေးကအားတင်းပြီးခုနစင်းကျေကူဖို့ပညာကိုအစုံးစုံထီသုံးပြီးတော့ပြန်ပွေးနေရသူဦးတည်လိုက်တော့တယ်။ကျန်းဆောင်ရဲကအချိန်ခိုက်ပင်ရောက်လာခဲ့ပါတယ်။သူရောက်လာတဲ့အချိန်မှာတိုင်းပြည်ဝဲအတွင်းမှာအချိန်တနာရီကုန်ဆုံးသွားခဲ့ပါတယ်။ကြောက်ချင်းကြီးကကျန်းဆောင်ရဲ့အမှုရာကိုချက်ချင်းသတိထားမိသွားပါတယ်။နင်းအစင်ပြေလား။သူမကလက်ကဝိတ်ကိုကန်ကြည့်လိုက်စမ်းပါပဲ။ကျန်းဆောင်ရဲ့အတွင်းဟာအတော်လေးဆုံးရှုံးထားရသလိုအတွင်းထံလည်းရရှိထားတာကိုတွေ့ရှိရတာကြောင့်အလိုအမြင်ဆိုရင်သွားရတယ်။ညီအတွင်းတရံရထားတယ်။ပြီးတော့ညီအတွင်းရတွေကလည်းအတော်လေးဆုံရှုံထားတော့မတိမငြိမ်ဖြစ်နေတယ်။ငါတို့မြန်မြန်လေးသွားမှရတော့မယ်။အင်းထိုက်ကြည့်လောဟာတိုင်းကဒီလောက်ထိအကောက်လိမ့်မယ်လို့ငါတကယ်မထင်ထားမိဘူး။တခြားသူများသတိမထားမိခင်မှာပဲ။ကျန်းဆောင်ရဲနဲ့ကြောက်ချင်းရီယိုကတိတိစိတ်လေးအလျင်မြန်ထထားလိရောတယ်။ဒါပေမဲ့တရချင်းရကိုသတိထားမိသွားခဲ့တဲ့လူတစ်ယောက်ကရှိနေခဲ့ပါတယ်။ထိုလူကတော့တခြားသူမဟုတ်ပဲဝူတန်ခိုင်းချုပ်တန်နီဖြစ်နေပါတယ်။ဒါပေမဲ့တန်လီကတိုင်းပြည်မွေကျင်းမာနေရတဲ့ပေါ်ဒီကိစ္စကိုအရင်ကြီးအယုံမဆိုင်နိုင်မှာတခဏကြာရနဲ့ခိုင်းသားတူကပြုကျိန်နေရဲ့မျက်လုံးအစုံနဲ့အတူထိထိပြပြရောက်ရှိလာတယ်။ဘာဖြစ်နေရလဲ။ထိုခိုင်းသားကတံဝူကြီးရဲ့ကျိန်ငါးစင်းအဆောင်မှာရှိတဲ့ခိုင်းသားဖြစ်တဲ့အတွက်တန်လီချက်ချင်းမှတ်မိသွားတယ်။ခိုင်းချုပ်စရာရသေးချင်းအလုံးချံခံလိုက်ရပါတယ်။ဘာဘလို့ဟူတန်းခိုင်းချုပ်ရဲ့မျက်လုံးများကပြုကျဲသွားသလိုသူခိုင်းချုပ်နဲ့တကိုင်းကျုံများလေးထိတ်လန့်သွားကြတယ်။တန်လီကတန်ဝန်ကြီးရဲ့တူဦးသီးတော်ညီဖြစ်တယ်လို့တန်ဝန်ကြီးကလည်းတန်လီရဲ့တူဦးသီးတော်အကိုကြီးလို့ဆိုရတာရပါတယ်။ရုတ်တရက်တန်လီရဲ့အမေအယုံနဲ့မှခုနထွက်သွားခဲ့တဲ့လူနှစ်ယောက်ရဲ့ပုံရိပ်ကထပ်ပေါ်လာပါတယ်။အဲ့ဒီနှစ်ယောက်နဲ့တူကအနှင်းငယ်အားနေနေတာကိုသူကသတိထားမိခဲ့ပါတယ်။လူသက်သမားကိုချက်ချင်းလိုက်ရှာကြ။သူ့အဝေးကိုရောက်မှမဟုတ်သေးဘူး။ပြီးတော့အရေးပေါ်အချက်ပြခေါင်းလောင်းကိုတိခတ်ပြီးအားလုံးကိုအသိပေးလိုက်တော့ငါတို့ဒီနေ့လူသက်သမားကိုဖမ်းကိုဖမ်းဆီးရမှာဖြစ်မှာအရှင်မရရင်ဒီခါတည်းသာတက်ပြစ်လိုက်တန်လီကချက်ချင်းထားရလိုက်တယ်အားလုံးပဲကျုပ်ပြောတာခဏနားထောင်ပေးကြပါမကြာသေးခင်ကဘူတန်ခိုင်းချုပ်ဟောင်းဖြစ်တဲ့ကျုပ်ကိုကြီးတန်မိုချစ်ကိုအသက်ခံခဲ့ရပါတယ်ဒီအတွက်ကြောင့်ဒီကိုရောက်လာကြတဲ့လူချင်းမင်းအားလုံးလူသက်သမားကိုရှာဖွေပေးစေချင်ပါတယ်လူသက်သမားကိုရှာဖွေနိုင်တဲ့သူကိုကျုပ်တို့ဘူတန်ခိုင်းကကောင်းကောင်းဆုတ်ချင်းမြင့်ပေးမှာပါဘလို့ဆရာကြီးတောင်းဝန်ချက်အသက်ခံရတယ်ဟုတ်လားမဖြစ်နိုင်တာဆရာကြီးကဒီလောက်ဆွမ်းထက်တာလေဘလို့လူကများသူ့ကိုတတ်နိုင်ရလဲဒီလူကတာမန်လူမဖြစ်တော့ဘူးလူအုပ်စုကြီးကချက်ချင်းဆိုသလိုပွက်လုံးမြည်ရိုက်ခတ်သွားကြပြီလူသက်သမားအားရှာဖွေဖို့အတွက်အလျင်မြန်ထွက်သွားကြလျော်တယ်လူသက်သမားကဘလောက်ပဲအားကောင်းနေပါစေအလုံးပေါင်းစည်းရင်ဆိုင်မကသူ့ပြည့်ရဲ့လူမြည်မဟုတ်ပါတန်လီရဲ့မျက်လုံးစုံကအေးဆန်နေပါတယ်မင်းဘသူပဲဖြစ်နေဖြစ်နေငါကိုကြီးကိုတော့တည့်ရဲမတော့မင်းကိုအရှင်လက်လက်ငရေကိုရောက်နေရသလိုမတိမရှင်ဖြစ်အောင်ငါလုပ်ပြမှာကျန်းဆောင်ရွေးနဲ့ကြောက်ချင်းရီတို့ကခုဘပညာသုံးပြီးအသက်ကုန်ထွက်ပြေးလာကြပါတယ်ယခုအချိန်မှာဟူတန်ခိုင်းတခိုင်းလုံးသားမကရောက်ရှိနေကြတဲ့တိုင်းပညာရှင်များအလုံးကပါသူတို့ကိုလိုက်လံရှာဖွေနေပြီဆိုတာကြောက်ချင်းရီကကောင်းကောင်းသိပါတယ်ချောင်ရဲ့နင်းအဆင်ပြေလားငါအဆင်ပြေပါတယ်ချင်းကြီးဒါကညီငါကိုရှောင်ရွေးလို့ခေါ်တာဒုတိယအချိန်တော့မင်းစကားမပြောနဲ့ရောငါတို့မြင်မြန်သွားရမယ်ဒီဝူတန်းခိုင်းတဲ့ကနေမြင်မြန်ထွက်သွားဖို့လိုတယ်မဟုတ်ရင်ငါတို့တေချာပေါအဖတ်ခံရလိမ့်မယ်သူတို့ကမြင်မြန်ပြေးတော့နေကြပါတယ်
ူတန်ခိုင်းရှိရာကြောက်ွေတောင်နှန်းကအလူအမင်းကြီးမားတဲ့အတွက်တန်းဆောင်ရန်သူကလမ်းပြောင်နေပါတယ်။သူတို့ကတောင်ပေါ်တက်လာတော့ကခိုင်းသားများရဲ့အကူအညီနဲ့ပြိုင်ပွဲကျင်းပရန်နေရာသို့ရောက်လာခဲ့ခြင်းဖြစ်ပါတယ်။နေရာတိကျကိုတော့သူတို့အသေးချာမသိကြပါ။အချောင်းကသူတို့ကိုခေါ်ဆောင်လာပြီးတဲ့ခိုင်းသားကတရိပ်ပြိုင်ပွဲကျင်းပရန်နေရာသို့ခေါ်ဆောင်သွားခြင်းမဟုတ်ပဲဟိုရက်ဒီနာလုပ်ပြီးခေါ်ဆောင်တော့ဆောင်ဖြစ်ပါတယ်။ချင်းကြီးနေငေါမမုန်းလား။ငါဘာလို့နေကိုမုန်းရမှာလဲ။ငါဒီလောက်လူတက်နေရလေ။ငါကအခုချိန်ဆိုရင်တိုင်းလောကတစ်ခုလုံးရေဘုံရံသူလိုဖြစ်နေပြီနင်းသီလားငါလူသက်ရတာကိုအမုန်းဆုံးပဲဒါပေမဲ့ငါလူသက်ရတယ်ငါကအခုဆိုရင်တင်မင်းတမန်ထားရဲ့ရမိုးချင်းကိုခံထားရတယ်လူသက်မိစားလိုမျိုးဖြစ်နေပြီနင်းငါကိုဘာလို့မမုန်းမိရတာလဲနင်းလူသက်ရတဲ့အဓိကအကြောင်းရင်းကမိမိဘတွေအတွက်လက်စားချစ်ခြင်းလိုပဲလေပြီးတော့ဆရာရဲ့အမိန့်လိုလည်းပြောလို့ရတယ်ငါနင်းကိုဘယ်တော့မှမုန်းမှာမဟုတ်ပါဘူးသူတို့ပြေးလွှားရင်းနဲ့စကားပြောနေကြပါတယ်မင်းဒီလားမင်းကငါတွေ့ဘူးသမျှယောက်ျားတွေထဲမှာချစ်စရာအကောင်းဆုံးလို့လည်းပြောလို့ရတယ်လို့ငါနှလုံးသားတစ်ခုလုံးလွန်မိုးထားနိုင်စွမ်းရှိတဲ့တဦးသီးသောသူပဲချင်းကြီးတန်းဆောင်ကြီးရဲ့နှလုံးသားကနှိမ့်ထွေးသွားရတယ်မိတို့ပင်စုံစေကားမို့သူလဲကြရင်မဖြစ်ပါသူချစ်ရတဲ့ချင်းလေးအတွက်သူကလဲကြရင်မရပါတန်းဆောင်ကြီးကအန်တီနီကျိတ်ပြီးတော့ခုနှစ်စင်ကျေကိုဖို့ပညာကိုအစမ်းကုန်အသုံးပြုထားပါတယ်မထားမီနှစ်ဦးသားကကြားခွေတောင်းနှင်းရဲ့အလုံးအမေနဲ့ဆိုင်ရာနေရာတစ်ခုကိုရောက်ရှိလာကြပါရယ်။သူနေရာကအလုံးအမေမောင်မိုက်နေပြီးတစ်ပင်များကနွေပင်များနဲ့အုံမိုက်နေသလိုတစ်ပင်ရှိသေးများကအလုံးအမေရှိလျောက်စွာရှိနေလေရာ။နေအောင်ကြီးတစုံတစများသာထုတ်ဖော်နိုင်ပါရယ်။သူနေရာရဲ့တခြားတစ်ဖက်အစွန်မှာအီယာမဂျောက်ကမ်းမတစ်ခုရှိနေပါရယ်။ဂျောက်ကမ်းမရဲ့အနက်ကိုခမိုင်းရီမရလောက်အောင်နှဆိုင်လွန်လာပါရယ်။ဂျောက်ကမ်းမအနီးမှာဂူသေးသေးလေးတစ်ခုရှိပါရယ်။ဂူချင်းချင်းလေးတစ်ခုကိုတွေ့လိုက်ရတကယ်တော့ချုပ်သေးရည်ရဲ့မျက်လုံးစုံကဝင်လာသွားတယ်။တန်းဆောင်ရည်ကိုတွေ့ပြီးကုရဲသူဝင်လိုက်ပါတယ်။ကုအထင်းမိုင်းမှာဘယ်ရာမှမရှိပဲပြောင်းလိုက်ချုံမွေနေလေရာချုပ်သေးရည်ကအံ့အားတင်သွားတယ်။ကြည်ရတာငါတို့မတိုင်းခင်ဒီကုထဲမှာတရရောက်လာနေဘူးတဲ့ပုံပဲ။အင်းငါလည်းဒီလိုပဲထင်တယ်။နေစကားမပြောနဲ့တော့ဟုတ်ပါလေ။တန်းဆောင်ရည်ကတစ်ဖက်လှစ်လိုက်တာနဲ့ချုပ်သေးရည်ကသူ့ရဲ့အပေါ်ဝတ်စုံကိုညှဉ်းသားစွာချက်ပေးပြီးသူမရဲ့လက်ဝါးအစုံကိုကျောင်းမှာကပ်ပေးပြီးတော့အတွေ့အများစတင်ပို့ပေးပါတယ်။ကျောက်ထင်းကြီးကတန်းဆောင်ရွေးရဲ့ကိုကိုမကြည့်မိရန်အတွက်အတင်းမျက်လုံးမှိတ်ထားတဲ့အချိန်တခါတည်းရန်သူမကတန်းဆောင်ရွေးရဲ့ကိုရှေ့ပိုင်းကိုခုတ်ကြည့်နေမိပါတယ်။ဘာအတွက်ကြောင့်များမသိသူမကအလူအမင်းရှင်ခုံတန်းမြန်ဆန်နေပါတယ်။သမီးတဦးချက်ခန့်ကြာပြီးရဲ့နောက်သူမကတန်းဆောင်ရွေးကိုအင်ကြီးပြန်ဝေပေးပြီးတောင်းတတော့မှညီသက်စွာနဲ့ထိုင်နေလျော်တယ်။တန်းဆောင်ရွေးကပြုံးလိုက်ပါတယ်။ချက်ချင်းဆိုသလိုပဲကျောက်ထင်းကြီးကိုဆဲပြီးရင်ခွင်ထဲမှာထွက်ဝေးထားလိုက်တယ်။ကြည်ရတာငါရဲ့ချင်းလေးကငါ့ဝေဗလာကိုကိုအရန်တွေ့ချင်နေရပုံပဲဟမ်ညီပါတွေပြောနေရလေငါကနေ့ကိုဒီအတိုင်းအတွင်ရောက်ပို့ပြီးုံမှာပဲတခြားမဟုတ်တာတွေ့မနေနဲ့ငါမှာတခြားပါရွေးချက်မှမရှိပါဘူးကောင်းပါပြီတန်းဆောင်ရဲကသူမနှကန်းဆောင်ဟာညင်သားစွားနဲ့နှက်ရှိုက်လိုက်ပါတယ်ငါတို့ခဏနားယူကြရအောင်ငါအပြန်ဖြေဖို့လုပ်တယ်ကောင်းပြီနေ့အတွက်ငါဆောင်ချက်ပေးထားမယ်ကျောက်ထီးအားညင်သားစွားလွတ်ပေးပြီးရဲ့နောက်တန်းဆောင်ရဲကတမလင်ခွေထိုင်ပြီးမျိုးလုံးစုံမင်းလေးရအတွေ့အများကိုပြန်လေတည်ငြိမ်အောင်လုပ်ဖို့ချိုးစားလိုက်လီဟောတယ်။ကဆူးစွာနဲ့ပဲလူသက်သမားကိုလူပေါင်းမြောက်များစွာလိုက်လံရှာဖွေခဲ့ကြသည့်အတိုင်းမတည်နိုင်ခဲ့တော့ပါ။အများစုကလူသက်သမားမှာတင်းမင်းတမန်ဓာဖြစ်လိမ့်မယ်လို့ခမန့်ချက်ပြီးကြတာမှန်ပါတယ်။ဒီခုချိန်မှာတိုင်းလောကထိပ်သီးများကိုတပ်ဖြတ်ရဲတဲ့တဦးသီးသောသူကတင်းမင်းတမန်ဓာသာရှိတော်ရယ်။တိုင်းလောကတစ်ခွေနေရာတိုင်းလိုလိုတင်းမင်းတမန်ဓာရဲ့နာမည်ကကြော်ကြားနေပြီးလူတိုင်းရဲ့ပါဆက်ဖျားကမချရရလအောင်နမည်ကြည်လာပါရယ်ဒါရင်သားမကအချို့နေရာများမှာတင်မင်းတမန်ဓာတ်တို့များထပ်ပေါ်လာခဲ့ကြပါရယ်ဘူတန်ခိုင်းချုပ်ဟောင်းတန်ဝူကျိလှုပ်ကြံခင်ရတာနဲ့အများတိုင်းလောကကြီးကရခိုင်ကားတပ်ပေါ်ပြီးစူပူအောင်ချက်လာကြပါရယ်တင်မင်းတမန်ဓာတ်ဆိုတဲ့နမည်ကိုကြားရသူများအဖို့ထိုနမည်ကတင်မင်းထက်ကြောက်စရာကောင်းနေပါရယ်စသောဆိုင်များရင်သားမကလမ်းတော်လမ်းလာများသူရဲ့ပါဆက်ဖျားကတင်မင်းတမန်ဓာတ်ဆိုတဲ့နမည်မှာလူကင်းချက်မရှိပါလာပြညာကမျက်စိတမိတာကာလအတွင်းမှာရောက်ရှိလာခဲ့ပြီဖြစ်ပါတယ်။နေရာတိုင်းလိုလိုစိတ်ငြိမ်နေပြီးလာပြညာရဲ့အနေအထားချူတင်ပြင်ဆင်ထားကြပါတယ်။ခုံလုံတောင်းတန်းခုံလုံခိုင်းခုံလုံခိုင်းဆိုတာဘူတန်ခိုင်းနဲ့ခစ်ပြိုင်ကြောကြားထင်ရှားခဲ့တဲ့ခိုင်းတခိုင်းလိုဆိုရရပါတယ်။တိုင်းလောကမှာအထင်ကရရှောင်းလင်းပြီးရင်အရေးပါတဲ့အသက်သွေးပြန်ကျော်သုံးမြင်မှာခုံတော်ဘူတန်တီလီဖြစ်တယ်လို့ကြော်စားပါတယ်။ထိုအသက်သွေးကျော်သုံးမြင်တာမရှိပါကပြမအသက်သွေးတော်ဖို့ရှင်းသွားလိုက်ရင်မဖြစ်နိုင်တော့ပါ။ယနေ့
ခုံးနုံခိုင်းလေတိတ်ဆိတ်နေပါရယ်ခုံးနုံခိုင်းတောင်ဘက်မှာရှိတဲ့နမဲကြီးရေပြဆိုင်ရင်ရှိရလို့ဆိုပါရယ်ရေပြဆိုင်ရင်ထူးခြားချက်ကဆိုင်ရင်အတွင်းမှာရှိတဲ့ရေများကအပြာရောင်ဖြစ်နေသီးသားမကရှင်းသာသူတိုင်းအားတဘာဝလျောက်မတူညီတဲ့အတက်ကိုပေးသီးသားမကသူ့ရဲ့အထွန်းအားကိုပါပြန်လေကောင်းမောင်းလုပ်ပေးသည်ဟုဆိုပါရယ်ယင်းညမှာရေပြဆိုင်ရင်အနီးမှာအပြာရောင်ဝတ်စုံဝတ်ဆင်ထားတဲ့အသက်40ခန့်လူတဦးရှိနေပါရယ်လေများကတဖြည်းဖြည်းတိုက်ခိုက်နေသည့်အတွက်ပေါ်ဖြူရန်ဝတ်စုံကနတ်သမီးများပြန်ဝဲခခုန်နေသည်နှင့်လီပေါ်လှည့်ရနေပါတယ်။တွေ့ထိန်မှာပဲအသက်20ကျော်ခန့်လူငယ်တစ်ယောက်ကရုတ်တရက်ပေါပေါက်လာပြီးဝတ်စုံဖြူနဲ့လူကိုအယိုသေးပေးလိုက်တယ်။ဆရာကနှုတ်ဆက်ပါတယ်။ချံငါတပည့်လေးအခုချိန်မှာတိုင်းလောကတစ်ခုလုံးကဘေးအနေအထားကိုရင်ဆိုင်နေရပြီးဒီအနေအထားကိုမင်းရင်ဆိုင်ဖြေရှင်းရမယ်။ထိုလူငယ်ကခွန်လွန်ကိုင်းကျောက်ရဲ့တဦးသီးသောတပည့်ဖြစ်သူစီမင်းချံဖြစ်ပါတယ်။စီမင်းချံကတိုင်းလောကထိပ်သီးတိုင်းမြတ်ရှင်တဦးဖြစ်ပြီးရခင်တိုင်းမြိုင်ဝဲကျမတို့ကတတိယနေရာအထိအဆင့်ထိတ်ခဲ့သူဖြစ်ပါတယ်။ဆရာတပည့်ဆရာကိုစိတ်မပြတ်စေရပါဘူး။ကောင်းပြီဒီနေ့ကစပြီးရေပြဆိုင်ရင်အတွင်မင်းကျင်နိုင်ရမယ်။နောက်ထပ်ဆရာကြပြီးရင်ဆရာမင်းကိုလာခေါ်မယ်။ဟုတ်ကဲ့။ခုံးလုံခန်းချုပ်ထွက်သွားရတဲ့တပြိုင်နက်စီမင်းချံကအဝိစာအလုံးကိုချုပ်ပြီးနောက်ရေပြဆိုင်ရင်အတွင်ညင်သာစွာနဲ့တဆင်းပြီးတော့မျက်လုံးအစုံမှိတ်လိုက်လျော်တယ်။ကျန်းဆောင်ရွေးနဲ့ကြောက်ချင်းကြီးတို့ကကူလီထဲမှာတရက်ကြာအနားယူပြီးနောက်တန်းဆောင်ရဲကငကိုအတိုင်းပြဖြစ်လာတာနဲ့စတင်ခီးဆက်ကြတော့တယ်။အချိန်တရက်ကြာမြင့်သွားပြီဖြစ်ရာဘူတန်ကိုင်းသားများကလူသက်သမားလူမြောက်သွားပြီဟုသာယူဆလိုက်ကြပါရယ်။ကြားခွေတောင်နှံပေါ်ရောက်ရှိလာတဲ့သူများလည်းတတုတ်တုတ်စတင်ထောက်ခါသွားကြပြီဖြစ်တယ်။ဘူတန်ကိုင်းချုပ်ဟောင်းလောက်ကျန်ခံရမှုနဲ့အတူတိုင်းမြိုင်မွဲကဆက်ရှင်ပြန်ရမဖြစ်တော့တာကြောင့်ဘူတန်ကိုင်းချုပ်ရဲ့တပည့်ရွေးချယ်ပွဲကထူနေအောင်ပဲအဆုံးသတ်သွားခဲ့ပါရယ်။တန်းဆောင်ရဲတို့ကကြားခွေတောင်နှံတွေကနေတဝက်ခံလဲနေပြီးနောက်ဆုံးမှသာထပ်ပေါကိုတွေ့ရှိခဲ့ရပါတယ်။သူတို့ထွက်လာကြပြီးနောက်ဝူတန်ခိုင်းနေအနည်းဆုံးမြို့တစ်မြို့ဖြစ်တဲ့ဟူနန်မြို့သို့ခီးဆက်လိုက်ပါတယ်။ဟူနန်မြို့ကကျန်းတဲ့မြို့ကဲ့သို့ပဲထင်ရှားတဲ့မြို့တစ်မြို့ဖြစ်ပါတယ်။ဟူနန်မြို့မှာထင်ရှားတဲ့အဓိကအချက်တစ်ချက်ကတော့မြေတီတိုင်းကအဖွဲ့စည်းဆိုပြီးမရှိဘဲဟူနန်မြို့ကစီးပွားရေးကုန်သင်များလဝါကြီးအုပ်ချုပ်တဲ့မြို့တစ်မြို့ဖြစ်တယ်လို့စီးပွားရေးဖလှယ်တဲ့မြို့လို့လည်းဆိုရရပါတယ်။ကြားခွေတောင်နှံနဲ့ဟူနန်မြို့ကမိုင်းနှင်းငယ်များသာကွာဝေးပါတယ်။စီဝါရီမြို့တမြို့လေးဖြစ်ပြင်းရင်းပြပပို့ဆောင်ဆက်သွယ်ရေးကုသရောင်းဝယ်ရေးအဓိကထုံးကားတဲ့မြို့လေးဖြစ်ပါတယ်။ကျန်းဆောင်ရဲနဲ့ကြောက်ချင်းကြီးတို့ကဟူနန်မြို့တွင်သို့ဝင်လာကြတယ်။ဟူနန်မြို့မှာကြက်ပြံမကြစီကားတတ်တဲ့နေရာများကပြည်တံစာရုံများအလမေဌာနများနဲ့ဆက်တောက်ဆိုင်များဖြစ်ပါတယ်။အစီကားဆုံးနေရာကတော့ပြည်တံစာရုံဖြစ်ပါတယ်။အထောင်းကပြည်တံစာရုံဆိုသည်ကရုပ်သားသားအများစုအဖို့လွတ်လွတ်လပ်လပ်တရားဖြိုးဖြိုးနိုင်တဲ့နေရာတစ်ခုမဟုတ်လား။ညတော့အဖြစ်တတိတကြိမ်များတတိသားများကပြည်တံစာယုံမှာဖြည့်ဆန်နေတတ်ကြတယ်။ရှင်ပြပြပြည်တံစာယုံကဟူနန်မြို့ရဲ့နာမည်ကြီးဆုံးပြည်တံစာယုံတစ်ယုံဖြစ်ပြီးရင်းယုံအတွင်းမှာပြည်တံစာများကတာမန်ပြည်တံစာများထက်စေစားကန်စီမြင်ပါတယ်။တွေ့ရောက်လာကြတဲ့ဂုံဒီရရှိလူကြီးမြင့်ပေါင်းတို့ရှင်အသက်30ခန့်မိန်းကလေးတစ်ဦးကစမြင့်ပေါ်မှာထပ်ပေါ်လာပြီးရောက်ရှိနေတဲ့သူအားလုံးကမိတ်ဆက်ပေးလိုက်တယ်။ကျမနာမည်ကတော့ဟူလိုင်ရင်မာဒီနေ့ကျမကကျမတို့ရဲ့ပြည်ထောင်စာရုံးရဲ့အထူးအစီအစဉ်လေးကိုပြောကြားပေးသွားမှာဖြစ်ပါတယ်။အားလုံးရဲ့အထီးကဟူလင်ရင်ထံသို့ရောက်ရှိသွားကြတယ်။မင်းလေးကအမှန်တကယ်ပဲအလွန်အမင်းချမပါတယ်။ပြည်ထောင်စာရုံးမှာစိန်လာခံတတ်တဲ့တတိသာအများစုကချက်ချင်းဆိုသလိုဟူလင်ရင်အားနှစ်ချိတ်သဘောကျသွားကြတယ်။အားလုံးစိတ်ဝင်စားလာတာကိုမြင်တာနဲ့ဟူလင်ရင်ကနှစ်ချိတ်စွာနဲ့ပြုံးလိုက်ရင်နှစ်ခါစုံကိုညှတာစွာနဲ့ဖွင့်ရလိုက်တယ်။ဒီနေ့ကျမတို့အိမ်တော်ကအထူးအစီအစဉ်အနေနဲ့လီလံပွဲတစ်ခုပြုလုပ်ဖို့ညွှန်ကြားချက်တခုရလာခဲ့ပါတယ်ဒီနေ့အဖို့ပစ္စည်း၅ခုကိုလီလံတင်ရောင်းချမှာဖြစ်ကြောင်းလူချင်းမင်းအလုံးကိုအသိပေးကြေညာအပ်ပါတယ်လီလံပွဲလာနောက်ဆုံးတော့လီလံပွဲကရောက်လာခဲ့ပြီပဲကျုပ်လာရချိုနဲ့သွားပြီလီလံတင်ပစ္စည်းကကျုပ်ပိုင်မယ်ဟန်အဖို့ကြီးခမားပစ္စည်းတခုကိုအရင်ရမလားဆိုတာဝဲကြည့်ပါအောင်ရုပ်ဒီရစုညံပွင့်လို့ရိုက်တန်များကခြေလောင်စွားနဲ့ထပ်ပေါ်လာတယ်ဒေါန်းတတော်မှာထိုင်နေတဲ့ကျန်းဆောင်ရွေးနဲ့ကျောက်ထင်းရိုးမှလည်းစိတ်ဝင်စားသွားကြပါတယ်ရှင်ပြပြပြည်တံစာကြီးဟာရေလီလန်တင်ပစ္စည်းများကတိုင်းလောကအတွင်းမှာအလွန်အမင်းရှားပါဖိုးထိုက်တန်တဲ့ပစ္စည်းများဖြစ်ပါတယ်။ရှင်ပြပြကြီးဟာရေလီလန်တင်မွဲကအနည်းဆုံး6လမှတစ်ခါကျင်းမလေးရှိပြီးတစ်ခါတရံ3လနှစ်မှကြာမှတစ်ခါကျင်းမလေးရှိတဲ့အတွက်လီလန်တင်ဘွဲရောက်လာတိုင်းရှားပါဖိုးတန်ပစ္စည်းများထွက်ပေါ်လာရခြင်းကထူးဆန်းတဲ့ကိစ္စမဟုတ်ပါ။ချင်းကြီးဒီလီလန်ဘွဲကိုဘယ်လိုထင်လဲ။လီလန်ဘွဲဆိုတာကတနည်းအားဖြင့်ပြောရရင်ငွေရှားလို့အကောင်းဆုံးအရာတစ်ခုပဲ။လီလံပွဲမှာပုံမှန်ငွေရင်းကတပြားပဲတန်တဲ့ပစ္စည်းကို
ဝင်းရင်းကတရားထီအောင်ရှောင်းလို့ရတယ်ဒီနေ့လေးလံပွဲကစိတ်ဝင်စားဖို့ကောင်းမှသိကြတယ်ဘာဖြစ်စည်းတွေတရားမယ်လို့ထင်လဲအတိအကျတော့မပြောတတ်ပေမဲ့ကြည့်ရတဲ့ပုံကြတော့ဒီတစ်ခေါက်ပစ္စည်းတွေကတိုင်းလောကနဲ့အတော်လေးဆက်နေနေလိမ့်မယ်တန်းရှောင်းတွေကပြောလိုက်ပါတယ်ဒီကောင်မလေးကအမှန်တကယ်ညံကောင်းလို့မာတယ်သူမကတိုင်းလောကမှာပထမနေရာတစ်ခုကိုစက္ကန့်ထိုက်ရခြင်းကအဟောသိကြမဟုတ်တော့ပါနိုင်ဝက်ခံကြပြီးတဲ့နောက်အစီကံငါးဦးကကျောက်တက်တာငါးလုံးအားတိတ်လာစားပါတယ်ကျောက်တက်တာများကအရန်ကြီးမကြီးသေးပဲပုံမှန်ရွှေစားတာရှိကြပါတယ်ဒီကျောက်တက်တာများထဲမှာလီလန်တိမင့်ပစ္စည်းများကပါရှိနေသည်မှာထင်ရှားနေပါတယ်အားလုံးလည်းစိတ်ဝင်စားနေကြပြီဆိုတော့ကျမတို့ရဲ့ပထမဆုံးလီလန်တိပစ္စည်းကိုစတင်မိတ်ဆက်ပေးပါစေအစီကံတူကကျောက်တက်တာတစ်လုံးအားဖွင့်လိုက်တာနဲ့အလွန်အမင်းဝင်းချိုင်တဲ့အနံ့သက်ကခမ်းမတစ်ခုလုံးသူပြန့်နေသွားတယ်ထိုအနံ့ကိုတွေ့ကြုံခန်းစားလိုက်ရသူများကချစ်ချစ်မိမော့တွေဝေသွားကြပါတယ်ဒါကတော့မိနကားစီလုံးလို့ခေါ်ပါတယ်ဒီစီလုံးကတုံတုံလိုက်တဲ့သူကစနစ်စာအတွင်းအားကြည်ညာစရာမလိုပဲချစ်ချင်းဖြည့်ဆည်းပေးပါတယ်လက်ရှိအရန်ရှားပါနေပြီဖြစ်တဲ့မိနကားသွေးနဲ့ဖန်တီးထားတာမို့အရေးသွေးကရမ်းကောင်းပါတယ်စီလုံးအတွက်အခြေခံလီလန်စီကတော့ရှူတင်က900ဖြစ်ပါတယ်တစ်ထောင်နှစ်ထောင်လေးထောင်အချိန်အတန်ကြောင်းတိတ်ဆိတ်သွားတယ်ရှူတင်က400ဆိုတာအလိုများပြားတဲ့ပမာဏတစ်ခုဖြစ်ပါတယ်ဒီကလူချင်းမင်းကရွှေတင်းက400ပေးထားပါတယ်ထတ်တူးမြင့်မဲ့သူရှိပါလားဂုဏ်ယူပါတယ်ဒီလူချင်းမင်းကမိနကားစိမ့်လုံးကိုရွှေတင်းက400နဲ့ပိုင်ဆိုင်သွားပါပြီလီလံပွဲပေးတာနဲ့ကျမတို့စီကချစ်ချင်းထုတ်လို့ရပါမယ်ဒုတိယတစ်ခုကတော့နှစ်ပေါင်းများစွာကလေးကပြက်ွယ်သွားပြီဖြစ်တယ်ကြောက်စိမ့်နန်းတော်ရဲ့ကြောက်စိမ့်သားပဲဖြစ်ပါတယ်ကောလာဟာလာရကြောက်စိမ့်သားကတန်တန်ချင်းကိုတောင်ခုတ်ပြက်နိုင်တဲ့အခြေသွေးရှိပါတယ်နောက်တစ်ခုကျမတို့သိထားရတာကတော့ကျောက်စိမ့်သားရဲ့လှုပ်ဝက်ချက်ကိုဖော်ထုတ်နိုင်ရင်ကျောက်စိမ့်နန်းတော်ရဲ့ကျောက်စိမ့်တိုင်းချံကိုရရှိမှာဖြစ်ပါတယ်။ကျန်ငင်းစီကတော့ရွှေရင်းက900ဖြစ်ပါတယ်။ထူထားကရွှေရင်းက9000အထိရောက်ရှိသွားတယ်။တတိယတစ်ခုကအစိတ်ပလဲဖြစ်ပြီးရွှေရင်းက9000အထိမြင့်တက်သွားတယ်။စတုဒ္ဓတစ်ခုကဖိနစ်ပြတ်ဆောင်ဖြစ်ပြီးရွှေရင်းက4000နဲ့ရောက်ထပ်သွားခဲ့တယ်။ကဲနောက်ဆုံးတစ်ခုတော့ရောက်လာခဲ့ပါပြီ။ဒီပစ္စည်းကတော့ဒီနေ့လေးလံပွဲရဲ့တန်ဖိုးအကြီးဆုံးပစ္စည်းဖြစ်တယ်လို့ကျမတို့ရဲ့လေးလံပွဲဖြစ်ပေါ်လာရတဲ့အဓိကအကြောင်းလေးဖြစ်ပါတယ်။ဒီဖြစ်စည်းကတော့ဝရစိန်နတ်ခန္ဓာအကျင့်စဉ်ပဲဖြစ်ပါတယ်။ဒီကျင့်စဉ်ကရှေ့ရကင်နှစ်ပေါင်းများစွာကတိုင်းလောကတစ်ခုလုံးကိုလဝါကြီးအုပ်ခဲ့တဲ့အမောင်ပညာရှင်ကြီးရဲ့အထူးကြဆုံးကျင့်စဉ်တစ်ခုပဲဖြစ်တယ်။ကျမတို့လေးလံရှာသလောက်သိခဲ့ရတဲ့အရာကတော့ဒီကျင့်စဉ်ကျင့်ထားတဲ့သူကဓာလန်လက်နက်မတိုးပဲဓာပြီးထုတ်ပြီးကိုယ်ခန္ဓာကိုပိုင်ဆိုင်ခွင့်ရတယ်တဲ့။ဒီကျင့်စဉ်ကကျမတို့လေးလံပွဲရဲ့အထူးကြဆုံးကျင့်စဉ်တစ်ခုဖြစ်ပါတယ်။လူတို့ပြိတ္တအားလုံးကဝရစိန်နတ်ခန္ဓာကျင့်စဉ်အားကြားလိုက်တာနဲ့ချင်းချင်းစုဖို့အောင်ကြသွားကြတယ်။ထိုကျင့်စဉ်အားလူတိုင်းလူလိုသိကြပါဗျ။အလွန်ထူးခြားစမ်းကြယ်ပြီးအဖို့ထိုက်တန်တဲ့ကျင့်စဉ်တစ်ခုဖြစ်ပါတယ်။တန်ငင်းကတော့ရွှေရင်းကတသိမ့်ပဲဖြစ်ပါတယ်။ရွှေရင်းကတသိမ့်ဆိုတာမြို့တစ်မြို့မှာအချမ်းသာဆုံးပုဂ္ဂိုလ်အဖြစ်နေထိုင်ရန်လုံလောက်နေပါတယ်။တသိမ့်တစ်ထောင်၊တသိမ့်နှစ်ထောင်၊သိမ့်လေးထောင်၊ငါးသိမ့်လူအုပ်ကြီးကချက်ချင်းစုသလိုတိတ်ဆိတ်သွားတယ်။ငါးသိမ့်ဆိုတဲ့ပမာဏကမြို့တစ်မြို့ကိုဝယ်ရန်လှုပ်လှုပ်နေပါတယ်။အားလုံးရဲ့အကြီးကငါးသိန်းပေးလိုက်တဲ့လူထံကိုကြက်ရောက်သွားတယ်။ထိုလူကအသက်40ကျော်ခန့်အရွယ်ဥပရိရုပ်ဖြောင့်သူတစ်ဦးဖြစ်ပါတယ်။ဒီကလူချင်းမင်းကငါးသိန်းပေးထားပါတယ်။အပူပေးမဲ့သူရှိလား။ခုံယူပါတယ်။ဒီကလူချင်းမင်းကကျမတို့လေးလံပွဲရဲ့အတိကအဖိုးတန်တဲ့ပစ္စည်းကိုရွှေတင်းကငါးသိန်းနဲ့ပိုင်ဆိုင်သွားပါပြီ။ချက်ဆောင်ရည်ရဲ့မျက်လုံးအဆုံးကရွှေတင်းကငါးသိန်းပေးလိုက်တဲ့လူထံကိုကြက်ရောက်နေပါတယ်။သူ့မျက်လုံးများကထက်ရှားနေပြီးအညိုတရားများနဲ့ပြည့်နေနေပါတယ်။ကျောက်ချင်းကြီးကချက်ချင်းဆိုသလိုသူ့ရဲ့မူရကိုသတိထားမိသွားတယ်။ဘာဖြစ်လို့လဲ။ငေါမိပါတဲ့တတုံးကသူတို့တွေကဥဆောင်လာတာဒီလိုပဲ။အဲ့ဒီချိန်တုန်းကဒီလူကတိုင်းတော့ကထိတ်သီးတယောက်ပဲ။သူ့နာမည်ကိုနှင်းသိလား။ဆရာပြောတာကတော့သူ့နာမည်ကဝိညာဉ်နဲ့ဆိုရှာဖိန်နဲ့။ဝိညာဉ်နဲ့ဆိုရှာဖိန်။ကျောက်ချင်းကြီးရဲ့ကိုယ်လုံးကအနှင်းငယ်တုံရင်သွားတယ်။သူမကဒီနာမည်ကိုကောင်းကောင်းကြားဖို့ပါတယ်။ဝိညာဉ်နဲ့ဆိုရှာဖိန်ကလူငယ်တွေနှစ်ပေါင်း20ခန်းကတိုင်းတော့ကတစ်ခုလုံးကိုဖိမိတ်တောင်းလို့ပြစ်ခဲ့တဲ့နှစိုးတစ်ကောင်ဖြစ်ပါတယ်။ချင်းကြီးငါ့သူ့ကိုတက်ရမယ်။မဟုတ်ဘူး။နင်ကိုမလှောက်ရှားသေးနဲ့အောင်။သူကလီလန်တင်မွေးရဲ့တံပိုးအမြင့်ဆုံးပစ္စည်းကိုရထားတာ။သူ့နောက်ကနေလိုက်ပါလာမယ့်လူတွေကအများကြီးဖြစ်လိမ့်မယ်။ဒီချင်းစင်ကတာမန်ချင်းစင်တစ်ခုမဟုတ်ဘူး။နင်ဒီအတိုင်းစောင့်ကြည့်နေရုံပဲ။နောက်ဆုံးချိန်ကျမှငါတို့တိုက်ခိုက်ကြတာပေါ့။အေးနင်ပြောတာမှန်တယ်။တန်းဆောင်ရဲကခေါင်းညှိလိုက်ပါတယ်။ဒီလူကသူကအလုံးမုန်းတီးပါတယ်ဝိညာဉ်နဲ့ဆိုရှာဖိန်ကတိုင်းတော့ကသားများကိုဥဆောင်လာပြီးသူ့ဆရာကိုရှာမတွေ့တာနဲ့သူ့မိဘများကိုမိသူမိဘုံတက်ခိုင်းပုံသူရဲ့
တင်သေးရဲ့မျိုးလုံးများကိုကျဲဆောင်ရဲကယနေ့ထိတိုင်မမေ့နိုင်သေးပါလီလံပွဲမှာပြီးဆုံးသွားပြီဖြစ်တာကြောင့်ရုပ်ရှင်လာကြသူများကတတုပ်ပြီးတတုပ်တရှိရှိထွက်သွားကြပြီဖြစ်တယ်ဝိညာဉ်နဲ့ဆိုရှာဖိန်ကရွှေနေကငါးသိန်းနဲ့ကျင့်စဉ်ကိုလေ့လည်ကြယူပြီးတဲ့နောက်ရှင်မြပြောပြည့်တန်စာရုံကနေထွက်လာခဲ့ပါတယ်ဟူနန်မျိုးကထွက်လာပြီးမျိုးနဲ့အနေငယ်ကွာဝေးတဲ့နေရာတနေရာမှာရုတ်တရက်ဆိုသလိုဘေးဘေးဝဲရအတီးတီးကလူလေးယောက်ထပ်ပေါ်လာပါတယ်ဝိညာဉ်နဲ့ဆိုရှာဖိန်ရဲ့ခြေလန်းဆောင်ကတုတ်ကနေရက်သွားတယ်။ကျုပ်တို့ကအဲ့ဒီကျင့်စဉ်ပေးစံခမည်းသက်ကိုချမ်းသာပေးမယ်။ကျုပ်တို့ခမည်းနောက်ကိုလိုက်လာရတဲ့အကြောင်းရင်ခမည်းလေးရှင်းပြပါလား။ခမည်းသက်ကအဲ့ဒီကျင့်စဉ်တန်းအဖို့တန်နေဆိုရင်တော့ကျုပ်တို့ကိုပေးလိုက်တာကောင်းမယ်။ဝိညာဉ်နဲ့ဆိုရှာဖိန်ရဲ့မျက်လုံးများကအနေငယ်သေးချင်းသွားတယ်။မင်းတို့ကဘယ်သူလေးလဲ။တိုင်းလောကထဲမှာကျုပ်တို့ကိုပန်းစာဘလူလေးပေါ့လို့ခေါ်ကြတယ်။ခမည်းလေးစားဖို့မှာပါ။ဒီတော့ကျုပ်တို့ကိုတားတကြီးပေးပြတာပိုကောင်းမယ်ထင်တယ်။ပန်းစားဘလူးလေးပေါ်လာဘလူးလေးကြောက်သွားပြီလားဒီလိုဆိုရင်မြင်ញံပြလိုက်တော့မင်းတို့ပန်းစားတာမစားတာငါစိတ်မဝင်စားဘူးအခုချိန်မှာတော့ပန်းစားဘလူးလေးကောင်ဆိုတဲ့မင်းတို့တွေကငါ့အတွက်တိတ်လို့ဖြစ်သွားပြီအစိအအလီလေးချောင်းကဒီကိုခွင်ပြီးပန်းစားဘလူးလေးပေါ်ရဲ့လေမျိုးအသီးသီးတို့ဝင်ရောက်သွားပါတော့တယ်စက္ကန့်ပိုင်းများသာချမ်းမြင့်ခဲ့ရာပန်းစားဘလူးလေးပေါ်ကခုခံနိုင်စားမရှိတော့ဘဲမျိုးလုံးပြူပြီးလဲချသွားရပါတယ်တကယ်ကိုကြောက်စရာကောင်းတဲ့အစိအအတည်းပါပဲလက်ကောက်တီးတန်တဲ့အတူရုတ်တရက်လူတယောက်ထပ်ပေါ်လာရမှရှပိန်ရဲ့အချီကထိုလူထံသို့ကြက်ရောက်သွားတယ်။ထိုလူကခေါင်းပြောင်နေပြီးမယ်တင်ငန်းဝတ်ဆင်ထားခြင်းတော့မရှိပါ။တိုင်းလောကမှာဒီလိုအသင်ပြင်းတဲ့လူတယောက်သာရှိရတယ်။အစိတ်ကိုတော့ကရှောင်းလင်းကျောင်းတော်မှာထွက်လာခဲ့တဲ့ဘုန်းကြီးတစ်ပါးဖြစ်ပါတယ်။သူရဲ့မလိန်တစ်ပတ်ကောက်ချင်ဆင်းလဲတဲ့စိတ်ဓာတ်ကြောင့်ရှောင်းလင်းကျောင်းတော်မှာထုတ်ဝဲခြင်းခံခဲ့ရပြီးယခုလဲတိုင်းလောကတခွင်လှည့်နေပြီးမကောက်မှုကျွလို့နေခြင်းဖြစ်တယ်။ရှောင်းလီကျောင်းတော်မှာဖန်စီအပြစ်ပေးရန်ကြံရခဲ့ပေးမယ်။တင်မင်းတမန်ဓာကိစ္စပေါ်ပေါက်လာတာနဲ့အမျှထုကိစ္စကအထာနေသွားရတယ်။အစိတ်ကိုရောဆိုရင်နမဲနဲ့တကယ်လည်းလိုက်ပါပေးတယ်။တချက်ကြည့်ုံနဲ့ကျုပ်အစိတ်ရတုံးလိုက်တာကိုချစ်ချင်းထိုးပေါက်သိမြင်သွားတော့တာပဲ။စကားမဆက်ခမားလေးဝရစိန်နဲ့ခန္ဓာချစ်စဉ်အတွက်အဲ့ဒီအတွက်ကြောင့်မဟုတ်လား။မှန်ပါတယ်။ဒီနားတစ်ဝိုက်မှာလူဘလောက်များလဲခမားခမန်းလို့ရမှာမဟုတ်ဘူး။ဒီတော့ချစ်စဉ်ကိုကျုပ်လက်ထဲသာလွှဲပြောင်းလိုက်ခမားအသက်ရှင်ရထွက်သွားရအောင်ကျုပ်ကကူညီပေးမယ်။ဒီလူတွေလောက်ကိုကင်ွယ်ဖို့ဆိုတာကျုပ်အတွက်အသေးပွဲပါပဲ။လက်မခံဘူးဆိုရင်ရောဒီလိုဆိုရင်တော့ကျုပ်လည်းမတက်နိုင်တော့ဘူးလေ။မြောက်များစွာသောအစိရက်များကနေရာနှံ့ကပြန်တန်းလာသလိုလူပေါ်မှာလည်းအစိအငွေ့သက်များရွှတ်ရက်သွားပါတယ်။ဒါပေမဲ့အစိကူတော့ကချက်ချင်းဆိုသလိုစက်တီတီသွားလို့ရတယ်။အချောင်းကအစိအငွေ့အသက်များသာမကအစိအက်များကပါရှပိန်ကိုထိသွားသည့်အချိန်သူ့ကိုဘာတစ်ခုမှလုပ်နိုင်စမရှိတော့သောဖြစ်ပါတယ်။မင်းရဲ့အပေါ်စားစိတ်တွေနဲ့ကစားနေပုံကမှအချိန်မရှိဘူးဒီနေ့ရှောင်းလင်းကျောင်းတော်ကိုစားငါမင်းကိုဖမ်းဆီးတက်ဖြတ်ပေးရတော့မှာပေါ့ရှပိန်ရဲ့လက်ကဝိညာဉ်ကိုစင်ခေါ်နေတဲ့နတ်ဆိုးတကောင်ပေါ်မှာအစိတ်ကိုရောထန်သူဝင်ရောက်လာတယ်အစိတ်ကိုရောကဒီကုလုံးမှာရှိတဲ့အစိတ်အားလုံးကိုစူးစိပြီးတော့ခုခံပေးမယ်ရှပိန်ရဲ့လက်အောက်မှာဒီကုလုံးပြန်နှံ့ပြီးတော့အသက်ပြောက်သွားရတယ်ဒီလိုနဲ့ဝိညာဉ်နဲ့ဆုံးရှပိန်ကတိုင်သမား30ကျော်အားတက်ခိုက်တက်ဖြတ်ပြီးပြီဖြစ်တယ်ခံကောင်းစွာနဲ့နောက်ထပ်တိုင်သမားများကပေါ်ပေါက်လာတယ်မရှိတော့ပါသူတို့ကဝိညာဉ်နဲ့ဆိုရှပိန်ရဲ့အရေးချင်းရစ္ဆပုံကိုတည်သွားကြသည့်အလားနေရကပဲအတကောင်ခြေတင်အလစ်တော့ကြလိရောတယ်မင်းတို့ကငါနဲ့ရှင်မှုအစင်မမီသေးပါဘူးဝိညာဉ်နဲ့ဆိုရှပိန်ကလောင်မြောင်ပြုံးပြီးထွက်သွားရင်ဟန်ပြင်လိုက်စင်မှာပဲရုတ်တရက်အနေရရှိတဲ့ငွေသားတစ်ခုခန်းစားလိုက်ရပါတယ်သူတစ်ဖက်ကိုလှည့်လိုက်တာနဲ့အလွန်မင်းချောမောလာပါတဲ့မင်းကလေးတဦးနဲ့မိမဆန်ဆန်နုဖတ်အညက်တဲ့အသားကြီးကိုပန်ဆိုင်ထားတဲ့လူငယ်တယောက်ကိုတွေ့လိုက်ရတယ်လူငယ်ရဲ့မျက်လုံးများကိုတွေ့လိုက်ရတဲ့ဝိညာဉ်နဲ့ဆိုရှပိန်ရဲ့နှလုံးသားကလီးလန်လာလျော်တယ်။ဘာအတွက်ကြောင့်များမသိသူ့မျက်လုံးများကသူ့အတွက်အသိမြင်လားသူခံစားနေရပါတယ်။မင်းကရောဘာသူလဲ။ဝိညာဉ်နဲ့ဆိုရှပိန်လူငယ်တဲ့နှစ်20ကျော်ကတိုင်းလောကတစ်ခင်မှာဒိဋ္ဌိကျေကြားခဲ့တဲ့တိုင်းသမားရှပိန်ရဲ့ကိုကအနှင်းငယ်တုံရင်သွားတယ်။ဒါပေမဲ့သူကအမှုရာကိုချက်ချင်းတည်ငြိမ်အောင်လုပ်ပြီးတော့လူငယ်ကိုအာအာသိနေတဲ့အသွင်နဲ့စိုက်ကြည့်လိုက်ပါတယ်။မစိုးဘူးကောင်လေးမင်းကငါနာမည်တော့သိထားတာပဲကျုပ်ကခမည်းနာမည်သိထားရုံနဲ့မကောက်ဒီနေ့ကခမည်းနာမည်လောကကြီးထဲကနေလုံးဝပျောက်ကွယ်သွားရမယ်နေဆိုတာလဲသိထားသေးတယ်။အိုးဒီတော့မင်းဒီကိုရောက်နေတာကခြေစဉ်အတွက်မဟုတ်ပဲငါတက်ကိုလိုချင်လို့ရောက်လာတာပေါ့ကောင်းပြီလေဒီလိုဆိုမှတော့မင်းမရေချင်ဘလောက်ရှိလဲဆိုတာစစ်စစ်ကြည့်ရတော့မှာပေါ့တဲဆောင်ရွှေရဲ့ကူကစက္ကနေလှောက်ရှားသွားပြီးရှောက်ပိနားတော့ချက်ချင်းဆိုသလိုရောက်သွားပါတယ်လောက်ွားရဲ့ချက်အုံချက်ဆင်းရိုက်ထုတ်လိုက်တယ်တစင်တတစင်အတွင်းကပုံများနေတယ်လောဝရိတ်ချက်များဖြစ်တယ်ဒါပေမဲ့ရှာဖိန်က
တကွာရိတ်ချံများကိုအလွယ်တကူရှောင်းလိမ့်လိုက်နိုင်ပါ रे သူကတိုက်စင်မစင်ရသေးပါ။"အိုးဒါကမင်းရဲ့ရေချင်းလား"ကြည်ရတာမင်းငါ့ကိုတတ်ဖို့ထားငါ့အညီစားကိုတောင်လောက်ကင်နိုင်မယ်မထင်ဘူး"စကားများလိုက်တာ။တိုက်ခွတ်20ကြောတိုက်ခိုက်ပြီးဒီတိုင်းရှာဖိန်ကအနည်းငယ်များသာလှုပ်ရှားရသေးတယ်"ကြည်ရတာငါမင်းကိုအတော်လေးအထင်ကြီးမိသွားပြီထင်တယ်"မင်းကတကယ်တော့အမိုက်စင်သသားပဲ"တန်းဆောင်ရဲကနောက်ဆုံးလိုက်တယ်"ပထမကရှာဖိန်ရဲ့အရေးချင်းကိုသူအနည်းငယ်စားစိတ်ခဲ့ရုံဖြစ်ပါတယ်။ဒါပေမဲ့ဒီလူကဘူတန်ကိုင်းချုပ်ဟောင်းထံအနည်းငယ်ခက်ခဲမှာကိုတန်းဆောင်ရဲကချက်ချင်းနားလေသွားပါတယ်။သူကအချိန်မပြုံးလို့တော့ကောင်းပြီလေဒီလိုဆိုမှတော့ခမည်းကိုတိရွာကိုအစစ်မှန်ပြန်ခွင့်ရအောင်သူကလုပ်ပြီးရမှာပေါ့။ပဝင်းကျန်မှာရှိတဲ့လေတို့ကတုံ့ဟာသွားတယ်။လေတို့တုံ့ခါမှုနဲ့အတူတဖိဖိတောက်ပါနေတဲ့တင်မင်းတမန်သားကတန်းဆောင်ရဲလက်ထဲပေါပေါလာပါတယ်။ထူသားကတဆင်တက်ပြတ်ချင်းအငွေတက်များကထပေါ်နေပါရယ်ဝိညာဉ်နဲ့ဆိုရှပိန်ကဓာတ်ကိုတိလိုက်တာနဲ့သူ့အမူအရကချက်ချင်းပြောင်းလဲသွားလေရောတယ်ဒါကတင်မင်းတမန်ဓာတ်ပဲဒီတော်မင်းကအခုတလောနမယ်ကြီးနေတယ်တင်မင်းတမန်ဓာတ်ပိုင်ရှင်လားရှပိန်ကအမှန်တကယ်တိတိကျကျပုံကိုတရားဖြစ်တဲ့နဲ့သူကတင်မင်းတမန်ဓာတ်ကိုတချက်မြုံနဲ့သိနိုင်ပါရယ်ဒါမိမဲ့ကန်ဆိုးစွာနဲ့ဒီနေ့ကအဆိုပါတိတိကျကျပုံကိုကပြောင်းဆုံးသွားရမယ့်နေ့ဖြစ်ပါရယ်မှန်နေကြည့်ရတာမင်းကငကားနဲ့စာမဏေမောင်နှံတို့ရဲ့တန်ရှိနေတဲ့သွေးသားကောင်လေးဖြစ်ရမယ်။တင်မင်းတမန်သားဒီသားကပြောက်ွယ်သွားခဲ့တာအတော်ကြာနေပြီ။အခုငါလက်ထဲရောက်လာပြီဆိုမှတော့ငါကမင်းကိုကျေးဇူးတင်တဲ့အနေနဲ့မိမိဘတွေစီကိုညီညီချင်းချင်းနဲ့ပို့ပေးမှာပါ။ပြီးတော့သူ့အကြီးကကြောက်ချင်းကြီးထံသို့ရောက်ရှိသွားပြန်တယ်။ဒီမမက်ချော်လေးကိုလည်းငါကသိမ့်ပြစ်မယ်။ကြောက်ချင်းကြီးကကျေးရုပ်ပေါ်မှာမလုံမရှံစိုက်ကြည့်နေပါရယ်။သူမကခန်းစားကြံကင်းမဲ့နေတဲ့လူတစ်ယောက်ပေါ်မှာမိတိရှာမှာတုတ်ပြန်ခြင်းမရှိပါတကယ်တမ်းတော့သူ့စိတ်ထဲမှာချက်ဆောင်ရွေးအားစွင့်ပူပန်နေခြင်းဖြစ်ပါတယ်ချက်ဆောင်ရွေးရဲ့မျိုးလုံးများကအိဆက်ပြီးရောထက်ရှားသွားတယ်တင်မင်းရဲ့မျက်တော်သာသူကချက်ချင်းဆိုသလိုတင်မင်းတမန်ဓာချန်ရဲ့သုံးခုမြောက်ဓာဘက်ကိုတိုက်ရိုက်ထုံလို့ရတယ်လေတုကအကြံပဒန်းဆန်လာပါတယ်နဘေးရှိတပင်များမှာလေတုတံကိုမခံစားနိုင်ကြသည့်အလားအမြင့်ကနှုတ်ထွက်ပြီးလဲကြကုန်တယ်ဤတင်သာမကပဲမြေကြီးပင်လေအရာများပေါပေါလာပါရယ်ဝိညာဉ်နဲ့ဆိုရှာပင်ရဲ့အမှုရကလေးနက်သွားတယ်သူကတင်မင်းတမန်ဓာတိုင်းအကြောင်းကိုကောင်းကောင်းသိပါရယ်ဒီဓာတိုင်းကတိုင်းလောကတစ်ခုလုံးကိုစင်ခေါ်နိုင်စွမ်းရှိတဲ့ဓာတိုင်းတစ်ခုဖြစ်ပါရယ်တင်မင်းကုန်ချာတင်မင်းအားကြိုးစိုးခြင်းချက်ဆောင်ရဲကကြံနက်ကွက်ကိုပူရဲသုံးမြူလိုက်တယ်အီယာမပောက်ခွဲတံများကအဆက်မပြတ်ထပေါ်လာပါရယ်ထူပောက်ခွဲတံများအကြားမှာမြေတိရှာများဖြစ်ပြနေသည်ကိုဘယ်သူမှမြင်တွေ့နိုင်ခြင်းမရှိပါအချိန်တစ်ခဏကြာပြီးနောက်အဝိစားဖျို့ပြင်းနေဒူးထောက်နေတဲ့လူတယောက်ရဲ့မြင်ကွင်းကပေါ်ပေါက်လာပါတယ်။မှန်ပါတယ်။သူလူကတော့ဝိညာဉ်နဲ့ဆိုရှာဖိန်ဖြစ်ပါတယ်။တင်မင်းတမန်ဓာတ်ရဲ့ကနဦးဓာတ်ကွန်သုံးကွန်မှာတင်သူ့အရှုံးမိခဲ့ရပါတယ်။တင်မင်းတမန်ဓာတ်ကွန်များကအမှန်တကယ်ပဲပြဲ့မှတ်ကင်းလာပါတယ်။ဓာတ်ဖိန်ကအယူတယောက်ပမာစတင်အော်ဟေချီမောလီရော်တယ်။ငါဆိုတဲ့ရှာဖိန်ကမင်းလူကောင်လေးတယောက်စီမှာရှုံနေတော့ရလိမ့်မယ်လို့တခါမှမတွေးထားခဲ့ဘူး။တင်မင်းတမန်ဓာတ်ချန်ကတကယ်ပဲပြဲ့မှတ်ကင်းမှပေးတယ်။ဒါကြောင့်လေသူကယူသွားခဲ့တာကိုကောင်းလေမင်းစရာစိုက်ချောင်းမင်းသိလားကျုပ်သိလည်းမသိတယ်လို့စိတ်လဲစိတ်ဝင်စားအောင်တင်မင်းတမန်သားကသူ့ရဲ့ရှမတ်တတဲမှာနှိမ့်မြုပ်ပြီးနောက်ကျောကနေဖောက်ထွက်သွားတယ်ရှော့ပင်ရဲ့မျက်လုံးများကမှိန်ဖျော်နေပါတယ်တနေ့တော့မင်းသိလာမှာပါမင်းစရာကတကယ်တော့ငါတို့အားလုံးအားကျရတယ်လို့ရှော့ပင်ရဲ့မျက်လုံးအဆုံးကဖိတ်ချသွားတယ်သူကအမှန်တကယ်အသက်ပြောက်သွားခဲ့ပါတယ်ကျန်းရှောင်ရဲ့ကကျောက်ချင်းကြီးအားတစ်ချက်ပြုံးမြပြီးနောက်လေးကျသွားပါရယ်။ဓာတ်ကွက်သုံးကပေါင်းဆိုင်ချင်းရဲ့တမြန်တက်ရောက်မှုကအလွန်အမင်းပြင်းထန်လို့မာတယ်။သူ့ရဲ့အတွင်းရများကချက်ချင်းဆိုသလိုကပြောင်းကပြန်ဖြစ်လာတော့တယ်။ကျောက်ချင်းကြီးကဒီအကျိုးဆက်ကိုတွေးတောထားပြီးဖြစ်ပါရယ်။သူမကတန်းဆောင်ရဲ့ကိုတဲပြီးကုဖို့ပညာသုံးပြီးတော့ဒီနေရာမှစတင်ထွက်ခွာလိုက်ပါရယ်။တန်းဆောင်ရဲ့အတွင်းအားပြောင်းမြန်စည်းစိမ်နှုံးကအလွန်အမင်းပြင်းထန်နေလျာသူမအလျင်မြန်အတွင်းရနဲ့တည်ငြိမ်အောင်လုပ်ပြီးရတော့မယ်။တိုင်လောကကြီးကအချိန်ခဏတာငြိမ့်သက်အီးချမ်းသွားခဲ့ပါတယ်။ဒါပေမဲ့ဤဒီကမကြခင်ရောက်ရှိလာတော့မယ်အနေရည်ရဲ့ရှိပြီးနမိတ်များဖြစ်ပါတယ်။ဒါမှမဟုတ်မုံတိုင်းမလာသေးခင်တခဏတာများငြိမ့်သက်နေခြင်းလားဘယ်သူကမှအထက်မတည်ကြပါ။ဒါပေမဲ့တင်မင်းတမန်ဓာတ်ကြောင့်တစုံတစအတိလာကြသူများရှိလာခဲ့ပါတယ်။ဒါကြောင့်တိုင်လောကတစ်ခုလုံးတွေ့ဆုံပွဲတစ်ခုဆင်နွှဲရင်းတင်မင်းတမန်ဓာတ်ရဲ့နောက်ဆုံးပြစ်မှတ်ဖြစ်လာတော့မယ်။ခွန်းလုံကန်းကျုပ်ရှိရာခွန်းလုံတောင်သူလုံးဝစွာနဲ့တွာလာကြရန်ဆွေးနွေးခဲ့ကြပါရယ်ခွန်းလုံတောင်းတာခွန်းလုံတောင်းကအလွန်အမင်းကြီးမားလာတဲ့တောင်းတောင်းလို့ဆိုရပေမယ်မူတန်ကိုင်းရှိရာကြားခွေတောင်းတာရှောင်းလင်းကျောင်းတီရှိရာဆက်စန်းတောင်းတန်းတို့နဲ့မတူညီတဲ့တစ်ချက်က
ခွန်းလုံတောင်းနှင်းရဲ့ပုံစံကလက်ကုံပုံသဏ္ဍာန်ရှိနေခြင်းဖြစ်ပါတယ်။ခွန်းလုံခန်းရဲ့ပြမဌာနချုပ်ဝတ်တွင်ဂန်းချုပ်အပါဝင်ဂန်းရဲ့အရေးပါပုဂ္ဂိုလ်များစုဝေးနေကြပါတယ်။လွန်ခဲ့တဲ့နှစ်ရက်ခရဲကတင်မင်းတမန်ဖိတ်စာမှာခွန်းလုံတောင်းသို့ရောက်ရှိလာခဲ့ပြီးမယ်။တင်မင်းတမန်ဒါကတော့ပပေါက်လာခြင်းမရှိပါ။ဒါပေမဲ့တင်မင်းတမန်ဒါဆိုတာကအလိုအမင်းလှုပ်ဝတ်တဲ့လူတစ်ယောက်ဖြစ်တာကြောင့်သူတို့သတိလက်လုံနေရေးမရပါ။ဂန်းချုပ်ခိုင်းတီတီကစေလုထားတဲ့သူတွေရောက်လာပါပြီ။ခွန်းလုံဒူကန်းချုပ်ကအရိုသေးပေးနဲ့ပြောလိုက်ပါတယ်။ခွန်းလုံခိုင်းချုပ်လွေဆိုင်ရဲ့မျက်နှာထက်မှာအနှင်းငယ်မတက်မတာဖြစ်နေတဲ့အရေးအောင်များရှိနေပါတယ်။တင်မင်းတမန်ဖိတ်စာဆိုတာကတင်မင်းရဲ့ရှေ့ပြေးနေမိမဟုတ်လား။တင်မင်းတမန်ဖိတ်စာကလွန်ခဲ့တဲ့နှစ်ရက်ခရီးကရောက်လာခဲ့တာဆိုပေမဲ့တင်မင်းတမန်ဒါကတော့မပေါ်ပေါက်ခဲ့ပါဘူး။ဒီတစ်ချက်ကတခုခုထူးဆန်းနေပါတယ်။တာခိုင်းချုပ်ကသူ့အတွေးကိုချပြလိုက်တယ်။မှန်တယ်။တင်မင်းတမန်ဒါကတမင်းတမန်ဖိတ်စာပို့ပြီးတာနဲ့ဒီနေ့ညအချိန်မှာပဲပို့လာတတ်တာမဟုတ်လားယခုကတော့အချိန်နဲ့ရကုံဆုံးသွားတယ်တမင်းတမန်ဒါကတော့ပို့ပေါက်လာခြင်းမရှိသေးဤဒီကခိုင်းချုပ်လွေဆန်းကိုသားမကအားလုံးကိုဝေခွဲမရဖြစ်စေပါတယ်တမင်းတမန်ဒါရဲ့အဓိကရွယ်ချက်ကဘာလဲဆိုတာငါတို့ကုထေမသိရသေးဘူးဒါပေမဲ့သူတတ်ခဲ့တဲ့လူတွေကသူ့မှာရွယ်ချက်တခုခုရှိရမယ်ထိုအချိန်မှာပဲခိုင်းသားတူကအလင်ကစောဝင်ရောက်လာပြီးတော့လွေဆန်းကိုယူသေးပြလိုက်တယ်ခိုင်းချုပ်ကြီးကိုနှုတ်ဆက်ပါတယ်တကယ်လေစီမင်းချံရေပြဆိုင်ကထွက်လာပါပြီ။လူဆိုင်ရဲ့မျိုးလုံးစုံကချက်ချင်းဝင်လာသွားသလိုကျန်းတဲ့သူများကလည်းအလိုအမင်းပြောသွားကြပါတယ်။သူတို့ခိုင်းရဲ့အာကိုရာကခိုင်းရဲ့တူးသီးသောတပည့်ဖြစ်သူစီမင်းချံသာကျန်တော့တယ်။ကောင်းပြီမြန်မြန်သွားကြရအောင်။အချိန်ခဏတာလျှောက်လာပြီးနောက်လူဆိုင်ရဲ့ချီကတပြေပြေလျှောက်လာနေတဲ့စီမင်းချံထံသို့ကျရောက်သွားတယ်။ဒီလူငယ်ကသူ့အတွက်အမောင်ထုမှတစ်ခုတည်းသောအလင်းအောင်ဖြစ်ပါတယ်။စီမင်းချံရဲ့အတွင်းအားများကကိုဘီနဲ့နေလာတယ်လို့သူ့အော်ရာကလည်းခမန်းကြီးမရလာအောင်နှစ်ချိုင်းလာပါတယ်။လွေဆန်းရဲ့နှလုံးသားကကျိနဲ့ပိတိမှုများနဲ့ပြင်းနေနေပါတယ်။သူ့တပည့်လေးကသူ့ကိုလုံးဝစိတ်မပြတ်စေခဲ့ပါ။တပည့်ဆရာကိုနှုတ်ဆက်ပါတယ်။စီမင်းချံကလွေဆန်းကိုတွေ့ရနဲ့လက်နှစ်ဖက်ဆုပ်ပြီးအယိုးသေးပေးလိုက်ပါတယ်။လွေဆန်းစီမင်းချံရဲ့ပခုံးကိုပုတ်ပြီးအယပယပြုံးလိုက်တယ်။အရန်ကောင်းတယ်။မင်းကငါ့ကိုတကယ်စိတ်မပြတ်စေခဲ့ဘူးပဲ။အဲ့ဒီနောက်နှစ်ဦးသားခုလုံဒုတိယခန်းချုပ်နဲ့တတိယခန်းချုပ်တို့နဲ့အတူအစည်းအဝေးခမ်းမသို့သွားပြီးလွေဆန်းကတင်မင်းတမန်ဖိတ်စာအကြောင်းစီမင်းချံအားပြပြလိုက်ပါတယ်။စီမင်းချံကမျက်မှောင်ကျုပ်လိုက်တယ်။ဒီတော့သူကကျွန်တော်တို့ခွန်းလုံခိုင်းကိုရောက်လာတော့မှာပေါ့။ဟုတ်တယ်။သူမကြခင်ရောက်လာလိမ့်မယ်။ဒီတော့ဆရာတို့လုံးဝစီစီဆက်ဆက်ပြင်ဆင်ထားရမယ်။ဒီလူကရမ်းကြောက်ဖို့ကောင်းတယ်။ဆရာတို့ချစ်တလန်းတော့အမှားခံလို့မရဘူး။စီမင်းချံရဲ့အမူအရာကလိမ့်နေသွားတယ်။သူကခွန်းလုံခိုင်းကိုလာချင်းကြောက်ရဲမှာတော့ကျွန်တော်ဘာလုပ်လဲဆိုတာသူ့ကိုပြန်ရတော့မှာပေါ့။မိုးသေးတံစွာရွာနေပါတယ်။ကောင်းကင်ပြင်ကြီးတစ်ခုလုံးကအုံမိုင်းနေပြီးမိုးထိုးတံများကကောင်းကင်ကိုခွင်ပြီးကဘာမြေပေါ်တက်ဆင်းနေကြပါတယ်။အနီမိုးထိုးသားများကကောင်းကင်ကြီးရဲ့တက်ရှိအလင်းနဲ့ဆူများပမာမြေကဘာကြီးအားတဖုံဖုံရိုက်ခတ်နေကြပါတယ်။တပ်ပင်ကြီးများပြုတ်လဲကြကုန်တယ်။ဒီအချိန်လေးကရုတ်တရက်ဆိုသလိုဖြစ်ပျက်လာခြင်းဖြစ်ပါတယ်။သေးတံစွာရွာသွန်းနေတဲ့မိုးစံများကြောင့်အရာအလုံးကမှုန်မှုန်မခရီးရီးသာဖြစ်နေတော့တယ်။ဘုံချောင်းပြတ်တစ်ခုဒီလိုတဲထန်စွာရွာသိမ်းတဲ့မွေးများကြာလူသူကင်းမဲ့ပြီးတိတ်ဆိတ်စွာရှိနေတဲ့ဘုံချောင်းပြက်ကလေးနှစ်ခုမှလူနှစ်ယောက်ရှိနေကြပါရယ်ဘုံချောင်းပြက်ရဲ့ခေါင်းမိုးကအရင်ကြီးမလုံးကျုံတဲ့အတွက်မွေးရည်ချက်များမှာဘုံချောင်းပြက်အတွင်းအထိတာဆင်းနေပါရယ်ချင်းကြီးဒီနေ့ကုန်ဆုံးပြီးသွားရယ်ငါအနေနဲ့တသက်လုံးအတူတူနေလို့ရပြီထူလူနှစ်ယောက်ကယောက်ျားလေးတစ်ဦးနဲ့မိန်းကလေးတစ်ဦးဖြစ်ပါရယ်သူတို့ကတော့ကျန်းဆောင်ရဲနဲ့ကြောက်ချင်းရီတို့ဖြစ်ပါရယ်ကျန်းဆောင်ရဲကသောတင်းကြီးကိုတင်းကျပ်စွာနဲ့ပြုတ်ဖတ်ထားပြီးသူမရဲ့နင်းညံ့တဲ့လက်ဖွာလေးတွေကိုဆုပ်ကင်ထားပါတယ်။ဒါပေမဲ့နင်းတစ်ခုခုဖြစ်သွားမှငါကြောက်နေမိတယ်။သောတင်းကြီးရဲ့အသံကစိုးရိမ်မှုများနဲ့ပြည်နှံနေပါတယ်။လူငယ်တွေရှာနေငယ်ကြကဝိညာဉ်နဲ့ဆိုရှာဖိန်ကိုတက်ပြီးတဲ့နောက်တန်းဆောင်ရဲကအကောင်းပကတိပြန်ဖြစ်လာပေါ်တပတ်ခန့်အချိန်ယူခဲ့ရပါတယ်။ချင်းကြီးနေကောင်လေးကတာမန်လူတယောက်မှမဟုတ်တာ။အဲ့ဒါနင်းသိလား။ဒီနေ့ညလူဆန်းကိုတက်ပြီးရနဲ့ငါမိမာတွေအတွက်ငါလက်စားချေလို့ပြီးပြီပေးရင်နင်းနဲ့အတူအဝေးတနေရာကိုသွားပြီးတော့ဆက်မြုံနေကြမယ်ငါတို့စီးပွားရေးလုပ်ကြမယ်လေယာဆိုင်ပြုတ်ကြမယ်ပြီးတော့နင်းနဲ့ကလေးလေးတွေရှုပြီးဘဝကိုတသားရရဖျက်တမ်းမယ်ဒါပေမဲ့နင်းသူတို့ကိုရှင်းနှစ်ရက်ခရဲကဖိတ်စာပို့ထားခဲ့တယ်လေသူတို့နေ့အတွက်ထောက်ချောက်စင်နိုင်ရောဒီတော့ဘာဖြစ်လဲငါဒီနေ့အရာအလုံးကိုအဆုံးသတ်ပြမယ်ငါနင်းနဲ့အတူနေချင်လာပြီနင်းကိုမဆောင်နိုင်စေချင်တော့မိုးစံများကတဆက်ဆက်စီးနေစေဖြစ်ပါတယ်အပြင်ပမှာကဘာပြက်လောက်တဲ့မိုးချိုတံများကအချိန်ကြာလာနဲ့အမျှတဖြည်းဖြည်းငြိမ်သက်သွားပါတယ်။အရှင်ပြင်းစွာရွာသွန်းနေတဲ့မိုးမှာငရဲမင်းကြီးရဲ့ဖ
ခစီချင်းကိုခလိုက်ရသည်အလားတိတ်ဆိတ်သွားပါれချင်းကြီးအချင်းကြပြီနေကူးဆိုင်ရမယ်နော်အင်းမကျက်ဆောင်ရဲ့အဆုံးသက်ခီးစဉ်ကစတင်ခဲ့ပြီဖြစ်တာကြောင့်ချုပ်ချင်းကြီးကသူမချစ်ရသူလေးနောက်မှလိုက်ပါလာခဲ့ပါれခုံးလုံးတောင်နှန်းကစိတ်ငြိမ်နေပါれဒါပေမဲ့ခုံးလုံးခိုင်းတစ်ခုလုံးကထူးဆန်းစွာနဲ့အတံပလန်ကိမဲ့နေပါれသူတို့ကမကြခင်ရောက်လာတော့မယ့်အနေအားလက်ကမ်းကြိုဆိုနေသည့်ပုံဖြစ်နေပါれပေမဌာနချုပ်အတွင်းအရေးကြီးပုဂ္ဂိုလ်များအပါအဝင်ဂိုင်းချုပ်လွေဆန်းတာမကစီမင်းဆံမှရှိနေပါれသူတို့အဖို့တင်မင်းတမန်သားကမိတိအချိန်မဆိုဆက်ရောက်လာတတ်သည့်တင်မင်းဗမာဖြစ်နေပြီးအချိန်တိုင်းလိုလိုအသင်ပြင်ထားရပါれစီမင်းချံရဲ့အမှုရကလေးနက်နေပါれသူ့ရဲ့အကြည့်အယုံကပေမခန်းဆောင်အပြင်ဘက်သို့အချိန်ပေါင်းများစွာတက်ရောက်နေပါれတင်မင်းတမန်သားကသူစိတ်ထဲထိသားမကနှလုံးသားထိပါဆွေးနေပါれတင်မင်းတမန်သားထိတ်တန့်ရင်ဆိုင်လိုစိတ်ကသူစိတ်ထဲမှာကြင်ရောက်နေပါれဂျာအရင်ကြီးစိတ်မလုံရှားနဲ့ခုံလုံးဂိုင်းကြုံလွေးဆန်းကစီမင်းချံအငဲကြည့်လိုက်တယ်စီမင်းချံရဲ့အမှုရကိုကြည့်တာနဲ့စီမင်းချံစိတ်လုံရှားနေတာကိုသူကမြင်နေရပါれအီယာမအတန်ကြီးတန်ထပ်ပေါ်လာခဲ့ပါれအလုံးတုံခါသွားကြသလိုစီမင်းချံရဲ့အမှုရကပိုပြီးစိတ်လုံရှားနေတဲ့အတွင်ပေါ်လာတော့တယ်နောက်ဆုံးတော့တိုင်းတော့ကတစ်ခုလုံးကိုပွင့်နောက်ရဲတဲ့ဓာသမားနဲ့သူတွေ့ရပြီးတော့မယ်ထူဝတန်းကခုံးလုံးဂိုင်းရဲ့စူပေါင်းတိုက်ပတ်ပျက်စီးသွားတဲ့အတိုင်းဖြစ်တယ်။ပင်မဌာနချုပ်အပြင်မှာဂိုင်းသားများကစူပေါင်းတိုက်ပတ်ခင်းချင်းထားကြခြင်းဖြစ်ပြီးချက်ချင်းတက်ခိုက်လိုက်ကြခြင်းဖြစ်ပါတယ်။ဒါပေမဲ့ကန့်ဆိုးစွာနဲ့တင်မင်းတမန်ထားအောင်မှာစူပေါင်းတိုက်ပတ်ကပျက်စီးသွားရပြီးဂိုင်းသားများစုကတတိလက်သွားသလိုအချို့မှာဒဏ်ရာပြင်းထန်ရသွားကြပြီးမြေပေါ်မှမထနိုင်တော့ပါ။ပင်မဌာနချုပ်တကားပေါက်ကညင်သာစွာနဲ့ပွင့်ဟန်သွားပြီးလေပြေလေညင်းတပွေကအတွင်းမှာရှိတဲ့သူအလုံးကိုလာရောက်ရိုက်ခတ်သွားပါတယ်ဒီလေပြေလေညင်းကစစ်မတိုက်ခင်ထပ်ပေါ်လာတဲ့ရှေ့ပြေးတထောင်ထောင်တက်လာတဲ့ဖုံဖုံများပါမှာတင်မင်းတမန်သားအလုံးရဲ့အကြီးကပင်မဌာနချုပ်တဲ့ဝင်လာတဲ့လူငယ်ထံသို့တက်ရောက်သွားတယ်လူငယ်ကအဝတ်နဲ့တစ်ခုကိုရပ်ပတ်ထားတဲ့အပေါ်ဘယ်သူမှဖြစ်မှန်းမသိရပါဒါပေမဲ့လူငယ်ထံကထပ်ပေါ်လာတဲ့အော်ရကအလွန်မင်းစောင့်မဖွယ်ကောင်းရပါတယ်အခန်းထဲမှာရှိတဲ့အပူချိန်ကပူရီတူးမြင်လာပါတယ်လူငယ်ရဲ့စုရှာရဲ့မျက်လုံးစုံကခုံးလုံးကန်ချုပ်ထံသို့ကြက်ရောက်နေပါတယ်။ရုပ်ချင်းဆိုသလိုလူငယ်ရဲ့လက်ဖွားပေါ်မှာတင်မင်းတမန်သားကလှုပ်ရှားသွားပြီးအလွန်ဖိစီအားကောင်းလို့နဲ့ဓားစက်ကွင်းတစ်ခုကခမအတွင်အုံမိုးဆင်းသက်လာတယ်။ကျက်ဆောင်ရဲကခုံးလုံးကန်ချုပ်နာတုတ်ကသွားစင်မှာပဲအားလုံးကတိုက်ခိုက်ရင်ပြင်ဆင်လိုက်ကြပြီးမယ်။ဓားစက်ကွင်းရဲ့ထိန်းချုပ်ခြင်းကိုခံလိုက်ရပါတယ်။အဆိုပါဓားစက်ကွင်းကတင်မင်းတမန်ဓားစက်ကွင်းဝင်းကပါဖြစ်ပါတယ်။ကျက်ဆောင်ရဲကထူဓားစက်ကွင်းကိုချက်ချင်းအသက်သွင်းလိုက်တယ်။သူရဲ့အကြီးကခုံးလုံးခန်းချုပ်လွေဆန်းထံသို့တက်ရောက်နေပါတယ်။အာလုံးထိတ်လန့်နေကြသလိုစီမင်ချမ်းကလည်းဝေခွက်မရဖြစ်နေပါတယ်။ဒီသားဆက်ကွင်းကအလွန်အမင်းအားကောင်းသလိုသူခံစားနေရပါတယ်။အလွန်မြင့်မားတဲ့အတွင်အားကိုပိုင်ဆိုင်ထားတဲ့သူပင်လင်းဒီသားဆက်ကွင်းကြောင့်မတတ်မတာခံစားနေရပါတယ်။ခုံးလုံးခန်းချုပ်လွေဆန်းလွေဆန်းကအလွန်အမင်းထိတ်လန့်နေပြီမယ်။ဒီငိမ့်တဲ့အသင်ကိုပြန်လည်ရယူရင်တတိယပြည့်နဲ့မင်းလိုက်ပါတယ်။မင်းရဲ့အစ်မအသင်မင်းကအဲ့ဒါပါလေ။ခမရမကြခင်တိရတော့မှာပါတင်မင်းရဲ့အမျက်တော်သားကျိတ်ဆောင်ရေကလက်ပဝါပေါ်ရှိတင်မင်းတမန်သားကစက္ကနစ်လှူရှာသွားတယ်။မြောင်များစွာသောဟင်းတန်များကဓာရိတ်ကနေဆက်မပြတ်ထွက်ပေါ်လာပြီးလူစန်းထံသို့တဝင်သွားတယ်။မြမြောင်စွာတဲ့အမျက်တော်သားများကသူ့ထံဆူတိုးဝင်လာတဲ့အလားလူစန်းခံစားနေရပါတယ်။သူကချက်ချင်းဆိုသလိုခုံးလုံးခိုင်းရဲ့အဓိကကုဖို့ပညာဖြစ်တဲ့လီနကားကုဖို့ပညာကိုသုံးပြီးတင်မင်းတမန်သားရှောင်းတင်းလိုက်ပါတယ်။ဒါပေမဲ့တင်မင်းတမန်သားကဘယ်သို့ခါမှအဆုံးမသတ်တော့တဲ့အမောင်တို့ပမာလုံးဝအရှင်ကြမသွားပဲသူ့ထံဆက်လက်တဝင်လာပါတယ်။လွေဆန်းကဝူတန်ကိုင်းချုပ်ခေါင်းတန်ဝိုးချေဝိညာဉ်နဲ့ဆိုရှာဖိန်တို့ထံအားနေပါတယ်။ဝိညာဉ်နဲ့ဆိုရှာဖိန်ကိုနောက်ဆုံးမှသက်ရန်ကျန်းဆောင်ရဲကရွယ်ထားခဲ့ပြီးမယ်။လီလန်ဆိုင်မှာမထမှတ်ပဲတွေ့ရှိခဲ့ရလားကြောင့်တခါတည်းဆုံးသက်ပေးလိုက်ခြင်းဖြစ်ပါတယ်။တင်မင်းတမန်သားသွားကရှေ့ကိုဆက်လက်တဝင်နေစမှာပဲခုံလုံးကိုင်းချုပ်လွေဆန်းကအစောကိုရုန်းကန်နေရပါတယ်။ခုလုံကိုင်းရဲ့ကနဝင်ကြပန်းရေစင်အတွင်းအားကိုလည်းအစွမ်းကုန်ထုတ်ပေါ်တဲ့အတိုင်းတင်မင်းတမန်သားကသူကမထိန်ချုံနိုင်ပါကြပန်းရေစင်အတွင်းအားဆိုတဲ့ခုလုံကိုင်းရဲ့ကနဝင်ပညာရဲ့တစ်ခုဖြစ်ပြီးခုတို့ကိုင်းရဲ့လီဟာနေလဝါဝူတန်ကိုင်းရဲ့ထက်ကြည်လဝါတိုင်းကဲသို့ကြောက်ကြလာပါတယ်ရှခင်ကအဆင့်၅ဆင့်ထိရှိခဲ့ပေမဲ့ထိုကျင့်စဉ်ကိုဖန်တီးခဲ့တဲ့ပညာရှင်နဲ့သူတပည့်တို့ကသူတို့သာတက်ရောက်နိုင်ခဲ့ပြီးကျန်တဲ့သူများကတော့မိုင်ကုံအဆင့်၄ထိသာရောက်ခဲ့ကြပါတယ်လွေဆန်းကတော့အဆင့်3ထိသာချင့်ကြနိုင်သေးတယ်။လွေဆန်းကလွှင့်ဆင်သွားပြီးနေရက်နေ့တိုက်မိပြီးတော့တွေ့ရန်လိုက်ရပါတယ်။သူ့အတွင်းတရာအကြီးမှရသွားခဲ့ပါတယ်။သူ့အနားကိုတဖြည်းဖြည်းတုတ်ကက်လာတဲ့
တင်မင်းတမန်သားလွေဆန်းကပြုပြေစိုက်တီနေုံသာတနိုင်တော့တယ်။ကျန်းရှောင်းရဲကညင်သာစွာနေပြုံးလိုက်ပါတယ်။ခမည်းသည်လားအဲ့ဒီနေ့ကခမည်းတို့သာသူတို့ကိုမတက်ခဲ့ဘူးဆိုရင်ဒီနေ့ဆိုတာဘယ်တော့မှရှောက်လာမှာမဟုတ်ဘူး။ပြီးတော့ကျမ်းမျိုးနယ်ကလည်းတိုင်းလောကမှာဆက်လက်တရှိနေမှာ။ဒါပေမဲ့ခမည်းတို့ရဲ့တကူကောင်းဆန်နေအမားတစ်ခုကြောင့်သူတို့အသက်ပေးခဲ့ရတယ်။ဒါဆိုမင်းကတကယ်ပဲတကယ်ပဲလွတ်မြောက်သွားခဲ့တယ်ကောင်းလေလား။လွေဆန်းကတပြင်းချလိုက်တယ်။နောက်ဆုံးတော့သူအမှန်တကယ်နှောင့်ရရမိခဲ့ပါတယ်။ကောင်းပြီမင်းကောင်တက်လိုက်ပါလူဆန်းရဲ့လဲဘင်းကအိဆက်သွားပါတယ်တင်မင်းတမန်ထားသွားကသူ့လဲဘင်းကိုတွတ်ထီသွားခြင်းဖြစ်ပါတယ်အနီရောင်သွေးစည်းချောင်းကတစင်းဖြစ်ပေါ်လာပြီးနောက်သူ့မျက်လုံးအဆုံးကအသက်ကင်းမဲ့သွားခဲ့ရပါတယ်ကျန်တဲ့သူများကမျိုးလုံးပြူပြီးစိတ်ကြည်နေုံသာတနိုင်တော့တယ်ကျန်းဆောင်ရဲကတင်မင်းတမန်ထားကိုကြည်ကြဲကိုင်းပြီးလူဆန်းကိုစိုက်ချေပြီးတော့တီတိုးရေယူလိုက်ပါတယ်နောက်ဆုံးတော့ပြီးသွားပြီလားချက်ချင်းဆိုသလိုခုနှစ်စင်ကျေကိုဖော့ပညာကိုထုတ်သုံးပြီးကျန်းဆောင်ရဲကကျောက်ချင်းထံသို့ထပ်ပြေးသွားပါတယ်။ဒါပေမဲ့သူမသိတဲ့ချက်ကဒီအရာကအဆုံးမသက်သေးဘူးဆိုတာဖြစ်ပါတယ်။ကျက်ဆောင်ရဲကခုနှစ်စင်ကျေကိုဖော့ပညာကိုအဆောင်းကုန်သုံးပြီးပြန်သန်းထွက်ခွာခဲ့ပါတယ်။ဒါပေမဲ့ခုံးလုံခိုင်းမှာထပ်ဖို့အလိုရုတ်တရက်ဆိုသလိုလူငယ်တယောက်ကသူ့ရှိမှပေါ်လာခဲ့ပါတယ်။သူလူကတော့ခုံးလုံကိုင်းကျုပ်ရဲ့နဘေးမှာရှိနေခဲ့တဲ့လူငယ်ပဲဖြစ်ပါတယ်။ကျက်ဆောင်ရဲကကောင်းကောင်းမှတ်မိနေပါတယ်။သူအချင်းကခုံးလုံကိုင်းကျုပ်ကိုသာတည်ရန်အတွက်သူကလုံးနေခဲ့ခြင်းဖြစ်တာကြောင့်ဒီလူငယ်ကိုအရန်ကြီးအယုံမဆိုင်ခဲ့ပါရှ िख ုဒီလူငယ်ကသူ့ရဲ့ကိုဖော့ပညာကိုအမိလိုက်နိုင်ရာတမန်လူတယောက်မဟုတ်ဘူးဆိုတာသိတာထင်ရှားနေပါတယ်စီမင်းချင်ရဲ့မျိုးလုံးဆောင်ကပဂတိအိဆက်နေပါတယ်သူ့အမှုရာကလုံးဝခန်းစားချင်ကိမဲ့နေတဲ့အတွင်ဖြစ်နေပါတယ်ခွန်လွန်ကိုင်းကမင်းကြိုက်တယ်လို့ဝင်လာပြီးတော့ချိန်တယ်လို့လူသက်မယ်ပြီးရင်အလွယ်တကူပြတ်ထွက်သွားလို့ရမယ်နေရာတစ်ခုလို့မင်းကထင်နေရလားမင်းကခွန်လွန်ကိုင်းသားလားမှန်တယ်ငါကခွန်လွန်ကိုင်းရဲ့ပါရမီရှင်ကိုင်းသားတယောက်ပဲမင်းက90ကိုတက်လိုက်ပြီးဆိုမှတော့ဒီနေ့ငါတို့တဲကတယောက်ပဲအသက်ရှင်ရထွက်သွားလို့ရတော့မယ်။တိုင်းလောကမှာအရှက်နမဲကြီးပါတယ်ဆိုတဲ့တင်မင်းတမန်ဓာတိုင်းကိုငါကိုယ်တိုင်စမ်းကြည့်ချင်နေအကြပဲ။စီမင်းချန်ရဲ့ပုံစံကယုံကြည်မှုအပြည့်ရှိနေတဲ့ပုံဖြစ်ပါတယ်။တက်ဆောင်ရဲကအနည်းငယ်အထင်ကြီးလေးစားသွားမိပါတယ်။ရန်သူကအလွန်အမင်းအားကောင်းသည့်အတိုင်းယုံကြည်မှုအပြည့်နဲ့စိတ်ဓာတ်မြင့်မားနေသူဟုရင်တာမန်သူတယောက်မဟုတ်ပါ။ထို့သူများရဲ့စိတ်ဓာတ်ကြံ့ခိုင်မှုကအလွန်ပဲနှဆိုင်နဲ့အစဉ်အတန်းတစ်ခုတို့ရောက်ရှိနေပြီလို့လဲဆိုလို့ရပါတယ်ခုနုံခန်းကြုံလေးဆန်းကငါနဲ့ရညူးညံစားရှိလို့ငါတက်ရတာငါမတက်ချင်ဘူးဆိုရင်လည်းတက်ရမယ်ဒါကလုံးဝရှောင်လွှဲလို့မရတဲ့ကံကြမ္မာတစ်ခုပဲဒါပေမဲ့မင်းနဲ့ငါကဘာရညူးညံစားမှမရှိဘူးပြောရင်မြို့ငါမတက်ချင်ဘူးစီမင်းချန်ကနှကောင်းရှုံလိုက်တယ်ငါစရာကိုတက်ပြီးဆိုကြတဲ့ကမင်းကငါရံသူဖြစ်သွားပြီခုနုံခန်းဆိုတာငါနေလို့ဆိုရတယ်လို့ငါမွေးတယ်နေလဲဖြစ်တယ်ငါဆရာကြောင့်ပဲငါအသက်ရှင်ခဲ့ရတာအခုမင်းကငါဆရာကိုတတ်လိုက်တယ်မင်းကငါရံသူမဟုတ်ရင်တခြားဘသူကများငါရံသူဖြစ်အောင်မလဲပြီးတော့မင်းငါကိုမတိုက်ရဲတာကငါကိုကြောက်လို့လားယုံကြည်မှုအချမ်းနှဲနေလို့လားမင်းရဲ့တင်မင်းတမန်ဓာတိုင်းကတာမန်ဓာတိုင်းတစ်ခုမဟုတ်ဘူးဆိုတာငါသိပါတယ်မင်းငါကိုစစ်ဆော်ပေးရင်လည်းငါမင်းကိုမတတ်ဘူးတန်းရှောင်ရဲ့အမှုရာကလုံးဝပြတ်သားနေပါတယ်မင်းငါကိုမတတ်ဘူးဆိုရင်လည်းငါမင်းကိုတတ်မှာပဲဒီနေရာကနေအသက်ရှင်ရထသွားနိုင်မယ်လို့မင်းကမင်းထင်နေရလားဒီလိုဆိုရင်တော့မင်းမသွားပြီဘာဖြစ်လို့လဲဆိုတော့ငါအဲ့ဒီလိုဖြစ်ခွင့်ပေးမှာမဟုတ်လို့ပဲစီမင်းချန်ရဲ့နောက်ကျောင်းမှာအပြာနှုတ်ရောင်ဓာတ်ကိုဆက်ထုတ်လိုက်တယ်ဓာတ်သားပေါ်မှာခြေသားထားတယ်အမေကိုကြောင့်မြေခွေးပုံကအလုံးမဲထင်ရှားပါတယ်ဒီဓာတ်ကိုရေခဲပြဓာတ်လို့ခေါ်တယ်ငါဒီဓာတ်ကိုခုံးလုံခိုင်းကရှီအောင်အုပ်ကူထဲမှာရှော့ထိတ်ခဲ့ပြီးတော့ရေခဲပြဓာတ်တိုင်းကိုအဆောင်ကိုတက်မြောက်ခဲ့တယ်ဒီရေခဲပြဓာတ်တိုင်းကိုမင်းခြေဖြတ်နိုင်ရင်ငါမင်းကိုတောက်ခင်ပေးလိုက်မယ်။ငါကမင်းရဲ့ခွင့်ပြုချက်လုံနေရပုံပေါက်လို့လား။ဒါပေမဲ့မင်းမှရွေးချယ်ခွင့်မရှိတာ။ပဝင်းချိန်တခွင်ကယုံကြည်အိဆက်လာတယ်။ရေကဲမုန်တိုင်းတစ်စင်းကြက်ရောက်လာသည်နဲ့ရေကဲပိုက်ဆများဖြစ်တုံးလာပြီးတန်းဆောင်ရဲထံတဝင်သွားတယ်။ဒါပေမဲ့အဆိုပါရေကဲမုန်တိုင်းကတန်းဆောင်ရဲ့တင်မင်းတမန်ထောက်မှဖြစ်စည်းခံလိုက်ရပါတယ်။သူ့ရဲ့ထားချက်ဖြစ်စည်းခံလိုက်ရသည့်အချိန်စီမင်းချန်ကအံ့အားသင့်နေပုံမပေါ်ပဲတည်ငြိမ်စွာနဲ့ပြုံးလိုက်တယ်။တင်မင်းတမန်ထားကတကယ်ကိုပြန်မဲ့ခင်ပါတယ်။ရော့ဒီမှလာပြီ။နေရီခဲအစီရင်ပဝင်းကျင်မှာရှိတဲ့အေးတက်ကပုံမိုသိသေးလာတယ်။အဆိုပါအေးတက်ကရီခဲပြားသားကထပ်ပေါ်လာသည့်အေးတက်လိုဆိုရရပါတယ်။မြောင်များလောက်စွာသောအေးတက်များစူးစီးပြီးနှင်းများပေါ်မှာဖြစ်လာပြီးတော့တန်းဆောင်ရဲ့ထန်းသို့ဆင်းသက်လာကြပါတယ်။ဤဒီကတော့နေရီခဲအစီရင်ဖြစ်ပါတယ်။နှင်းများကြမှာပြိမိသွားတာနဲ့အေးတက်ကသူ့ကိုခနာကိုကိုထူပေါက်စိတ်ဝင်ရန်ကြိုးစားလာတယ်။တန်းဆောင်ရဲ့ကအထင်မသေးရတော့ပါဒီရေပြာတိုင်းသားချံကအမှန်တကယ်ကောင်းမွန်နေလို့ဆိုရပေမယ့်တန်းဆောင်ရဲကလေပေါ်တစ်ချက်ဝှေ့ရမ်းပြီးအတွေ့အများစုစည်းပြီးတော့
တင်မင်းကိုချာဖန်တီးရင်နှင်းရီကဲအစီရင်အားချိတ်ပိတ်ဖြစ်ပါတယ်။ကံကောင်းစွာနဲ့နှင်းရီကဲအစီရင်ကတင်မင်းကိုချာအတွင်းမှာချိတ်ပိတ်ဖြစ်စီခြင်းကိုခံလိုက်ရပါတယ်။ရီကဲတက်တန်ရောက်စဉ်ဓာတ်ချက်များကအယောင်ခုနှစ်စင်းဖြတ်ထွက်ပြီးကြက်ရောက်လာပြန်တယ်။တင်မင်းအားကြိုးစိုးခြင်းကျဲဆောင်ကြီးကတင်မင်းတမန်ထားတဲ့ကိုထုံမသုံးရင်မရတော့ပါ။ရီကဲမိရိုက်ချက်တင်မင်းရဲ့မျက်တော်သာပဝန်းချင်တဲ့ခွဲမှာဓာချင်းခတ်တံများကြေလောင်စွာနဲ့ထပ်ပေါ်နေသလိုအီးတက်ကလည်းပေါ်တပံပြောက်တလေဖြစ်ပေါ်နေပါရယ်။တိုင်ကွန်90ကျော်တဲ့အထိနှစ်ဦးသားကလက်ရည်မြနေပါရယ်။ကျက်ဆောင်ကြီးကတင်မင်းတမန်ဓာတိုင်းကကနဦးသုံးကွက်အားကြံတိုင်ကွက်များနဲ့အတူရော့ဆန်အုံမြူနေပါရယ်။ဒါပေမဲ့တစ်ဖက်ကစီမင်းချံရဲ့ရေခဲပြားဓာတိုင်းကလည်းအမှန်တကယ်ပဲအဆွမ်းထက်လာတယ်။သူ့ရဲ့ကနဦးတင်မင်းတမန်ဓာကွက်သုံးကွက်ကစီမင်းချံရဲ့ရေခဲပြားဓာတိုင်းကိုထုပေါက်နိုင်စားမရှိပါ။တိုင်ကွက်နေရာကျော်အထိရောက်လာတဲ့အခါမှာနှုတ်သားကနှုတ်ဆုတ်လိုက်ကြတယ်။နှုတ်သားကချွေးဆချွေးနာများပြန်နေကြပါရယ်။ဒါပေမဲ့အချင်းချင်းမမိတ်မတုံစိုက်ကြည့်နေကြပါရယ်။ရုတ်တရက်ဆိုသလိုပဝင်းကျံမှာရှိတဲ့အေးတက်ကရေကဲတမျှအိဆက်လာသည့်တက်ပုံမှုအိဆက်လာတော့တယ်။စီမင်းချံကရေကဲပြားသားကိုလေးပေါ်မြောက်ပြီးကျန်းရှောင်ရည်အားစိုက်ကြည့်လိုက်တယ်။ဒါကရေကဲပြားသားတိုင်းရဲ့နောက်ဆုံးဓာတ်ကွက်ပဲ။ဒီဓာတ်ကွက်ကိုစတင်မှုအတွက်ငါကအချင်းကိုနှစ်လောက်အသုံးပြုခဲ့ရတယ်။ဒီဓာတ်ကွက်နဲ့အတူမင်းကမမြုပ်ပြစ်မယ်။ရေခဲတန်တရာဓာတ်ဝင်ကပါ။ပဝင်းကျင်မှာရှိတဲ့ကြောက်စာကြောက်နာများသာမကသစ်ပင်ပန်းမင်းများချက်ချင်းဆိုသလိုပဲရေခဲပိုက်စာများအဖြစ်ပြောင်းလဲသွားတယ်။အေယာမစူးစီးမှုနဲ့အတူရေခဲပြားဓာတ်ရဲ့အစွမ်းထက်ဆုံးဝင်ကပါကကျင်းချောင်ရဲထံသို့ကြက်ရောက်လာတယ်။ဤသည်ကစီမင်းချံရဲ့နောက်ဆုံးဓာတ်ကွက်ဖြစ်ပါတယ်။ဒါကြောင့်ရှိရှိသမျှအတွင်ရန်အလုံးကိုအသုံးပြုထားပါတယ်။ဒီဓာတ်ကြက်ကမင်းအသက်ကိုနှုတ်ယူမဲ့ဓာတ်ကြက်ပဲ။ဝင်ကပါအောက်မှာတက်ရောက်နေတဲ့တက်ဆောင်ရဲထံသို့ရေခဲပြားသားကတဖြည်းဖြည်းတိုးဝင်လာတယ်။သူ့နှလုံးနေရာသို့ဥတည်နေခြင်းဖြစ်ပါတယ်။တင်မင်းတမန်သားသိုင်းရဲ့ငါးခုမြောက်သားကတင်မင်းရဲ့စိန်ခေါ်တန်ဖြစ်ပါတယ်။တင်မင်းရဲ့စိန်ခေါ်တန်ငါးခုမြောက်သားကကိုအသက်သွင်းလိုက်တာနဲ့ဓာပေါင်းမြောက်များစွာကဖျက်ထွက်လာပြီးရေခဲသားဝင်ကပါအားစတင်တက်ခိုက်ပါတယ်။ဓာရှိတ်များကအဆက်မပြတ်ထပ်ပေါ်လာတယ်။များမြောက်စွာတဲ့ဓာတ်ချက်များအောက်မှာရေခဲဝင်ကပါကတဖြည်းဖြည်းအားနည်းပြပြလာတယ်။ဒါပေမဲ့စီမင်းချံရဲ့ရေခဲပြားသားကသူ့နှလုံးနဲ့သုံးဖြင်များသာကောက်ဝဲလျာတန်းဆောင်ရင်းကအတွင်းအားများကိုအဆောင်းကုန်ထုတ်သွင်းရင်တင်မင်းရဲ့စိန်ခေါ်သားအဆောင်းဆောင်ထိအသုံးပြုလိုက်တယ်။ပဝင်းချံတစ်ခုလုံးကဖုံဖုံများနဲ့ပြည့်နှံ့နေပြီးတန်းဆောင်ရင်းရောစီမင်းချံမှာလွင့်ပြန်သွားတယ်။သူတို့ရက်နေတဲ့နေရာကစင်မီတာခန့်နဲ့တွနဲ့ကြီးတစ်ခုဖြင့်ပြောင်းလဲသွားပါတယ်။မြင်ကွင်းပုံမှုကြည်လင်လာနဲ့အမျှလက်ရှိပြစ်ဆုံးပန်းမှာဖြစ်ပျက်နေတဲ့ရှားများအားသူတို့ကမြင်တွေ့နေရပါတယ်။ရီခဲပြဓာကကျန်းဆောင်ရွှေရဲ့ညဘက်ပခုံးပေါ်မှာစိုက်ဝင်နေပြီးသွေးများတလဟောစီးကြနေပါတယ်။စီမင်းချံရဲ့အခြေအနေကပိုဆိုးပါတယ်။တင်မင်းတမန်ဓာကသူ့နှလုံးနေရာတည့်တဲသို့ထုပေါက်ထားခြင်းဖြစ်ပါတယ်။စီမင်းချံကကျန်းဆောင်ရွှေကိုမယုံကြည်နိုင်တဲ့အသွင်နဲ့ကြည့်ရင်ခေါင်းကရှာလိုက်ပါတယ်။တင်မင်းတမန်ဓာတိုင်းကတကယ်အစွမ်းထက်ပါပဲတဲ့။ငါမင်းနဲ့ရှင်ပြန်ရတာငါဘဝမှာအချိန်နဲ့ဆုံးရာတစ်ခုပဲတင်မင်းတမန်သားကသူ့ဘယ်ဘက်ရှင်ဘက်ကနေဖောက်ထွက်ပြီးတန်းဆောင်ရဲထံပြန်လည်ရောက်ရှိသွားတယ်တန်းဆောင်ရဲကညာဘက်ပခုံးပေါ်မှာရှိတဲ့ဓာတ်ကိုဆွဲနှုတ်ပြီးဓာတ်တံရကိုဆုပ်ကန်ရင်းနဲ့ခုံးလုံးတောင်ပေါ်ကတဖြည်းဖြည်းဆင့်သက်သွားလျော်တယ်ခုံးလုံးတောင်အောက်ခြေမှာသူ့ကိုစောင့်နေတဲ့သူ့အချစ်ရဆုံးသူလေးရှိနေသည်မဟုတ်လားကြောက်ချင်းကြီးကတန်းဆောင်ရဲကိုမြင်လာနဲ့ချက်ချင်းဆိုသလိုပွေဖက်လိုက်ပါတယ်ငင်းစင်ပြဲလားဘာမှမဖြစ်ဘူးမဟုတ်လားအေးငါစင်ပြေပါတယ်နင့်ကိုပြန်မစင်မိပြီငါကူနဲ့အတွက်တသက်လုံးအဖော်လုပ်ပြီးလို့ရပြီနင်ငါ့ကိုအချိန်တော်တော်ကြာဆောက်ဆိုင်နေခဲ့ရတယ်အခုငါဘဝတစ်ခုလုံးနင့်ဘောပြန်ပြီးဆက်ရမယ်အချိန်ရောက်ပြီကျန်းဆောင်ရဲကချစ်သူလေးကိုတင်းကျပ်စွာနဲ့ပုဖတ်ထားလိုက်တယ်အဲ့ဒီနောက်သူမရဲ့နှင်းစီအောင်နှာခမ်းဖူးဖူးလေးဟာညင်သာစွာနဲ့နှမ်းဆိုင်ပြီးတော့အဲ့ဒီနောက်နှစ်ဦးသာလက်ချင်းတွဲလျက်ခုလုံးတောင်မော့ကထထွားကြလေရော်တယ်ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ခင်အနာထိမှန်ချန်နေကနေတိုင်းဆက်လန်ကောင်းများစွာကိုတင်ဆက်ပေးမှဖြစ်တဲ့အတွက်ပရိသတ်တို့ကမလွတ်တမ်းစောင့်မျှော်အားပေးနားဆင်ကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။